တော်တို့နိုင်ငံကအနာကြီးယောဂါထူပြောတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ဟိုရင်တော့ဆိုလို့ရှိရင်လူ90မှာအနာကြီးယောဂါတဲ့တစ်ယောက်ရှိပါတယ်။အဲ့ဒါကြောင့်မလို့ဒီတာဂီဝင်မင်းမျိုးတွေဒို့ဗမာလို့ပြောရမယ်အစားပေါ့လေဒီအနုမျိုးတွေဒို့ဗမာလို့ဆိုရမလောက်ပေါ့လေအဲ့ဒါလို့မြန်ဖြစ်လာမလားလို့စိုးရင်ရလောက်အောင်အခြေအနေကလည်းဆိုးပါတယ်ဆေးရလည်းမရှိဘူးနောက်ကြတော့ depth zone ဆိုတဲ့ဆေးပေါ်လာတော့အဲ့ဒီဆေးလေးအားကိုးပြီးတော့ကျွန်တော်တို့ကုရင်းကနေပြီးတော့အဲ့ဒီဆေးကရင်ပါသွားတယ်ရင်ပါသွားတဲ့အခါကျတော့ဆေးကုရာမရှိဘဲနဲ့ပေါ့လေမိကိုအားထားရဆေးမရှိလောက်အောင်ကျွန်တော်တို့နိုင်ငံကအခြေအနေဆိုးလာပါတယ်နေရာတကာမှာကြည့်ရင်နာယီယောဂတွေနဲ့ဖြစ်လာတဲ့အခါမှာ MDD ဆိုတဲ့အနာကြီးယောဂဆေးတစ်မျိုးကျွန်တော်တို့မြန်မာနိုင်ငံဆရာကြီးဝန်ကြီးတွေပဲစတွေ့တာပါတွေ့ပြီးတော့အဲ့ဒီဆေးကိုပေါ့လေကျွန်တော်တို့စပြီးတော့သုံးပြီးတော့ကျွန်တော်တို့တစ်ကမ္ဘာလုံးမှာလည်းပဲဒီဆေးကတကယ်ပြောက်တဲ့အနာကြီးယောဂကို6လစားလို့ရှိရင်တကယ်ပြောက်တဲ့ဆေးအဖြစ်နဲ့ကျွန်တော်တို့တွေ့တော့ဒါတွေကိုကျွန်တော်တို့လိုက်ပြီးတော့ကုသပါတယ်ကုသတဲ့အခါကျတော့ကျွန်တော်တို့မြန်မာနိုင်ငံမှာလူဦးရေ90တောင်မပြည့်သေးပါဘူးအဲ့ဒီအချိန်ကဒါပေမဲ့ကျွန်တော်တို့နိုင်ငံမှာအနာကြီးယောဂါတဲ့3သိန်းရှိတယ်ဆိုတော့ခုနပြောခဲ့တဲ့လူ90မှာတစ်ယောက်တောင်မကဘူးအဲ့ဒီအချိန်မှာပိုများနေပါလေအဲ့ဒါဟာ2000ပြည့်နှစ်ကအခြေအနေပါအဲ့ဒီအချိန်ခါမှာကျွန်တော်တို့ခုန MDD ဆေးနဲ့လိုက်ကျွေးပြတဲ့အခါကျတော့လူ3သိန်းကိုတပြိုင်နဲ့ဆေးပေးရတော့ပေးရမယ်ဆိုတဲ့အခါကျတော့ဆေးပေးမဲ့လူမရှိဘူးကျွန်တော်တို့ဆိုအနာကြီးယောဂါတဲ့ဌာနမှာအလုတ်လုတ်တဲ့လူတွေကလည်းပဲကျွန်တော်အမှန်တန်နဲတယ်မှာမြို့နယ်တစ်မြို့နယ်မှာဆိုလူ3ယောက်4ယောက်ရှိတယ်အဲ့ဒီမြို့နယ်မှာရှိတဲ့အနာကြီးယောဂါဒီ3-4ယောက်နဲ့ဆေးမပေးနိုင်တဲ့အခါကျတော့ကျွန်တော်တို့ဘာလုပ်လဲဆိုတဲ့အခါကျတော့ဒီတားဖွားဆရာမလေးတွေကတော့မြန်မာနိုင်ငံအနှံ့ရွာငယ်ရွာသိမ်းရွာငယ်အထိရှိတဲ့အခါကျတော့ဒီသားဘွားဆရာမအလေးတွေကိုသုံးရင်ကောင်းမလားမှာပဲလို့ပြောပြီးတော့ပညာရေးဝန်ကြီးဌာနကျန်းမာရေးဝန်ကြီးဌာနကအဲ့ဒီဆေးကုသရေးမှာအဲ့ဒီသားဘွားဆရာမလေးတွေသုံးပါသူတို့ကလည်းကြာနာနာလုပ်ပေးတယ်ဆေးကိုတည်တည်ချာပေးတယ်တခါတည်းအိမ်နိုင်လာရောက်ပေးတယ်အဲ့လိုပေးပြီးကုလိုက်တဲ့ဟာမှာကျွန်တော်တို့လူ3သိန်းစလုံးကိုကျွန်တော်ကုမိပါတယ်2003ခုနှစ်ရောက်တဲ့အခါမှာကျွန်တော်တို့လက်ထဲမှာအနာကြီးယောဂါတဲ့9000လောက်ပဲကျန်တော့တယ်9000လောက်ပဲကျန်တယ်အခုဆိုလို့ရှိရင်ကျွန်တော်တို့လက်ထဲမှာအနာကြီးယောဂါတဲ့3000လောက်ပဲရှိတယ်ဒါပေမဲ့ကုလိုက်ကျွန်တော်တို့ပျောက်သွားလိုက်ကုလိုက်ပျောက်သွားလိုက်ဒါပေမဲ့ကျွန်တော်တို့လူကောင်းတွေထဲမှာပဲအနာကြီးယောဂါတဲ့ယောဂါပိုရှိတဲ့လူတွေကရှိတယ်အဲ့ဒီလူတွေကနေပြီးတော့တဆင့်ကူးနေတယ်ကူးနေတဲ့လူတွေကလက္ခဏာပေါ်လာရင်ကျွန်တော်တို့ကစောင့်ပြီးတော့ဆေးတိုက်လိုက်နေနောက်အနှစ်20-30ကြာမှလုံးဝပျောက်သွားတဲ့အဆင့်ပေါ့လေကျွန်တော်တို့ရောက်ပါမယ်အဲ့တော့အနာကြီးယောဂါရဲ့ပြဿနာကဒါကြောင့်မလို့2003ခုနှစ်ကကျွန်တော်တို့နိုင်ငံမှာမြန်မာနိုင်ငံဟာအနာကြီးယောဂါနဲ့ပတ်သက်ပြီးတော့ elimination ရပြီအနာကြီးယောဂါဒီပြဿနာတရအနေနဲ့မရှိတော့ဘူးဆိုပြီးတော့ကမ္ဘာလည်းကြေညာခဲ့ပါတယ် WHO ရောနော်ကုလသမဂ္ဂအဖွဲ့အစည်းရပါဗောလေကျွန်တော်တို့ကြေညာခဲ့တယ်ဒါပေမဲ့အနာကြီးယောဂါနဲ့ပတ်သက်ပြီးတော့မရှိတော့ဘူးလားဆိုရင်တော့ဒီကျွန်တော်တို့ရှိုင်းဟုတ်အဖွဲ့အစည်းကနေပြီးတော့ဆရာမကြီးအမှုပြုပြီးတော့လေကျွန်တော်တို့နာကြီးယောဂါတဲ့စခန်းတွေကိုမရယာမှာဆိုလို့ရှိရင်ဆရာမတွေကိုကျွန်တော်တို့တယောက်ကို1000ခွဲစီကျွန်တော်တို့ထောက်ပံ့ပါတယ်တစ်လစကိုင်းမြရတနာမှာလည်းပဲ1000ခွဲစီအဲ့မှာဆရာမ9ယောက်10ယောက်လောက်ရှိပါတယ်ထောက်ပံ့ပါတယ်အဲ့သူတို့စီမှာတော့အနာကြီးယောဂတဲ့စခန်းအနေနဲ့ရှိနေသေးတာပေါ့အဲ့တော့သူကပြဿနာကဘာလဲလို့ဆိုတော့အဲ့ဒီမှာသူတို့ရဲ့ခန္ဓာကိုယ်ထဲမှာကျွန်တော်တို့အနာကြီးယောဂတဲ့စခန်းတွေရှိတယ်9ခုကျွန်တော်တို့လက်ထဲမှာရှိတယ်9ခုရှိတယ်တနိုင်ငံလုံးမှာဆိုရင်တော့မကပါဘူး9ခုအဲ့ဒီမှာတွားပြီးတော့သူတို့ကိုသွေးစမ်းကြည့်လိုက်ရင်တယောက်မှအနာယောဂတဲ့မရှိတော့ကျွန်တော်တို့အခုဒီဟောပြောပွဲလုပ်နေတဲ့လူတွေနဲ့ကျွန်တော်အပါဝင်စမ်းကြည့်ရင်ဒီထက်ကအနာယောဂပိုရှိတဲ့လူ9ယောက်6ယောက်ထွက်လာနိုင်သေးတယ်အဲ့တော့ကျွန်တော်တို့ကလွန်ခဲ့တဲ့2နှစ်လောက်က
နောက်ကမန္တလေးဒီမန္တလေးမြို့အရှိဘက်မှာရှိတဲ့မင်းတို့မင်းတရားကြီးကနန်းတော်ဟိုတဲကျွန်တော်အရှိဘက်တစ်လျှောက်လုံးဘုန်းကြီးကျောင်းတွေကြီးပဲတဲခဲ့တယ်အဲ့ဒီဘုန်းကြီးကျောင်းတွေမှာလိုက်ပြီးစစ်တဲ့အခါမှာအနာကြီးယောဂတဲ့အများကြီးရတယ်အဲ့တော့ကျွန်တော်တို့ကအနာကြီးယောဂတဲ့များသည်ကျွန်တော်တို့လူတွေထဲမှာပဲအခုရှိနေတယ်တတ်တီးကြမရှိဒါပေမဲ့တီးကြကဘာဖြစ်နေလဲဆိုကျွန်တော်တို့ခုနကတော့ကုတ်ထားတဲ့လူ3သိန်းရှိ3သိန်းနဲ့ကကျွန်တော်တို့က3သိန်းကတော့သေသွားပြီသူကသူအကြောင်းမျိုးမျိုးဒုက္ခရောက်လို့သေသွားတော့ကြံတဲ့3သိန်းကငါအဲ့သူတို့မိဘတွေနဲ့အတူတူရှိနေကြအဲ့ဒီထဲမှာမှယောဂပြင်းထန်တဲ့လူ3-4သောင်းလောက်ရှိအဲ့ဒီလူတွေကကျွန်တော်တို့စခန်းတွေမှာရှိနေကြတယ်မိသားစုတွေနဲ့အတူတူတိတ်ဟောလေအိမ်တွေထဲမှာရှိနေကြတယ်သူတို့ရဲ့ဘဝကဘာလဲဆိုတော့သူတို့ဒီအနာကြီးယောဂတွေတော့မရှိတော့ဒါပေမဲ့သူတို့အနာကြီးယောဂရစဉ်တုန်းကသူတို့မျက်နှာတို့သူတို့လက်တို့သူတို့ရဲ့နှာခေါင်းတို့သူတို့ရဲ့ပါအစရှိတဲ့အင်္ဂါရုတံအနာကြီးယောဂတွေလက္ခဏာတွေရှိအဲ့ဒီလက္ခဏာတွေကမပြောက်တဲ့အခါကျတော့သူတို့ကိုကျွန်တော်တို့တွေကသူတို့ကဆေးစားလို့ပြောင်းနေကျွန်တော်ကိုယ်ထဲမှာအနာကြီးယောဂရှိချင်ရှိဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ကိုအနာကြီးယောဂကင်းတယ်လို့ထုတ်ပြီးတော့အဲ့ဒီလူတွေကိုအနာကြီးယောဂတယ်လို့သဘောထားပြီးကျွန်တော်တို့သူတို့ကိုဝိုင်းပယ်လျက်ပဲရှိသေးတယ်အဲ့တော့လက်ဖက်ဆိုင်ဒီဇိုင်မှာလူတစ်ယောက်ကကြောက်ပေါက်မှန်နေလည်းရှိတယ်စကားလည်းရမ်းပြောရင်ဒီကောင်တစ်ခါတုန်းကကြောက်ပေါက်ဖူးတဲ့ကြောက်ဒီဟာလာကြောက်ယူပဲဆိုပြီးတော့တိမှပြုတ်တယ်ဒါပေမဲ့ဘယ်သူမှဆိုင်ကနေထမသွားကြဘူးဒါပေမဲ့သေးစားပြီးသူ့အိတ်ကတ်ထဲမှာအနာကြီးယောဂပိုးမရှိဘူးလုံးဝပျောက်ကင်းနေပြီဆိုတော့လက်မှတ်သူ့မှာရှိတယ်ကျမကြီးဝင်ကြီးကပေးထားတယ်ဒါပေမဲ့အဲ့ဒီလူတစ်ယောက်လက်ဖက်ဆိုင်နဲ့ဝင်သွားရင်အကုန်လုံးထပြေးကြနောက်တစ်ခါကျွန်တော်တို့ဟာလာဥမာကော်ဖီဆိုင်တွေလက်ဖက်ဆိုင်တွေမှာရှိတယ်ဟာလာအုံးစံကြိုးလေးတွေတွဲပြီးတော့ဒီမီးတို့တဲ့အခါမှာဘယ်သူဖြစ်မီးတို့နိုင်တယ်လို့ဆိုပြီးဟာလာအိန္ဒိယအမျိုးသားတွေပါတယ်သူတို့ဆိုင်မှာဈေးလက်ဖက်ဒီစစ်လိတ်လာဝင်မီးတို့နိုင်အောင်ထားတယ်ဒါပေမဲ့ဘယ်သူမဆိုတို့နိုင်ပေမဲ့အဲ့ဒီထဲမှာအနာကြီးယောဂတွေမီးလာညှိတာကိုလက်မခံဒီဆိုင်ရှင်အိန္ဒိယအမျိုးသားနောက်တစ်ခါကျတော့ကျွန်တော်တို့လူမျိုးကကျွန်တော်တို့တောက်ရီအိုးစင်တွေထားကြတယ်အဲ့ဒီထဲမှာအကုန်လုံးဘယ်သူအရက်ရှင်းမျက်နှာလာတဲ့လူတွေတောက်ကြဖို့ပဲခတ်ထားတယ်ဒါပေမဲ့အဲ့မှာရေးထားတယ်နော်ယောဂတွေများမတောက်ရတဲ့ယောဂတွေများဆိုတာ HIV ဖြစ်နေတဲ့လူကိုပြောတာမဟုတ်ဘူးအဆုတ်ယောဂပြောတဲ့လူလည်းမဟုတ်ဘူးဘ누구ကိုပြောတာလို့လဲအနာကြီးယောဂတွေဒါပေမဲ့အဲ့ဒီအနာကြီးယောဂအပြောခံတဲ့လူကသူ့မှာပိုးမရှိတော့ဒါပေမဲ့သူတို့ဒီအနာကြီးယောဂတွေဘဝနဲ့ဆက်နေရသေးတယ်တခါအနာကြီးယောဂတွေဖြစ်ပြီးရင်နော်ကျွန်တော်တို့ဘယ်တော့မှဒီအနာကြီးယောဂတွေဘဝနဲ့မလွတ်ကြတော့ဘူးဆိုပြီးတော့ကျွန်တော်တို့တွေဒီအဲ့ဒါလို့ကျွန်တော်တို့ကဝိုင်းပယ်ထားခဲ့တဲ့အနာကြီးယောဂဟာ TB ယောဂပိုးနဲ့ဆင်တူတဲ့ဒီဘက်တီးရီးယားပိုးတစ်မျိုးကနေပြီးတော့ဖြစ်တဲ့ယောဂပဲလိန်ကိစ္စကြောင့်ဟာလာဘာကိစ္စကြောင့်ဖြစ်တာလည်းမဟုတ်ဘူးကျွန်တော်တို့တွေကအတွေးခေါ်မှာပြီးကျွန်တော်တို့ရုပ်ရှင်တွေထဲမှာဟာလာကြော်ဆွေတို့ဘာလို့နဲ့ရိုက်တဲ့ကားတွေမှာလိန်ကိစ္စကြောင့်ဖြစ်တယ်ဘာညာဆိုတဲ့ခါကျတော့လူတွေကပိုးပြီးတော့ယွန်ရှာမုန်းတီးခြင်းကိုခံခဲ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီသူတို့ကိုပြစ်ပယ်ထားခဲ့တယ်ဝိုင်းပယ်ထားခဲ့တယ်ယွန်ရှာမုန်းတီးမှုတွေပြုခဲ့တယ်ဒီအတွက်ကြောင့်မလို့ဒါတွေကိုပေးဆက်တဲ့အနေနဲ့ပဲဆိုပြီးတော့ကျွန်တော်တို့ဝိုင်းပြီးတော့အနာကြီးယောဂတဲ့ကိုကျွန်တော်တို့ကူညီနေတာပါကူညီတဲ့လုပ်ငန်းတွေပေါ့လေဆက်လောက်တဲ့အခါမှာကျွန်တော်တို့ဒါအနာကြီးယောဂနဲ့ပတ်သက်ပြီးတော့သတင်းလေးပါကျွန်တော်ကြုံလို့နည်းကျွန်တော်တို့လုပ်နေတဲ့လုပ်ငန်းလေးအကြောင်းရောဆရာမကြီးပြုလုပ်နေတဲ့အလူဒါနရောအားလုံးဓာတုခေါ်နိုင်အောင်ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောဖို့အတွက်ကြိုးပြီးတော့ကျွန်တော်ပြထားတဲ့အကြောင်းအရာကတော့လူဘဝတန်ဖိုးပါလူဘဝတန်ဖိုးဆိုတော့ကျွန်တော်တို့ဘာတန်ဖိုးရှိလဲဆိုတာလေးတော့ကျွန်တော်တို့သိထားဖို့ကျွန်တော်တို့ဟောပြောစရာအကြောင်းအရာတွေအများကြီးရှိပါတယ်ဟလားကဘာကြီးပူနွေးလာတဲ့အကြောင်းချမ်းသာကြွယ်ဝဖို့အကြောင်းနော်တခါတည်းဟလားကျွန်တော်လိုက်ပြီးတော့ဟောပြောတဲ့အထက်မှာဆိုရင်မင်္ဂလာ12ခန်းလောကီမင်္ဂလာ12ခန်းအဲ့ဒါတွေလည်းအကုန်လုံးပါပါတယ်ဒါပေမဲ့တကယ်တမ်းကြတဲ့အခါကျတော့လူဘဝတန်ဖိုးကိုသိဖို့လိုအပ်တယ်လို့ဆိုပြီးတော့ကျွန်တော်ဒီနေ့
ဒီအကြောင်းအရာလေးကိုရွေးလိုက်တာပါနော်အဲ့တော့ကျွန်တော်လွန်ခဲ့တဲ့ဒီနှစ်လောက်ကကျွန်တော်တို့ဥရောပတိုက်ကနေပြီးတော့သိပ္ပံပညာရှင်တွေကနေပြီးတော့မှန်ပြောင်းတစ်ခုဒါမှအားကောင်းတဲ့မှန်ပြောင်းတစ်ခုကိုစက်ကြဝဠာထဲကိုပြစ်လွှတ်လိုက်အခုအဲ့ဒီမှန်ပြောင်းကစက်ကြဝဠာထဲမှာပဲရှိနေတော့အဲ့ဒီစက်ကြဝဠာတွေကဘာလို့ဖို့လဲဆိုတော့စက်ကြဝဠာထဲမှာကျွန်တော်တို့လိုနေစက်ကြဝဠာတွေကမြတ်စွာဘုရားကတော့ဗာပြောလဲဆိုလို့စက်ကြဝဠာအနန္တရှိတယ်လို့ပြောတယ်ဒီသိပ္ပံပညာရှင်တွေကကျွန်တော်တို့လိုနေစက်ကြဝဠာမျိုးစက်ကြဝဠာတွေ5 billion ရှိတယ်1 billion မှာတန်း1000ရှိတယ်နော်အဲ့တော့နေစက်ကြဝဠာမျိုးစက်ကြဝဠာတွေကတန်းပေါင်း9000ရှိတယ်တန်းဆိုတာကိုကျွန်တော်မနှဲကြီးရတယ်အဲ့ဒါမှ9000ဆိုတော့အများကြီးပေါ့ကျွန်တော်တို့စိတ်အားဖြင့်ကိုခန့်မှန်းလို့မရဘူးပေါ့လေဒီမြတ်စွာဘုရားကဲ့သို့သောပုဂ္ဂိုလ်ရဲ့ဉာဏ်နဲ့ပဲခါတဲ့ဒီလိုလှမ်းပြီးတော့တွေးတောလို့ရလောက်အောင်များပြားတဲ့အများအပြားပေါ့လေစัจ java လာတွေကအဲ့တော့ကျွန်တော်တို့တခါနေစัจ java လာကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကနေတဲ့ကဘာနော်အဲ့ဒီကဘာနဲ့နေနဲ့ဟာကျွန်တော်ငယ်ငယ်လေးကသင်တယ်96တန်းဝေးတယ်အဲ့ဒီ96တန်းဝေးတော့ဒီမှာနေရှိတယ်ဆိုရင်ဒီမှာကဘာရှိတယ်ဒီနဲ့ဒီက96တန်းဝေးတယ်ကဘာကနေပြီးတော့ဒီနားလောက်ကိုပြောင်းရင်ကျွန်တော်တို့အသက်မရှင်တော့ပူလုံးလို့ပို့ပြီးတော့ဟိုဘက်ကျရင်လောင်မီးကြပြီးတော့ကျွန်တော်တို့ရှေ့မှာဂျိုနှလုံးရှိကျွန်တော်တို့စัจ java လာမှာဂျိုကြီး9လုံးရှိတယ်အခုနောက်ထပ်တစ်လုံးတွေ့လာတယ်ဆိုတော့10လုံးရှိတယ်ပေါ့လေဒီရှေ့မှာကျွန်တော်တို့ကဂျို2လုံးရှိတယ်3လုံးဒီဘက်မှာ6လုံးရှိကျွန်တော်တို့ကဘာဒီဘက်နားနဲ့ရွှေ့ရင်လည်းကျွန်တော်တို့အသက်မရှင်နိုင်တော့ဘူးဘာဖြစ်လို့ဆိုအေးလုံးအားကြည့်လို့နော်အဲ့တော့ဒီမှာကျွန်တော်တို့နဲ့နေရ93တန်းရှိတယ်ဆိုရင်ဟိုးအဖျားအစွန်ဆုံးနဲ့ဆိုရင်ဟာလာဟိုဟာတန်းပေါင်းတန်း900လောက်ရှိမှာပေါ့နေစက် java လာရဲ့အချင်းဝက်ကတန်း900လို့ရှိရင်တန်းပေါင်း1000လောက်ရှိမယ်ကျွန်တော်တို့နေစက် java လာရဲ့ဒီအချင်းဟာအဲ့တော့နေစက် java လာကြီးတစ်ခုစက် java လာတစ်ခုရဲ့အချင်းဟာတန်းမိုင်ပေါင်း1000လောက်ရှိမယ်ဆိုလို့ရှိရင်တန်းပေါင်း9000လောက်ရှိတယ်နော်ဒီအနန္တစက် java လာရဲ့အကျယ်ကတော့ကျွန်တော်ပြောစရာမရှိတော့ဘူးနော်အဲ့တော့ကျွန်တော်တို့နေစက် java လာထဲမှာကျွန်တော်တို့ကဘာတစ်ခုပဲလူရှိတယ်ကျန်တဲ့ကဘာတွေမှာလူမရှိဘူးကျွန်တော်တို့ဒီကနေစမ်းတာလာကိုလည်းရောက်ပြီးကျွန်တော်တို့အခုဆိုလို့ရှိရင်ဟာလာစက် java လာထဲမှာကျွန်တော်တို့နော်အာကာသရင်အနေအခြေစိုက်စခန်းနေစပြီးသွားဟင်လာဟဲတော့ကျွန်တော်တို့ကလုတ်ခဲ့လွန်ခဲ့တဲ့2လလောက်ကကဘာပေါ်မှာငါသတင်းတစ်ခုပေါ်လာတယ်သတင်းကဘာလဲဆိုလို့ရှိရင်လကဘာမှာရေတွေ့ပြီလို့ပြောတယ်ရေတွေ့ပြီလို့ပြောတဲ့အခါမှာကျွန်တော်တို့နိုင်ငံကတော့လကဘာမှာရေတွေ့ပြီလို့ဆိုတဲ့အတွက်ဘာမှဟိုနည်းပြောရင်နရွက်တောင်မလှုပ်မိဘူးနော်ဒါပေမဲ့ကဘာပေါ်မှာကြတော့တော်တော်ရုပ်သေးဖြစ်သွားတယ်ရသွားတဲ့အခါကျတော့ဘဏ်နေမှာငွေအပြောင်းလဲကြီးတွေဖြစ်သွားကြခါတဲ့ဥမာခီးသွားလုပ်ငန်းတွေမှာတခါတည်းပို့ပြီးတော့ခါတဲ့ငွေတွေရင်းနှီးတွေမြုပ်နှံလာကြတယ်တချို့ကဆိုလို့ရှိရင်လနဲ့ကဘာကိုအလူမီနီယံတရားကြီးထိုးဖို့ဆိုပြီးတော့အခုစပြီးတော့သူကစဉ်းစားကြတယ်စဉ်းစားပြီးတော့ဒါနောက်10နှစ်ဆိုရင်မပြီးဘူးလို့ကျွန်တော်တို့ကမပြောလို့မရဘူးပြီးရင်လည်းပြီးတော့မှာအဲ့တော့ဒီတိုင်းဂျိုတုတွေနဲ့သွားနေဈေးစကကြီးလို့တရားနဲ့ပဲထိုးပြီးတော့သွားမယ်ဆိုပြီးတော့စဉ်းစားတာပေါ့လေအဲ့တော့ခါကျတော့အဲ့ဒီတရားထိုးတဲ့အထဲမှာငါတို့ရင်နောက်ကြမလားဆိုပြီးတော့ငွေလုံးငွေရင်းတဲ့ပုံကိုယ်တွေကပြောင်းပြီးတော့ငွေတွေအဲ့တရားအဲ့ဒီခီးသွားလုပ်ငန်းမှာငွေတွေဝင်ထည့်ကြတယ်နော်အဲ့ဒါလို့ပေါ့လေတခါတည်းဖြစ်ခဲ့ဘူးတဲ့ပေါ့အဲ့တော့ကျွန်တော်ဆိုလိုတာကဘာလဲဆိုကျွန်တော်တို့နေစက် java လာမှာကျွန်တော်တို့မြေကဘာမှာပဲကျွန်တော်တို့လူတွေရှိကျန်တဲ့လူမှာမရှိတော့နေကဘာဒီကဘာပေါ်မှာရှိတဲ့စက် java လာအမျိုးအစားတွေထဲမှာတတိယတန်းစာစက် java လာနော်ပထမတန်းစက် java လာကြီးကဘယ်လောက်ကြီးနေမလဲဒုတိယဘယ်လောက်ရှိမလဲဘာညာဆိုတာကျွန်တော်တို့မခံမှန်းနိုင်ကျွန်တော်တို့ကနေပြီးတော့နေတဲ့ကိုနော်စက် java လာတဲ့ကိုခုနမှန်ပြောင်းတစ်ခုလွတ်တဲ့စီကနေပြီးတော့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအဲ့ဓာတ်ပုံတွေရိုက်ပို့
အခြားသောစက်ကြဝဠာတွေမှာရှိတဲ့ဂျိုတွေရဲ့ပုံတွေကိုကျွန်တော်တို့လိုက်ပို့နေတဲ့ဟာတွေကိုတနေ့ကိုဟာဓာတ်ပုံတွေကထောင်နဲ့ယာနဲ့ထောင်နဲ့ဆိုပြီးကျွန်တော်တို့မြေကဘာကိုဝင်နေတယ်အဲ့ဒီထဲမှာဒီနေ့အထိနှစ်အတွင်းပို့တဲ့ဓာတ်ပုံတန်းချီပြီးရှိတဲ့ဓာတ်ပုံတွေမှာရေရှိတဲ့ဂျိုလူသားရှိတဲ့ဂျိုတတ္တဝါရှိတဲ့ဂျိုတစ်ပင်ရှိတဲ့ဂျိုကျွန်တော်ပါမလာသေးဘူးကျွန်တော်ဆိုလိုတာကဘာလဲဆိုတဲ့အခါကျတော့စัจ java လာကြီးတစ်ခုလုံးတဲမှာဒီပင်လင်လူဖြစ်တဲ့လူတွေရှိနေတဲ့ဂျိုတုဂျိုတွေကအင်မတန်မရှိအခုတည်းကရှာလို့မတွေ့သေးဘူးเนาะရှိကျင်လည်းရှိမယ်မရှိဘူးလို့တော့ကျွန်တော်တို့ပြောလို့မရသေးဘူးเนาะအင်မတန်မနေနေတယ်အခုတည်းကိုကျွန်တော်တို့ရှာလို့တော့ကျွန်တော်တို့မရှာကသေးရှာလို့မတွေ့သေးဘူးเนาะဆိုတော့လူကျွန်တော်တို့ဖြစ်လာတာဟာဘယ်လောက်ရှားပါးဖြစ်လာတယ်ဆိုတာကျွန်တော်အခုသိပ္ပံပညာတွေရှာဖွေနေတဲ့ရှုထောင့်ကနေကျွန်တော်တင်ပြတာပါနောက်တစ်ခါကျတော့လူသမိုင်းဖြစ်စဉ်နဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့လူသမိုင်းကတော့ဒီကဘာကြီးနေရနေပြီးတော့စတင်ပဲ့ထွက်လာတဲ့ဟာနှစ်ပေါင်းတန်းပေါင်း4500ရှိသွားပြီလို့ပြောတယ်တန်းပေါင်း4500ရှိသွားပြီ4500နေပြီးတော့တဖြည်းဖြည်းအဲ့တုန်းကတော့မီးအလုံးကြီးလိုပဲပေါ့လေတဖြည်းဖြည်းအေးလာတယ်6တွေ့လာတယ်အားလည်းမိုးတွေရွာလာတယ်လေတွေတိုက်လာတယ်တဖြည်းဖြည်းဖြစ်ရင်ရနေပြီးတော့ကျွန်တော်တို့ဟာလာရေတတ္တဝါလေးတွေစပေါ်လာတယ်ရေတတ္တဝါလေးတွေစပေါ်လာတဲ့အစီကနေပြီးတော့မှတခါတည်းနောက်ခုနဘတ်တီဘရိတ်လို့ခေါ်တဲ့ကြော်ရိုးရှိတဲ့ရေထဲမှာပဲကြော်ရိုးရှိတဲ့သဗ္ဗရာလေးပေါ်တယ်ရေထဲမှာကြတဲ့ခါကျတော့အစာရေစာရှားတဲ့ခါကျတော့ကုန်းမုံတက်လာတယ်ရေတစ်ပိုင်းကုန်းတစ်ပိုင်းပေါ့မိချောင်းလိုဖွတ်လိုအကောင်လေးတွေဖြစ်လာတယ်အစာရေစာရှားတဲ့ခါကျတော့သူတို့တစ်ပင်ကတတိဝလံလေးတို့ဗဒတ်ရက်ပြီးတော့ခါတယ်လှမ်းပြီးတော့ခူးရန့်နေပြီးတော့နောက်ခြေထောက်တွေတန်လာတယ်အတန်လာရင်းနဲ့ရှေ့လက်ကလည်းသူလွတ်လာတယ်တန်ရင်းနဲ့ဟာလာလူရည်လို့ဖြစ်လာမဲ့သရဝါဟာနော်လွန်ခဲ့တဲ့နှစ်ပေါင်း65တန်းလောက်ကမှစပြီးတော့ပေါ်ပေါက်လာတယ်ပေါ်ပေါက်လာပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာပဲလူဖြစ်မဲ့ primate ဆိုတဲ့တတ္တဝါလေးတွေပေါ်ခဲ့တယ်လို့ကမ္ဘာလုံးကလက်ခံထားပြီးသားရှိပါတယ်ဒါကြောင့်မလို့လူသားအစမြန်မာကဆိုတဲ့ဥစ္စာကိုကမ္ဘာလုံးကလက်ခံပြီးသားပါပဲအဲ့ဒါဘာလဲဆိုလို့ရှိရင်ဘဟင်းတို့နော်ကျွန်တော်တို့ရင်းမဘင်းတို့ဆလင်းကြီးတို့အဲ့ဒီဒေတာမှာတွေ့နေတဲ့ primate လေးတွေရဲ့ဟိုကြည့်ပြီးတော့ပြောတာပါ primate ဆိုတာကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရှင့်လို့ဘာလို့တရဝါလေးတွေပဲသူတို့ကမြေကြီးပေါ်ကုန်းပေါ်မှာလည်းနေတတ်တယ်မြေကြီးလည်းဆင်းနေတတ်တယ်တစ်ပင်ပေါ်မှာလည်းနေတတ်တယ်တစ်ပင်ပေါ်မှာตายရရင်တစ်ပင်ပေါ်မှာတက်နေတယ်တစ်ပင်ပေါ်မှာမตายရဘူးရန်သူရှိတယ်ဆိုရင်သူကတစ်ပင်အောက်ဆင်းနေတယ်အစာရေစာလည်းအပေါ်အောက်ကရတဲ့အတွက်သူတို့အုံနှောက်လေးတွေကောင်းတယ်ကောင်းလာတဲ့အခါကျတော့လွန်ခဲ့တဲ့နှစ်တန်း40လောက်ကြာတဲ့အခါကျတော့သူတို့ရဲ့အုံနှောက်လေးတွေကကောင်းလာတယ်သူတို့အုံနှောက်လေးတွေကကတိတိဝလံလေးတွေမြတ်တစားမယ်ရာသီဥတုလည်းမြတ်တမယ်နော်တခါတည်းအကုန်လုံးအာဟာရလေးကောင်းမယ်ဆိုလို့ရှိရင်အဲ့ဒီအုံနှောက်လေးကပိုးပြီးဖွံ့ဖြိုးလာဖို့ရှိတယ်ပိုးပြီးဖွံ့ဖြိုးလာရင်လူဖြစ်သွားမှာဒါပေမဲ့မိုးတွေကလည်းရွာလေတွေလည်းတိုက်ဆိုတော့တခါဒီအုံနှောက်ကမဖွံ့ဖြိုးပြန်သူတို့ကတရိษံတပိုင်းဘဝနဲ့ဆဲပြီးနေပြန်အောင်နောက်တစ်ခါကျတော့နောက်တစ်ကြိမ်ကျတော့အဲ့လိုပဲသူတို့အုံနှုတ်လေးတွေနဲ့ကတာတာယာလေးဖြစ်သွားတဲ့အချိန်မှာနေရလဲသားတခါလဲမိုးလေးတွေကလည်းအုံဆိုင်ပြီးတော့ရာသီဥတုလေးကောင်းတဲ့အခါကျတော့တတိဝလံလေးတွေလည်းပေါ်တဲ့အခါကျအဲ့ဒါလေးစားပြီးတော့အဲ့ဒီအုံနှုတ်လေးတွေက certain change ပြောင်းသွားရင်လည်းလွန်ခဲ့တဲ့တန်း40ကကျွန်တော်တို့လူစပြီးဖြစ်လာဖို့အတွက်အစပြိုးတာပဲရေလို့သိပ္ပံပညာကဟိုလေခြေဟောင်းတုတေသနာနော်ဘိုးနင်းတွေကပြောပါတယ်အဲ့ဒါလိုနဲ့ပြောလာပြီးတဲ့အခါကျတော့ဒီ primate လေးတွေကကျွန်တော်တို့အုံနှောက်ကကောင်းလာပြီးတော့သူခုနရာသီဥတုတန်ကိုသူပိုခံနိုင်လာတယ်သူစားစရာလေးတွေသူရွေးစားလာနိုင်တာတတ်တယ်သူအချင်းချင်းအမဲလိုက်နိုင်တတ်တယ်သူကြောက်ကူကြီးတွေထဲမှာပြောင်းရွှေ့ပြီးနေထိုင်ရမယ်လို့သူအသိဉာဏ်တွေရှိလာတဲ့ဘဝကနေပြီးတော့လွန်ခဲ့တဲ့အနှစ်တစ်သန်းလောက်ရောက်တဲ့အခါမှာသူ့ခြေထောက်ပေါ်မှာသူကျွန်တော်တို့အခုလိုမရက်လာနိုင်တယ်လွန်ခဲ့တဲ့နှစ်တစ်သန်းလောက်မှာမရက်နိုင်လာတာဟာဒီလောကကြီးကိုသူစိုးမိုးဖို့အသင့်အနေထားမှာရှိတာဒါလူဟာ
အင်မတန်မှသူစိတ်ဝင်စားစရာကောင်းပါတယ်ခုနတုန်းကကျွန်တော်ပြောခဲ့တဲ့စัจ java လာအနန္တသည်အင်မတန်စိတ်ဝင်စားစရာကောင်းတယ်နော်စัจ java လာတန်ပုံ9000ရှိတယ်တစ်ခုနဲ့အခါတိုင်းမျိုးစုံတိန်နေဟာလာတစ်ခါနဲ့အသက်အသွဲတွေနဲ့အကုန်လုံးပေါ့လေစိတ်ကူးထဲမှာယဉ်ကြည့်ရင်တော့မှအရန်စိတ်ဝင်စားစရာကောင်းတယ်အဲ့ဒါလိုပဲစัจ java လာအနန္တလို့ဒီစမ်းကြဲပြီးအလွန်စိတ်ဝင်စားစရာကောင်းတဲ့အရာတစ်ခုနောက်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ရဲ့လူခန္ဓာကိုယ်ပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ကစัจ java လာအနန္တလို့ပဲအင်မတန်မှစိတ်ဝင်စားစရာကောင်းတယ်သူဒီဟာလားသူမရက်နေတယ်သူ့ရဲ့အရွယ်အစားဒီလောကကြီးထဲမှာအသက်ရှင်ဖို့အတွက်အကောင်းဆုံးအနေထားပွဲစိတ်လေးတွေဆိုလို့ရှိရင်သေးနော်တတဝါလေးတွေကသေဖို့အရန်နှီးစက်တယ်တိတ်ပြီးကြီးတဲ့ဒိုင်နိုဆောလို့ဟာလားဆင်ကြီးတွေလို့အကောင်ကြီးတွေပါလေးဆိုလဲမျိုးပြုတ်သွားဖို့လွယ်တယ်ကျွန်တော်တို့တွေကြတဲ့အခါကျတော့ဒီအရွယ်လေးကစัจ java လာအနန္တထဲမှာအသက်ရှင်ဖို့အတွက်ဟာလားအရာအမောင်းကဟာလား9ပေခွဲ6ပေရှိမယ်ကိုယ်အလေးချိန်ကပေါင်150 200ကြားမှာရှိမယ်ပေါ့လေဒီအရွယ်နဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့ခေါင်းစီကျွန်တော်တို့က180ဒီဂရီကိုဒီတိုင်းလိုမြင်နေကြမျက်စိကနေမြင်နေတယ်ကျွန်တော်တို့မမြင်ရတဲ့ကျွန်တော်တို့ရဲ့ဘေးနှစ်ဖက်ချက်မှာနာအတန်ကိုကျွန်တော်တို့ကထားတယ်ထားပြီးကျွန်တော်တို့ရဲ့ခန္ဓာကိုယ်ဒီရုပ်ချီနောက်ကိုလှည့်လိုက်နိုင်တဲ့အတွက်ဒီပတ်ဝန်းကျင်တစ်ခုလုံးကို360ဒီဂရီရှိနေတဲ့ပတ်ဝန်းကျင်တစ်ခုကြီးကိုလုံးကိုကျွန်တော်တို့ကရုပ်ချီကျွန်တော်စိုးမိုးလို့ကျွန်တော်တို့အနေထားကကျွန်တော်တို့ခန္ဓာကိုယ်အနေထားကရတယ်ဆင်ကြီးတစ်ကောင်ကသူ့မျက်စိရရှေ့မှာရှိတယ်သူ့နားနှစ်ဖက်ကဘေးမှာထားပြီမဲ့သူ့နောက်ကိုလှည့်လို့မရအောင်ချက်ချင်းလှည့်လို့မရတဲ့အတွက်ရန်သူသူ့နောက်မှာနေရင်အချိန်အများကြီးကုန်တဲ့အတွက်သူဒီရန်သူလုတ်ကြံတာခံရပြီမဲ့ကျွန်တော်တို့ကဟိုနည်းဖြစ်နေအဲ့တော့ဒီကျွန်တော်တို့ရဲ့အုံနောက်ကလည်းအင်မတန်စမ်းကြဲတယ်စမ်းကြဲပြီးတဲ့ခါကျတော့အုံနောက်ကကျွန်တော်တို့မျက်စိရဲ့ခုနလိုနားရဲ့နှာခေါင်းရဲ့ဟာလာအရေပြားတွေအကုန်လုံးကိုနဲ့ဆက်သွယ်ထားပြီးတော့ဒီအာယုံ၅ပါးဟာကျွန်တော်တို့အတွက်ခန္ဓာအတွက်အရန်လိုအပ်တဲ့ပစ္စည်းဖြစ်ပါတယ်သူမရှိရင်မဖြစ်ပါဘူးတကယ်တမ်းကျတဲ့ကျွန်တော်တို့ခန္ဓာကိုယ်အတွက်ဒီအာယုံခံစားတဲ့ဒီနေရာတွေဒီမျက်စိတို့နားတို့ပါးစပ်တို့ဒီအချက်ပေးကိရိယာတွေလူခန္ဓာကိုယ်ကြီးမှာအချက်ပေးကိရိယာတွေတတ်ဆင်ထားတာရန်သူကိုသူမျက်စိနဲ့ကြည့်လို့ရတယ်ဟလာပါးစပ်နဲ့ကျွန်တော်တို့អော်ပြီးတော့ရန်သူလာပြီးလို့တရက်ပြောလို့ရတယ်နားနဲ့အတန်ပလန်တွေကြားလို့ရတယ်နှာခေါင်းနဲ့ကျွန်တော်တို့အနံ့တွေကျွန်တော်တို့ကြားလို့ရတယ်အဲ့ဒါနဲ့ကျွန်တော်တို့ခန္ဓာကိုယ်ကြီးကိုကျွန်တော်တို့တောင့်လျှောက်ထားတာကျွန်တော်တို့အာယုံ၅ပါးဒီကျွန်တော်တို့အတွက်လိုအပ်လို့ကျွန်တော်တို့ထည့်ပေးထားပါဒါပေမဲ့ကျွန်တော်တို့တွေဒီအာယုံ၅ပါးကိုပို့ပြီးတော့သုံးတာလိုတာနဲ့ပို့ပြီးသုံးတဲ့အခါမှာအလွဲသုံးဆော်မှုတွေရှိတယ်ဒါပေမဲ့ဒီဥစ္စာကတော့ကျွန်တော်တို့အတွက်တကယ်တမ်းကျွန်တော်တို့ခန္ဓာကိုယ်မှာရှိတာကတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးနဲ့မှာအချက်ပေးစနစ်တက်ဆင်ထားတာကျွန်တော်တို့ရဲ့သွေးသားတွေဖြစ်ပေါ်နေပုံတွေကျွန်တော်တို့ကလပ်စီတွေဖြစ်ပေါ်နေ cells တွေဖြစ်ပေါ်နေတုံတွေ DNA နဲ့တွိုင်းထားလို့တွေ့ရှိချက်တွေဟာအင်မတန်မှကျွန်တော်တို့ခန္ဓာကိုယ်အင်မတန်မှစမ်းကြယ်ပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဒီနော်ဒီလူအဲ့ဒါလို့စမ်းကြယ်ရုံနဲ့မကသေးဘူးခုနစัจ java လာအနန္တမှာရှိနေတဲ့ဟလာခုနလောကုတ္တရာနီးရပေါ့လေဟိုဘက်31ဖုံမှာဟိုဘက်ဒီဘက်ပါကျွန်တော်တို့တွေဆက်သွယ်ပြီးတော့တည်ရှိနေတာဟာပို့ပြီးတော့အံ့ဩစရာကောင်းတာလည်းရှိပါတယ်အဲ့တော့ဒီသွေးတွေလဲပတ်နေပုံတွေအသားတွေအယိုးတွေတည်ရှိနေပုံတွေအုံနှောက်ကစမ်းကြယ်မှုတွေကိုခဏထားကျွန်တော်တို့ရဲ့လက်ကလေး၅ချောင်းပေါ့လေတည်ရှိနေပုံဒီကဘာကြီးကိုကျွန်တော်တို့စိုးမိုးဖို့အတွက်ကျွန်တော်တို့ဒီဟိုဖြစ်ပေါ်နေတဲ့ပဲဖြစ်ပါတယ်ကျွန်တော်တို့ကပထမဦးဆုံးကျွန်တော်တို့လူသမိုင်းမှာကျွန်တော်တို့ဟာလာကြောက်ခက်မှနေတော့ကတော့ကျွန်တော်တို့ဘာဖြစ်လဲအမဲလိုက်စားကြတယ်ကျွန်တော်တို့ကြောက်ခက်မှဟိုဗဒလင်းကူထဲမှာကျွန်တော်တို့နေတော့ကတော့ကျွန်တော်တို့အမဲလိုက်စားကြတယ်အမဲလိုက်စားတော့ကလည်းပဲကျွန်တော်တို့လက်၄ချောင်းရှိတယ်လက်သန်းရဲ့ဟလာလက်ခလဲလက်တကြွယ်ရဲ့လက်ညှိုးရဲ့လက်ညှိုးလက်ခလဲပေါ့လေရှိတယ်အဲ့ဒီလက်၄ချောင်းနဲ့ကျွန်တော်တို့ကပတ္တတဖွယ်လက်မအဖြစ်
အဲ့ဒါဟာဒီလောကကြီးကိုကျွန်တော်တို့နိုင်ဖို့အတွက်ဖြစ်ပေါ်နေတဲ့အနေအထားပဲကျွန်တော်တို့လူသားလင်လက်မရဲ့ထိတ်နဲ့ကျန်တဲ့လက်ချောင်းလေးတွေနဲ့ထိလို့ရတယ်ဘယ်တတ္တဝါမှထိလို့မရဘူးနော်ဒါကြောင့်မလို့ကျွန်တော်တို့ကလက်နှိပ်ဆက်ရိုက်လို့ရတယ်ကွန်ပျူတာရိုက်လို့ရတယ်ကျွန်တော်တို့လက်ချောင်းလေးတွေကရှင်ကြီးတွေကရိုက်လို့မရတဲ့အတွက်ကျွန်တော်တို့နောက်မှာအဝေးကြီးမှာကြံနေကြတယ်လက်ဖွဲ့စည်းပုံရအောင်သူတို့ကနောက်မှာကြံနေတယ်ကျွန်တော်တို့ကဒီဟလာဒီဥစ္စာကိုကျွန်တော်ကင်နေဟလာဥမာတရွင်းလိုဟာမျိုးပေါ့လေဒုတ်လိုဟာမျိုးတစ်ခုတော့ကင်ပြီးတော့မြေကြီးကိုတူးတက်တယ်ဒါနဲ့ကင်ပြီးတော့ကျွန်တော်ပြစ်ပေါက်တတ်တယ်ပြစ်ပေါက်ရင်းနဲ့အမဲလိုက်တတ်တဲ့အသင့်ကိုရပြီးတော့ကျွန်တော်တို့အမဲလိုက်စားခဲ့ကြတယ်အမဲလိုက်စားခဲ့ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီလိုလက်နဲ့တူးတယ်နော်တူးပြီးတော့သူတို့ကဒီပစ္စည်းတွေကိုကုတ်တဖွဲဒီမှာကျွန်တော်တို့တစ်ချောင်းထားပြီးတော့ဒီလိုလှန်လိုက်ရင်ကုတ်တဖွဲဖြစ်တယ်အဲ့ဒါလို့ကျွန်တော်တို့ကလုံနိုင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကစိုက်ပြိုးပြီးတော့စားတော့လာစိုက်ပြိုးရေးခစ်ကြီးကိုအနှစ်6000လောက်ကြာတယ်အနှစ်6000လောက်ဖြတ်သန်းလာပြီးတဲ့အခါမှာကျွန်တော်တို့ကစက်မှုလက်မှုခစ်ကိုရောက်တယ်စက်မှုလက်မှုခစ်ကအနှစ်100လောက်ပဲရှိသေးတယ်နော်ခုနကတော့ဒီ1903ခုနှစ်ကရိုက်ညီနောင်ဟာလိမ်မြန်ကိုစတီထွင်တော့မှရှိသေးတယ်သူတို့စပြီးတီထွင်မယ်ဆိုတဲ့အခါကျတော့ဒီအမေရိကန်သမ္မတကိုဖိတ်တယ်နော်သမ္မတကြီးကျွန်တော်တို့လိမ်မြန်ကြီးဒစီတီထွင်ထားတယ်စပြန်တမ်းမလို့လုပ်နေတယ်သမ္မတကြီးကြွပြီးကြည့်ပါဆိုတော့အမေရိကန်သမ္မတကဘာလုပ်လဲဆိုတော့ဒီတန်တွေတန်ခဲကြီးကောင်းကင်ကိုထပြန်သွားတယ်ဆိုတာမဖြစ်နိုင်ဘူးဆိုပြီးတော့မသွားတဲ့အတွက်အမေရိကန်သမ္မတဟာသူ့နိုင်ငံကလိမ်မြန်လုပ်တဲ့စီမှာစတင်ပြန်သွားတဲ့အခမ်းအနားကိုမတက်ဖြစ်ခဲ့ဘူးနော်ဒါပေမဲ့ right ညီနောင်ကစပြီးတော့သူတို့တန်တုံးခဲယူစပြန်တဲ့အခါကျတော့17စက္ကန့်ပဲပြန်တယ်ပြုတ်ကြပြီးတော့သူတို့ဆက်ပြီးစူးစမ်းတာဟာဒီနေ့ကျွန်တော်ကမကြသေးခင်ကလေမွန်းနေကိုသွားတဲ့အခါကျတော့အင်္ဂလန်ကိုသွားတဲ့အခါကျတော့ဟီသရိုလေဆိပ်ကိုရောက်တယ်ဒီကလည်း16နာရီလောက်စီးသွားတယ်သူတို့ဆင်းကျင်တာပေါ့ဘယ်လိုပဲလိမ်မြန်ဘောကနေပြီးတော့ရှင်းညောဟီသရိုလေဆိပ်ကိုရောက်ပါပြီလို့ကြေညာတယ်လိမ်မြန်ကြေညာတယ်ဆိုရင်ကျွန်တော်လိမ်မြန်ဘယ်နှရောက်နေတယ်ဆိုတာလဲရှေ့ကဘုတ်ပေါ်မှာမြင်နေရတယ်မြင်နေရတော့အဲ့လိုကြေညာပြီးတဲ့နောက်ပိုင်းမှာကိုဘာမင်ဂန်ရောက်တယ်ပြင်သစ်ပေါ်ရောက်တယ်နောက်ပြီးတော့မှလန်ဒန်ရောက်တယ်အဲ့မှာရှောက်ပြီးတော့လိမ်မြန်ပတ်နေတာဘယ်လောက်ကြာလဲဆိုမိနစ်40ကြာတယ်မိနစ်40ကြာတော့ကျွန်တော်နည်းနည်းလေးကြောက်လာပြီးတော့ကျွန်တော်မေးကြည့်တယ်ဘာဖြစ်လို့လိမ်မြန်တွေကအခုတည်းကမစင်းတယ်ဗျမင်းတို့လိမ်မြန်ရောက်နေပြီဆိုတော့မဟုတ်ဘူးတဲ့ငါတို့ရှေ့ကရောက်နေတဲ့ကြိုရောက်တဲ့လိမ်မြန်တွေဆင်းနေတော့မလို့တဲ့လိမ်မြန်တွေကောင်းကင်ရမှာဘယ်လောက်များနေလဲဆိုအဲ့ဒါဟီသရိုလေဆိပ်ပေါ်မှာတယ်အဲ့ဒီ international လေဆိပ်ဖြစ်နေဟိုမှာ Gatwick ဆိုတဲ့လေဆိပ်လည်းရှိသေးတယ်ဟိုဘက်မှာဘာမင်ဂန်လေဆိပ်လည်းရှိတယ်တိတ်မဝေးဘူးအဲ့ဒီမှာလည်းလိမ်မြန်တွေဆင်းနေ10မိနစ်မှာလိမ်မြန်တစ်စင်းဆင်းတယ်လိမ်မြန်တစ်စင်းတက်တယ်ခုနကတော့မိနစ်40မှာဆိုလိမ်မြန်80ဆင်းတယ်အဲ့လိုပေါ့ဟိုနေ့နေပေါ့လေဟိုလိမ်မြန်ကောင်းကင်ရမှာလိမ်မြန်တွေကြီးပဲဂျမ်းဖြစ်နေတယ်ဆိုတာကျွန်တော်ပြောအနှစ်100အတွင်းမှာစက်မှုခစ်ကြီးကဘလို့ပြောင်းလဲလာတာအဲ့ဒီစက်မှုခစ်ကြီးအတွင်းမှာမိရထားတွေပေါ်တယ်လိမ်မြန်တွေပေါ်တယ်ဟလာတော့ကားတွေပေါ်တယ်တင်မောတွေပေါ်တယ်အဲ့ဒါတွေကိုလူတွေကလက်နဲ့မောင်းလာတာပဲနော်အဲ့တော့အဲ့ဒီလက်ချောင်းလေးတွေမရှိရင်အဲ့ဒီစက်မှုလက်မှုခစ်ကြီးကိုကျွန်တော်တို့ရောက်ကိုမရောက်ဘူးကွန်ပျူတာဆိုတာလည်းပေါ်ဦးမပေါ်ဘူးကျွန်တော်တို့ကအဲ့ဒီကြောက်ခစ်အစအလွန်လေးလောက်မှာပဲလက်ချောင်းလေးတွေမရှိရင်နေခဲ့ရအောင်နော်ဒါကြောင့်မလို့ကျွန်တော်တို့အရှိကြီးပါပဲဒါပြောရင်တော့ဒါမှနဲ့အခုအထိကျွန်တော်ပြောချင်တာတော့ကျွန်တော်တို့ခန္ဓာကိုယ်ဖွဲ့စည်းပုံဒီအင်မတန်မှစမ်းကြယ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကတစ်ဆန်းကြယ်တယ်တစ်တခါလေအည်သွေးရှိတယ်နော် value ရှိတယ်ခန္ဓာကိုယ်ပိုင်ဆိုင်ထားတယ်အဲ့တော့မပိုင်ဆိုင်ထားတယ်ကျွန်တော်တို့ကလည်းဟလာကြောက်ခဲတစ်လုံးဆိုလဲပြစ်လိုက်ပေါ့နော်ဒါပေမဲ့ဗရမ ्या တစ်လုံးဆိုရင်တော့ဘယ်ပြစ်မလဲစိန်ပွင့်တစ်ပွင့်ဆိုရင်တော့ဘယ်ပြစ်မလဲအဲ့ဒီစိန်အပွင့်တစ်ပွင့်ဗရမ ्या အပွင့်တစ်ပွင့်နဲ့အချပေါင်းမြောက်များစွာတန်ဖိုးရှိတယ်ကျွန်တော်တို့ခန္ဓာကိုယ်ကျွန်တော်တို့စောင့်ရှောက်ရမယ်ကျွန်တော်တို့ကတခါတည်းကြာရှည်ခံအောင်ထိမ့်သိမ်းရမယ်ကျွန်တော်တို့ကအမြဲတမ်းတခါတည်းအရေးတကြီးကိုကြည့်ပြီးအရေးတကြီးနဲ့ရှိနေဖို့လိုအပ်တယ်နော်ဒီခန္ဓာကိုယ်နဲ့အခြားပတ်သက်တဲ့ဟာတွေလည်းကျွန်တော်တို့ဂရုစိုက်ရဘာလို့လဲဆိုလို့ရှိရင်သူကတန်ဖိုးရှိနေတဲ့အတွက်အရန်ထူဆန်းစမ်းကြယ်တဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်မလို့
ဟလာခရစ်ယာန်အမျိုးဟိုနေခရစ်ယာန်အမျိုးသားတွေကကြည်စမ်းမအောင်ဒီလောက်တောင်စမ်းကြဲတဲ့ဟာကြီးကသူ့ဟာသူဖန်ဒီလို့တော့မဖြစ်နိုင်ဘူးဖယားသခင်ဖန်ဆင်းတာဖြစ်ရမှာပဲလို့ဆိုပြီးတော့ဖယားသခင်ဖန်ဆင်းတဲ့ခန္ဓာကိုယ်ဖြစ်နေယုံကြည်ကိုးကွယ်ကြတယ်နော်အဲ့တော့ကျွန်တော်တို့ရထားတဲ့ခန္ဓာကိုယ်ဒီနော်ထူးဆန်းတယ်စမ်းညော့တယ်အံ့ဩတယ်အံ့ဩစရာကောင်းတော့တယ်ဒါကကျွန်တော်တို့အခုပြောတဲ့အထီပေါ့လေဒီလောက်နားလေသဘောပေါက်ရင်ကျွန်တော်တို့နည်းဖြစ်ပါပြီနော်ဒီပြောရတဲ့အဆင့်ကဟိုနည်းတစ်ဆင့်ပြီးပြီနော်အဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ကအဲ့လိုဖြစ်တယ်ဒီမြတ်စွာဘုရားကဒီခန္ဓာကိုယ်ပေါ်မှာသူဘယ်လိုသဘောထားလဲအဲ့ဒါလေးကျွန်တော်တို့ဘက်စုံပေါ့လေနည်းနည်းလေးကြည့်ကြအောင်တခါကြတဲ့အခါကျတော့မြတ်စွာဘုရားကဇေတဝင်ကျောင်းတာဝိထိဇေတဝင်ကျောင်းဇေတမင်းသားတွေကိုးကွယ်တဲ့နော်ဆောက်ပြီးတော့လှူတာတော့အနာသဘင်တစ်သေးကလှူတာနဲ့တူပါတယ်နော်အဲ့ဒီဇေတဝင်ကျောင်းမှာနေတော့သတင်းသုံးနေတော့အခုလိုပဲအခန်းကြီးတစ်ခန်းထဲမှာယဟန်နေရစုဝေးနေတဲ့အခါကျတော့ဘုရားကြွလာပြီဆိုတဲ့အခါကျတော့ဟာဘုရားဘာကိစ္စမှန်းကြွလာတယ်ဘာပြောမလို့လဲဘာညာပေါ့လေယဟန်နေရလဲဘုရားကိုကြည့်နေပေါ့ကြည့်တော့ဘုရားကြွလာတယ်ကြွလာပြီးတော့ဒီအဝလည်းရောက်တော့သူကယဟန်နေကိုကြည့်ပြီးတဲ့အခါကျတော့ယဟန်နေကအကုန်လုံးကလည်းဘုရားကိုကြည့်နေတာပေါ့ကြည့်ပြီးတော့သူကမြေကြီးကိုလက်ညှိုးလေးနဲ့တို့လိုက်တယ်တို့လိုက်ပြီးတော့လက်ညှိုးလေးနဲ့တို့ဒီလိုပဲဝင်လာပြီးတဲ့အခါကျတော့ထဲရောက်တဲ့အခါကျတော့သူကပြောတယ်ယဟန်တို့တဲ့မင်းငါလက်ညှိုးမောင်မှာရှိတဲ့မြေကြီးအမှုတ်အရေးအတွက်နဲ့တဲ့မဟာပထဝီမြေကြီးမှာရှိနေတဲ့မြေကြီးအမှုတ်အရေးအတွက်ဘသူကနေလဲဘသူကများလဲတဲ့ဆိုတော့ယဟန်နေကဘာပြောလဲဆိုတော့ရှင်ဘုရားမနှိုင်းရှင်လောက်အောင်ပါပဲအရှင်ဘုရားလက်မှာရှိတဲ့မြေကြီးကနေပြီးတော့မဟာပထဝီမြေကြီးမှာရှိတဲ့မြေမှုန့်ကများပါတယ်လို့ပြောတဲ့အခါကျတော့မြတ်စွာဘုရားကဘာပြောလဲဆိုတော့အဲ့တော့ယဟန်တို့တဲ့အဲ့ဒါလိုပဲတဲ့နော်လူဖြစ်တဲ့အရေးအတွက်ကတဲ့ငါလက်ညှိုးပေါ်ကနော်မြူးမှုံအရေးအတွက်လောက်ပဲရှိပြီးတော့တန်တရားမှာငရဲမှာတရိษံမှာတိတ်မှာပြိတ္တာဖြစ်နေတဲ့လူတွေဂိစကုတ်တောင်ပွားရှိတဲ့တီဒိုးကြီးတွေမှာနော်တခါလေဟိုးမြောင်းနေချောင်းနေကြတဲ့မှာရှိနေတဲ့ငါးတွေအမုံတွေပိုးမွားတရားတွေအဲ့ဒါလိုဖြစ်နေတဲ့အရေးအတွက်ကတဲ့မဟာပထဝီမြေကြီးမှာရှိနေတဲ့မြေကြီးအမုံအရေးအတွက်တမျှရှိတယ်ပြောတယ်ဆိုတော့ကျွန်တော်တို့အခုဒီအခန်းထဲမှာဟာလာလူ300လောက်ရှိမယ်ဟာကျွန်တော်တို့ညကြရင်ကျွန်တော်တို့နှစ်ခုကိုလက်တင်ပြီးတော့ပြန်စဉ်းစားကြည့်နော်တန်တရားမှာဒီလောက်တောင်အရေးအတွက်ရှိတဲ့လူတွေကြားထဲကနေပြီးတော့နော်ကျွန်တော်တို့ကလူဖြစ်အောင်ကျွန်တော်တို့စူးစမ်းခဲ့ရတာဒီဘက်ကတိုးခွေပြီးတော့စူးစမ်းခဲ့ရတာကျွန်တော်တို့ဟာလာဒီရန်ကုန်မြို့မှာဟာလာတန်း6တန်းရှိတယ်လူကြီး6တန်းရှိတယ်ဒီမှာကျွန်တော်တို့ဟာလာလူ600တောင်မပြည့်ဘူးနော်ဒီကစုဝေးပြီးတော့ရောက်ရှိနေတယ်ဒီလိုစုဝေးဖို့ဟာတော်တော်ခက်ခဲရင်းလောက်ရတာခုနလိုပဲလူဘဝဟာလည်းပဲကျွန်တော်တို့ကဟာလာဟိုဘက်ဘဝကကျွန်တော်တို့ရဲ့ကုသိုလ်ကံဒီနော်မီးဟုံတောက်လောက်အောင်ကောင်းလို့ဒီမှာလူလာဖြစ်နေတာပေါ့အကယ်၍ကျွန်တော်တို့ကအကုသိုလ်တစ်ခုခုရှိမယ်ဆိုရင်ကျွန်တော်တို့ကတရိษံနေကျွဲတွေနွားကြီးတွေခါလေကျွဲတွေဘာကြီးအကုန်လုံးဖြစ်နေမှာပေါ့တခုခုကျွန်တော်တို့ဖြစ်နေမယ်ကျွန်တော်တို့မှာအကုသိုလ်တွေများနေပြီဆိုလို့ရှိရင်လေငရဲကလည်းအစဉ်စဉ်ရှိတယ်ငရဲကလည်း12ထပ်လို့ကျင်လား15ထပ်လို့အထက်100လို့ကျင်လားသူကသူငရဲသားတွေများရင်များတယ်လို့ပွားသွားမှာပေါ့နော်ငရဲကပိတ်ထားတယ်လို့ငရဲနဲ့ငါတို့ငရဲအခန်းမဆန့်လို့ပိတ်ထားတယ်လို့မရှိဘူးဒါသမျှလူအတွက်သူကအများကြီးရှိနေတာပဲနော်အလားတူပဲနတ်ပြည်ဆိုတာကလည်းပဲနော်နတ်ပြည်6ထပ်တည်းသူကရက်နေတာမဟုတ်ဘူးနော်ဟိုဒီမှာဟာလာကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာဟိုမှာနတ်ပြည်ကလည်းအလိုလိုပေါ်နေတာပဲနော်ကောင်းမှုကုသိုလ်တွေအတွက်ကြောင့်မလို့နော်ဒီကဘယ်သွားမလဲလို့ဟာကိုယ့်ဟာကိုရွေးကြမှာနော်အဲ့တော့ကျွန်တော်ဆိုလိုတာကတော့ခုနကျွန်တော်တို့ဒီနော်အကုသိုလ်လည်းမရှိနော်အကုသိုလ်မရှိကုသိုလ်ကံတွေကလည်းကောင်းလို့ကျွန်တော်တို့လူလာဖြစ်တယ်ဆိုတာခုနမြတ်စွာဘုရားပြောခဲ့တဲ့နော်ဘုရားကိုယ်တိုင်ပြောခဲ့တဲ့ပမာဏအချိုးအစားနဲ့ရကျွန်တော်တို့ရှင်းတယ်ကျွန်တော်ဒီလိုဆိုလို့ရှိရင်ကျွန်တော်ကဒီလိုပြောတဲ့အခါကျတော့တချို့ကလည်းပြောတယ်တရားအဲ့ဒါလို့ဆိုလို့ရှိရင်နော်ဟာလားလူဘဝမှာကုသိုလ်အကုန်လုံးလူတွေကကုသိုလ်ကောင်းလို့
အခုလိုဖြစ်နေတာလည်းပဲဆိုလို့ရှိရင်တချို့လူတွေကတော့မြောင်းထဲမှာဟာလာဒီမြောင်းတူးလို့ချို့ကတော့တခါတည်းတကယ်ဟာလာဘိုးချုပ်ကြီးတွေဖြစ်လို့နော်ချို့ကတော့ဟာလာဟိုပတ်စံတွေပေါ်လို့ချို့ကလည်းဘာညာပေါ့လေအမျိုးမျိုးဖြစ်အဲ့ဒါလို့လူတွေဘာဖြစ်လို့ကွဲပြားခြားနားနေတာလဲအဲ့ဒီကွဲပြားခြားနားနေတာကတော့နော်လူဘဝမှာတာထွက်တာကတော့အတူတူပဲကျွန်တော်တို့လူနဲ့တာထွက်လာတာပဲနော်ဘယ်အရက်မှာပဲမွေးမွေးကျွန်တော်တို့ရေးတဲ့စာအုပ်တွေထဲမှာပဲကျွန်တော်တို့ကခိုင်ခိုင်မာမာကိုရေးထားတာပါဘယ်အရက်မှာပဲမွေးဘယ်မိဘပဲမွေးဘယ်နဲ့ခတ်ပဲမွေးမွေးနော်စူးစမ်းရင်လုံလဝရိယရှိမယ်ဆိုလို့ရှိရင်ဟလာအဲ့ဒီလူတွေဒီစူးစမ်းတော့ဝိရိယရှိကြအစွမ်းစားရှိတော့ကြီးပွားကြတာပဲမစူးစမ်းဘူးဆိုလို့ရှိရင်မကြီးပွားကြဘူးနော်ဟလာကိုဝိရိယလုံလပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဖြစ်ပြနေတာဒါကြောင့်မို့လို့ကျွန်တော်တို့တွေဒီဟလာလူဘဝကိုရရှိထားခြင်းဒီဟိုဘက်ဘဝကမိဟုံတောက်လောက်အောင်ကုသိုလ်ကံကြီးကောင်းနေလို့ကျွန်တော်တို့လူဖြစ်နေတာအဲ့တော့ကျွန်တော်တို့ရထားတဲ့လူဘဝဒီအဖိုးတန်တယ်အချိန်နည်းနည်းလေးအတွက်လည်းပဲသူကတန်ဖိုးရှိတယ်နော်ကျွန်တော်ရှည်သွားမှကြောက်လို့မပြောတော့ပါဘူးဟိုဒီယဟန်တစ်ပါးကသူခဏလေးပဲသူအတိရှိတယ်တန်ဒီယဟန်ဘောင်ကိုဝစ်နေပြီနဲ့ဖះလက်ထက်မှာသူမပျော်လည်းမပျော်ပိုက်ဘူးဒါပေမဲ့တေကန်នេះတစ်ခဏမှာသူပျော်ပိုက်တဲ့အတွက်နော်သူဒီခုနဟိုနတ်ပြည်ကိုရောက်သွားတယ်ဆိုပြီးတော့ဟိုနင်းလေးဟိုဖြစ်ရလေးတစ်ခုကျွန်တော်လာကန်นี้ကျွန်တော်ဖတ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့ကအဖိုးတန်တယ်ဆိုတဲ့အတိကိုဘဝဟာအဖိုးတန်တယ်ဆိုတဲ့အတိကိုကျွန်တော်တို့တော့ဟာလားတေဖို့ကိစ္စနဲ့အဝေးကြီးဖြစ်နေတဲ့အချိန်မှာကျွန်တော်တို့သိထားတယ်ဒီနေ့ဟောပြောပွဲမှာသိထားတယ်ကျွန်တော်ဟောပြောလို့ကျွန်တော်ပြောလို့ယုံကြည်ဖို့လည်းမဟုတ်ဘူးကိုယ့်ကိုစဉ်းစားပြီးတော့ကိုယုံကြည်တဲ့ဘာသာရဲ့အဆုံးအမအဲ့နဲ့အကုန်လုံးကိုယ့်ဘဝနဲ့ကိုသုံးသပ်ပြီးတဲ့ခါကျတော့ငါဘဝမှာတန်ဖိုးရှိတယ်လို့ဆုံးဖြတ်ရင်ဒီနေ့တည်းကဒီအဖွဲ့လူအဖွဲ့စီကတန်ဖိုးရှိအောင်ကျွန်တော်နေကြမယ်နော်တန်ဖိုးရှိအောင်နေကြမယ်ဆိုတော့မြတ်စွာဘုရားကလူဘဝတန်ဖိုးရှိတယ်ဆိုတဲ့အကြောင်းထခါနေရာတကာမှာပြောတယ်သူကဘာဖြစ်လို့ပြောလာလဲဆိုရင်ကိုယ့်ဘဝကိုတန်ဖိုးထားတော့မှနော်ဟာလာဟိုဘဝကလည်းတန်ဖိုးရှိလာမှာမဟုတ်လို့လူတွေရဲ့ဘဝတိုင်းတန်ဖိုးရှိအောင်ဘုရားကဒီကိစ္စကိုပြောတာအလုံးသိရှိပြီးတဲ့အတိုင်းပဲတခါတော့ဆိုရင်တော့သူကလိတ်အကန်းကြီးနဲ့တဘိုးဥပမာပေးပြီးတော့မြတ်စွာဘုရားဟောခဲ့ဘူးနော်ဒီနေရာကြီးမှာသမုတ်တရားကြီးအဲ့သမုတ်တရားပြည်ကြီးနဲ့မှာမုံတိုင်းကြနာခဲ့လို့မုံတိုင်းမျိုးနော်အလုံး10လုံးလောက်တပြိုင်နဲ့ကြနေတယ်ကြနေတဲ့အချိန်ကမှအဲ့ဒီမှာတဘိုးတစ်ချောင်းထမ်းတဲ့တဘိုးဝါတဘိုးတစ်ချောင်းကမျောနေဟိုဘက်ပြောဒီဘက်ပြောနေမဲဆိုမုံတိုင်းကြနေတယ်ဆိုတော့ဘယ်ငြိမ်နေနိုင်မှမလဲဒီတဘိုးကလည်းအကုန်လုံးသမုတ်တရားထဲမှာလွင့်နေတာပေါ့အဲ့ဒီသမုတ်တရားကျမ်းပြင်မှာတဲ့လိတ်အကန်းကြီးတကောင်ရှိအကန်းကြီးဆိုမမြင်ဘူးပေါ့ဟိုထိုးဒီထိုးပေါ့သူကလည်းအနှစ်1000နေတဲ့အခါမှာတခါ300နေတဲ့အခါမှာဒီဘောပေါ်လာတတ်အဲ့တော့မြတ်စွာဘုရားကဘာပြောလဲလို့ဆိုတော့တဘိုးကလည်းပဲအနှစ်1000နေလို့2000နေလို့မပြည့်စည်သွားဘူးမုံတိုင်းကလည်းမရက်ဘူးလိတ်အကန်းကြီးကလည်းပဲအနှစ်300နေလို့မသေးဘူးဆိုပြီးတော့တစ်ချိန်နော်ကောင်းငင်ပေါ်ဒီရေပြင်ပေါ်ကိုတက်လာတဲ့အခါမှာတဘိုးအပေါက်ဝါနဲ့လိတ်အကန်းကြီးရဲ့ခေါင်းစွတ်မိတယ်ဆိုတာဖြစ်အောင်မယ်တဲ့အဲ့ဒီတဲ့ခဲရင်တာတခုရှိတယ်တဲ့အဲ့ဒါလူဘဝရရှိဖို့ဆိုတော့ကျွန်တော်တို့လူဘဝရရှိဖို့ဟာနော်ဟလာဘလောက်ဟိုခဲရင်လာပြီတော်တော်ဟိုတခါတည်းဟိုနေခဲရင်ကျွန်တော်တို့ရထားတာပဲကျွန်တော်ပြီးခဲ့တဲ့လကကျွန်တော်ဖားကန်ကကျွန်တော်ပြန်လာတဲ့အခါကျတော့ဖားကန်မှာနော်ကြောက်တုံးနေဆိုတာကတခါဟိုဂင်းကာဝါလူလည်းမကဘူးခါတယ်အလားကြောက်တုံးနေရွာအများကြီးပဲအဲ့ကြောက်တုံးထဲမှာဘယ်ကြောက်တုံးကကြောက်စိမ့်တုံးဖြစ်တယ်ဆိုတာကျွန်တော်ဘလို့မှမသိနိုင်ဘူးလူတွေကလည်းရှာနေတယ်အဲ့တမှာကြောက်စိမ့်တုံးတွေကတရုံးမရှိတာပဲအဲ့ကြောက်စိမ့်တုံးတွေကလည်းတန်ဖိုးရှိတယ်အဖိုးမဖြတ်နိုင်တော့အောင်နော်တန်ဖိုးရှိတယ်နော်အဲ့ဒီခါကျတော့ကျွန်တော်ကငါခုနလိုကျွန်တော်တို့ဒီအဲ့ဒီအဖိုးတန်တဲ့ကြောက်စိမ့်တုံးကလိုက်ရှာစရာမလိုဘူးကျွန်တော်တို့ငါခန္ဓာကိုယ်ဒီငါအတွေးခေါ်ဒီငါအသိဉာဏ်ဒီအဖိုးတန်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲကနေကျွန်တော်သိသွားပြီဆိုလို့ရှိရင်အဲ့ဒီတန်ဖိုးကိုတောင်းဆိုတော့ဟလာအရင်တော့ကတော့ကြောက်ခဲကိုဟလာ
150နဲ့ရောင်းတယ်200နဲ့ရောင်းတယ်1500လည်းရောင်းတာပေါ့ကြောက်ခဲမှန်းကြောက်တုံးမှန်းတေးချမသိဘူးအခုတော့ဒီကြောက်ခဲသည်အမတန်အရေးသွေးပြက်ကောင်းတယ်ကြောက်စိမ့်တုံးကြီးဖြစ်နေပြီဆိုတော့ကိုသိပြီးပြီဗရမ ्या တုံးကြီးဖြစ်နေပြီဆိုတော့သိပြီးအဲ့ဒီတန်ဖိုးအလိုက်ကျွန်တော်တို့နေရမယ်အဲ့ဒီတန်ဖိုးအတိုင်းကျွန်တော်တို့ကတောင်းဆိုရမယ်အတောင်းဆိုပြီးမတောင်းဆိုဘဲနဲ့ပြစ်လိုက်တော့လေပြစ်လိုက်တိုင်းတော့ကြဖြစ်သွားမှာပေါ့နော်အဲ့တော့လေဒီဆရာတော်ကြီးကဘာပြောလဲဆိုလို့ရှိရင်ကျွန်တော်လေဒီခုနအခမ်းအနားမို့ကကျွန်တော်အထုပ်ပတ်တိဖတ်တဲ့အခါမှာလေဒီဆရာတော်ကြီးရဲ့ထေရုပ်ပတ်တိကိုကျွန်တော်ရိုက်ပါတယ်တပင်းမြို့နယ်ရပါလေဒီဆရာတော်ကြီးငွေဇာတိဟာကျွန်တော်တပင်းမြို့နယ်ကရသက်ပံတပင်းအသင်းရဲ့နာယကအဖြစ်နဲ့ခန့်ထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်တပင်းကိုရောက်ရင်းနဲ့လေဒီဆရာတော်ကြီးရဲ့ထေရုပ်ပတ်တိကိုဗီဒီယိုရိုက်တယ်သူ့အထုပ်ပတ်တိကိုလည်းရေးတယ်ကျွန်တော်မိတ်ဆွေဟာလာဟိုနည်းဆိုလို့ရှိရင်လူလေဒီစောက်ကြီးတုတ်ဗောလေသူ့ဘောကတစ်ခုလုံးကိုရင်းနှီးပြီးတော့လေဒီကစောက်တုတ်ရေးထားတာရှိပါတယ်နော်အဲ့ဒီဥစ္စာ9000 8000လောက်တော့ပေးရတယ်ဟိုနည်းဖြစ်ရင်ဝယ်ပြီးတော့နော်ဝယ်ပြီးတော့ဖတ်ကြည့်တယ်မှာအင်မတန်မှစိတ်ဝင်စားစရာကောင်းပါတယ်အဲ့တော့အဲ့ဒီတပင်းမြို့ဆိုတာလည်းတော်တော်စိတ်ဝင်စားစရာကောင်းတယ်မြို့သူကနော်လေဒီဆရာတော်ကြီးအရှင်အက္ကတမာရီနောက်ပြီးတော့ကျွန်တော်တို့တတိယရွှေချင်းသာသနာပိုင်ဆရာတော်နောက်ပြီးတော့ကျွန်တော်တို့နည်းပေါ့လေဒီတောင်တန်းသာသနာဆရာတော်ကြီးတွေရဲ့ဇာတိနောက်ပြီးတော့ဥပုံဆရာဆန်ဗန္ဓုလနောက်တော့ဒေဗရဲဝင်တော့ဦးမြဲပထမဦးဆုံးမြန်မာနိုင်ငံရဲ့နိုင်ငံခြားပညာတော်သင်ပေါ့ဦးမြဲနော်ဆိုတော့အစရှိတယ်အဲ့ဒါလိုထူးခြားတဲ့စစ်ရေးပုဂ္ဂိုလ်ကြီးတွေနိုင်ငံရေးပုဂ္ဂိုလ်ကြီးတွေသာသနာပြုပုဂ္ဂိုလ်ကြီးတွေပေါက်ဖွားတဲ့နေရာပေါ့နောက်ပြီးတော့သူ့တပင်းမြို့နယ်ကဗတိကောင်းကောင်းနဲ့ထွက်တယ်တကယ်ဓာတပင်းငါငချင်းလို့ပြောရအောင်ဓာကောင်းကောင်းနဲ့ထွက်တယ်ဟိုပကံခက်ကလက်နဲ့တင်ပို့ပေးတဲ့အရက်ကတပင်းပဲပေါ့နော်အဲ့တုန်းကတော့ဓာတွေလှန်နေပို့ပေးရတာအဲ့ဒီဟိုနင်းပေါ့လေဒီဆရာတော်ကြီးကဘာပြောလဲဆိုလို့ရှိရင်လူဘဝဆိုတာလမ်းစုံလမ်းကွာပါပဲကွာလို့ပြောခဲ့နော်သူပြောခဲ့တဲ့ဥစ္စာအရန်အတိတ်ပဲရှိပါတယ်ဒါလည်းကျွန်တော်ဒီမှာရှင်းပြသွားပါမယ်အဲ့ဒီခါကျတော့ကျွန်တော်တို့ဒီလူဘဝတန်ဖိုးရှိလာတယ်ဆိုတာတော့ကျွန်တော်တို့သိလာပြီကျွန်တော်တို့ဒီကြောက်တုံးကြောက်ခဲတွေပစ္စလက်ခတ်ကြောက်ခဲတွေမဟုတ်ဘူးအဲ့ဒီထဲကကျွန်တော်တို့ဒီကြောက်စိမ့်တုံးနော်ဗရမ ्या တုံးနီလာတုံးဖြစ်နေပြီဆိုတာတော့အလုံးကျွန်တော်တို့လက်ခံထားလိုက်ပြီလက်ခံထားလိုက်တဲ့အခါကျတော့ကျွန်တော်တို့ကဘလောက်တန်ဖိုးရှိလဲဆိုတာကိုကျွန်တော်ထပ်ပြီးနည်းနည်းပြောပါမယ်ကျွန်တော်တို့တွေသည်တန်တရားမှာကောင်းဖို့နော်ဒီနေ့ဘဝကောင်းဖို့ဆိုလို့ရှိရင်ဒါနသီလဘာဝနာပွားရမယ်ဆိုပြီးဒါဟာလာဗုဒ္ဓဘာသာငါညွှန်ကြားပါတယ်ဟာလာခရစ်ယာန်ဘာသာလည်းပဲဒီတိုင်းပဲညွှန်ကြားပါမယ်ဟာလာနော်ဒီအလှဒါနပေါ့နော်ပေးကမ်းရမယ်သီလစောင့်တည်ရမယ်ဘာဝနာတတိတရားရှိရမယ်ဆိုတာဟာလာဒီမိုဟာမက်ကလည်းသုံးပါပါတယ်ဒီတိုင်းပဲနော် Confucius နဲ့လာအိုဇူးတို့ကလည်းဒီလိုပဲဆုံးမကြတာပဲဒီဥစ္စာကတော့အဲ့ဒီခါကျတော့ကျွန်တော်တို့ဒီဟာလာဖះအဆူဆူငါဆုံးမတဲ့အတိုင်းကျွန်တော်တို့တို့လှူကျင်တန်းကျင်စိတ်ရှင်မယ်လှူမယ်နော်စိတ်တော့လှူမှာပေါ့ကျွန်တော်တို့ဒီသီလစောင့်တည်မယ်နော်သီလစောင့်တည်မယ်ကိုကြိုးစားပြီးတော့သီလစောင့်တည်ကြမယ်ပြီးရင်ကျွန်တော်တို့ကဘာဝနာကမ္မထံကျွန်တော်တို့ကကိုငါမတည်မြဲပါလားငါဟာမမြဲပါလားဆိုတဲ့မမြဲတဲ့တရားတွေကိုမြဲတဲ့တရားတွေကိုကြည့်ပြီးတော့ကျွန်တော်တို့ပေါ့လေကျွန်တော်တို့စောင့်တည်ကြမယ်ပေါ့နော်ဒီဟာဒီဘုရားအဆူတူပညာရှိအသွယ်ကနေပြီးတော့လှုပ်တင်လှုပ်ထိုက်တဲ့ခုနကတော့တန်ဖိုးရှိတဲ့လူဘဝမှာလှုပ်တင်လှုပ်ထိုက်တဲ့အရာဖြစ်နေသတ်မှတ်ထားတာအဲ့တော့ကျွန်တော်တို့ကတရိစ္ဆာန်ဖြစ်နေပါပြီတဲ့နော်ကျွန်တော်တို့ကနွားကြီးကျွဲကြီးတစ်ကောင်ဖြစ်ကျွဲကြီးတစ်ကောင်ဖြစ်နေပြီဆိုလို့ရှိရင် तू ကျွဲကြီးက तू အစာစားနေတဲ့အခါမှာသူ့မှာအစာရှိနေနော်စာစားနေတဲ့အခါမှာဟိုဘက်ကကျွဲတစ်ကောင် तू လှူရကောင်းမှမသိဘူးသူ့မှာလှူရလေအသိဉာဏ်မရှိဘူးသူ့မှာကျွန်တော်တို့မှာအသိဉာဏ်ရှိတယ် तू မလှူခြင်းလို့တာမလှူဘဲနဲ့နေနေတာလေ
လှူရမယ်ပေးရမယ်ဆိုတာရှိတယ်ဒါပေမဲ့လည်းပဲအဲ့ဒီကျွဲမှာလှူဖို့ပစ္စည်းလည်းမရှိဘူးသူမှာလှူစရာလည်းမရှိဘူးနော်လှူရကောင်းမှလည်းမသိဘူးလှူစရာပစ္စည်းလည်းမရှိဘူးနောက်တစ်ခါကျတော့တီလဒီဒါနတီလနဲ့မကောက်ဘာဝနာနဲ့ကြတော့သူ့ခေါင်းကဘာမှမရှိတာဘူးနော်သူစားဖို့ပဲသူအသက်ရှင်ဖို့ပဲဒါပဲသိတဲ့အခါကျတော့ဘာဝနာနဲ့လည်းမရှိဘူးနော်အဲ့တော့ဒီဘဝမှာတရိစ္ဆာန်ဘဝဆိုတာဒါနတီလဘာဝနာနဲ့လုံးဝပြိုးထောင်လို့မရအဲ့တော့တရိစ္ဆာန်ဖြစ်ပြီးပြီဆိုလို့ရှိရင်လူဖြစ်ဖို့ဆိုတော့တော်တော်ခဲရင်သွားတယ်နော်နောက်တစ်ခါကျတော့ကဲဟုတ်ပြီကျွန်တော်တို့ကတော့ကိုသားသမီးတွေလည်းရှိသေးတယ်ဟလားဘယ်သူလည်းရှိသေးဘယ်ဝါလည်းရှိသေးတယ်ဆိုပြီးတော့ခါကျနှုတ်နေတော့လောနော်လက်နေတော့လောဟလားဒီမကောင်းမှုကုသလို့ဒုစရိုက်ကိုကျွန်တော်တို့ကလှုပ်တတ်တယ်အကုသိုလ်ကျွန်တော်ဟလားငဒန်းအထီးတွေဆိုပြီးတော့နော်ကျွန်တော်ဟောပြောပွဲတွေပါလေကျွန်တော်လိုက်ပြီးတော့ဟောပြောပါတယ်ငဒန်းအထီးတွေဆိုလို့ရှိရင်ခါတဲ့ငဒန်းအထီးတွေကသူတို့ငဒန်းလေးတွေမွေးလာတဲ့အခါမှာသူတို့အစာတွေကိုသွားရှာတယ်အန်ကျွေးတယ်ပါးစပ်နဲ့ငုံလာပြီးတော့ဘဲနဲ့ပြုတ်ပြီးအန်ကျွေးတယ်အဲ့ဒီအန်လေးကိုငဒန်းလေးတွေတွတ်တယ်တွင်းနဲ့မဝတဲ့အခါမှာငဒန်းအထီးတွေကိုတွတ်မိတယ်တွတ်မိတဲ့အခါကျတော့တကောင်းနဲ့တွတ်ပြီးတော့ငဒန်းအထီးတဲ့ကိုငဒန်းအထီးတဲ့ခန္ဓာကိုယ်ကဒဏ်ရာရတယ်ဒဏ်ရာရတဲ့အခါကျရေပိုးတွေကလာစားငဒန်းလေးတွေကတွတ်လဲဆိုပြီးတော့သူ့ခန္ဓာကိုယ်ကြီးတစ်ခုကအယိုးပဲကြံခဲ့ပြီးတော့အေယာဝတီမြစ်ကျမ်းမြင်မှာဟလာအဲ့ဒါလိုတည်ဆုံးသွားတဲ့ငဒန်းအထီးတွေကအများကြီးပါပဲတဲ့ဆိုပြီးတော့နော်မိဘမေတ္တာပြောရင်းနဲ့ဖခင်တွေရဲ့မေတ္တာတရားကိုပြောတဲ့အခါမှာကျွန်တော်တို့လိုနော်ပုံကိုယ်တွေကလည်းငဒန်းအထီးတွေလိုပဲနော်ကိုယ်အသားကိုယ်အသွေးတွေကိုဖဲ့ပြီးကျွေးနေမကသေးဘူးဒီလောကီအတွက်တင်တာမကလောကုတ်တရားအတွက်ပါချီးပြီးတော့သားသမီးတွေကိုကျွေးရမွေးရအတ္တအတွက်ကျွန်တော်တို့လုပ်နေကြတယ်နော်လုပ်နေကြတဲ့အခါကျတော့ဟလားလှုပ်တဲ့မလှုပ်တဲ့ဆိုတာလေးကျွန်တော်တို့တန်ဖိုးရှိတာပေါ့လေခုနကျွဲဒီခုနကျွဲကြီးဘဝနွားကြီးဘဝရောက်နေတဲ့အခါမှာခုနဒါနသီလဘာဝနာကတော့ကျွန်တော်တို့မနှိစက်နိုင်ဘူးနော်တသန်းရှိရင်တသိန်းရှိရင်တခုမတော်တဆလေးဟလာဖြစ်တာလေးတော့ရှိချင်းရှိသွားမှာပေါ့နော်လှူမိတာလေးတော့ကဲငရဲကြနေတဲ့လူတရားဝါတွေကလည်းအများကြီးပဲငရဲအိုးထဲမှာဟလာအပြင်ဘက်မှာငရဲဆိုတဲ့နေနမိတ်ကတ်တတ်ထားတဲ့နေတွေမှာသူတို့မှာလှူစရာလည်းမရှိဘူးသူတို့မှာနော်ကျွန်တော်စီမှာဘာပဲဖြစ်ဟာဒီစာရွက်လေးရတော့ဖြစ်ဘာလေးပဲရေးနေလဲရေးခဲ့ပါဦးဆရာမရေးရော့ပါဆိုကျွန်တော်ပေးထားလို့လှူခဲ့လို့လည်းရတယ်နော်ဒါပေမဲ့သူ့မှာလှူစရာပစ္စည်းမရှိဘူးငရဲကြနေတယ်လှူရအောင်လဲသူစိတ်ကူးလို့မရဘူးဟာဘူရာကြီးရဲ့လောင်ညရေးလဲဟာနားလာရေးနဲ့ကျင်းလာရေးနဲ့ပြောသူ့မှာဒလဇက်ခံနေရတယ်ဆိုအလှူကိုစဉ်းစားလို့မရဘူးအလှူကိုတော့ तू သိကျင်လဲသိမယ် तू လူဘွားတုန်းကဟာလှူစရာရှိဆိုတာအလှူလာခံတဲ့လူရှိသေးတာပဲနော်နောက်ခုနကတော့တရိစ္ဆာန်ဖြစ်နေတဲ့အခါမှာအလှူခံမဲ့ပုံကိုမရှိဘူးဟိုဘက်နွားတော်ကလည်းသူဟိုလူစီကတောင်းစားကောင်မှ तू မသိဘူးနော်ကျွန်တော်ဟိုတနေ့ကတော့ကျွန်တော်မိတ်ဆွေစာရေးဆရာတယောက်ကလာတယ်ဘာလို့လဲဆိုတော့ तू ကအိမ်အမိုးမရှိဘူးလေမိုးတွေကလည်းရွာနေပြီနော်မိုးတွေကလည်းရွာနေပြီအိမ်အမိုးမရှိဘူးဟာမိုးတွေကြံတွင်မိုးရရင်တောက်ခပဲလူတွေတရံကုန်တစ်မျိုးလုံးကလည်းမိုးလေးရွာပါစေလို့ဆူတောင်းနေကြတယ်နော် तू ကနေဆက်ပူခြင်းတယ်ဘာဖြစ်လို့သူ့အိမ်ကမိုးစရာမှမရှိတော့ဘူးမိုးစရာမရှိတဲ့အခါကျတော့ဟာမင်းကအဲ့လိုတော့မလုပ်နဲ့ကျွန်တော်လိုက်အလှူခံပေးမယ်ဆိုပြီးကျွန်တော်လိုက်ပြီးတော့အလှူခံပေးတော့ဟောအလှူတူလို့လည်းရတယ်နော်အလှူခံမဲ့ဘလို့လည်းရှိတယ်လူဘဝဘလောက်အဆင်ပြေနေလဲအဲ့ဒါလေးတွေကိုကျွန်တော်တို့အသုံးပြုရမယ်နော်ဟာလာငရဲကြနေတဲ့လူကသီလဆောက်တည်လို့မရဘူးသူခမရအော်နေရတယ်လေပိတ်တာဖြစ်နေတဲ့လူကဘယ်လိုလုပ်၅ပါးသီလရတော့မလဲနော်မရနိုင်ဘူးအဲ့တော့နောက်တစ်ခါသူ့မှာသူခန်းနေရတဲ့အတွက်ကြောင့်မလို့နော်သူကခုနလိုဘာဝနာလဲသူမပွားနိုင်ဘူးနော်ဟာဒီတဲမှာဟိုလူကသူ့အချိန်လည်းမရဘူးတတိလည်းမရှိနိုင်တော့ဘူးသူဒါကြောင့်မလို့ကျွန်တော်တို့ဒီဟာလာသီလတမာတိခုနတော့ဒါနသီလတမာတိပေါ့လေအစရှိတဲ့ဒီဟာတွေကိုကျွန်တော်တို့ဒီလူဘဝကရှိလဲရှိတယ်ပေးလဲလုံလို့ရလဲအချိန်မှာကျွန်တော်တို့ရမယ်အကယ်၍ကျွန်တော်တို့ငရဲကြသွားရင်ပိုးပြီးဝေးသွားပြီတရိစ္ဆာန်ဖြစ်သွားရင်ပိုးပြီးဝေးအဲ့တော့လူဆိုရင်တော့နတ်ဖြစ်ရင်ရောနတ်ဖြစ်ရင်လည်းဒီသုံးခုကလုံးလို့မရဘူးနော်
ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်ဟိုလေဟိုဘက်နတ်ဖြစ်နေတဲ့အိမ်ကတော့ဟိုဘက်ကနော်ဟိုကိုချစ်ဆန်ဆိုတဲ့လူပဲနော်သူကတော့ဟာလာလူဘွားတုန်းကလည်းသူဟာလာစာရီရေးလာတယ်ငါလည်းသူ့စာအုပ်ဖတ်ဘူးတယ်ဆိုပြီးတော့ तू ကတခုခုပေါ့ဟင်းတစ်ခွက်လာပို့မယ်ပေါ့ကျွန်တော်ပြောမှာဟာငါလည်းခင်းခွက်တသိန်းဖန်ဆင်းစားလို့ရတာပဲမင်းဘာလာငါကြောတာလဲပေါ့နော်ဟိုဘက်ကပေးလို့မရဘူးယူလူမဲ့လူရှိခုနကတော့ပတ်စံလှူတဲ့ခါကျတော့အိမ်မိုးမမိုးနိုင်တဲ့လူကလည်းအစင်းစင်းရှိနေတယ် तू ကအလှူနှမ်းလို့မရဘူးလေ तू ကလည်းကုသိုလ်က तू ဘသူဖြစ်ဘာဖြစ်အကုန်လုံးနတ်ပြည်မှာဖန်ဆင်းပြီးတော့ကိုယ့်ကောင်နေနိုင်တဲ့ခါကျတော့အလှူခံပုဂ္ဂိုလ်မရှိဘူးနော်ဘသူ့ကိုသွားလှူမလဲမလှူလို့မရဘူး तू ရှိတဲ့လောက် तू မှာအကုန်လုံးရှိပြီးသားနော်နောက်တစ်ခါအလှူခံပုဂ္ဂိုလ်ဟိုမရှိဘူးနောက်ကကိုယ်ကလည်းသွားလှူလို့မရဘူးပေါ့နော်ဟိုနင်းလည်းဘာမှမရှိဘူးနောက်တစ်ခါကျတော့ဒီဟိုနင်းကျွန်တော်တို့လူပုံမှာဆိုတည်သွားတဲ့လူတွေတွေ့နေရတယ်ဟာတည်သွားပြီအခုအကောင်ကြီးဟာတည်သွားပြီပေါ့နော်ဆရာဟိုတနေ့ကပဲငါတို့စီမှာလာဟောသွားတာနော်သတင်းစာဖတ်မိတဲ့ခါကျတော့ဟာအခုမရှိတော့ဘူးနော်အဲ့လိုဖြစ်သွားလေရချက်ချင်းတန်ဝေကယူလို့ရတယ်နတ်ပြည်မှာနတ်သက်ကြွေသွားပြီဆိုဘယ်သူမှမသိလိုက်ဘူးတန်ဝေကယူလို့မရဘူးနတ်ကနာလည်းမနာဘူးလေကျွန်တော်တို့ဟာနာလိုက်တာဘာဖြစ်တယ်နာတာကိုကြည့်ကျင်အသားလေးဟိုဘက်အိမ်ဟိုနိုင်ရန်နားတောင်ရံလေးမျိုးစုံကြားရတယ်ဟိုဘက်ကနာပုံနာနည်းတွေစိတ်ုံသွားရင်လည်းနာတဲ့လူတွေနေလို့ကျွန်တော်တို့ကမြင်လို့ရတယ်နာတာကိုလည်းရှုလို့ရတယ်ဟာနတ်ပြည်မှာရှုလို့မရဘူးဗြဟ္မပြည်မှာလည်းပုံဆိုးမှာပေါ့ဒါကြောင့်မလို့ဟာလားဗျကဗြဟ္မာကြီးကနော်သူတယောက်တည်းမြဲတယ်ဟာသူသားလေးစိတ်မှာဆွဲဖို့ဖယားကိုဟာလားအန်တူပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်လောက်တာဟာအဲ့ဒါလေးကြောင့်မလို့ပေါ့နော်သူတူလို့မရဘူးအလူကံပုဂ္ဂိုလ်လည်းမရှိဘူးတူလို့မရဘူးနောက်သီလစောက်တည်လို့လည်းမရဘူးနော်ဟာလားသီလစောက်တည်ဆိုတော့ကြောဘာရဲ့ तू ကခိုးဖို့ဆိုခိုးစရာမလိုဘူး तू မှာပြည့်စုံလိန်ပြောဖို့ဆိုလိန်ပြောစရာလည်းမလိုဘူး तू မှာဝင်သူများတရားသားသမီးပြစ်မှားဖို့ဆိုတာလဲ तू မှာဟာလားခုနလိုကာမဂုဏ်စည်းစိမ်လည်းပါသူ့ပါတယောက်ချင်းအပြည့်ရှိနေတယ်ဖြစ်နေတဲ့အခါကျတော့သီလစောက်တည်လို့လည်းမရဘူးနော်အဲ့ဒါလိုမဟုတ်ဘဲနဲ့ကျွန်တော်တို့ဒါကြောင့်မလို့ဖျားကပွင့်တဲ့အခါမှာလူပြည်မှာမျက်စိမှဒေသမှာလာပွင့်တယ်ဆိုတာခုနလိုဟာလားဒုက္ခအိဋ္ဌဒုက္ခအနတ္တကိုလည်း तू မြင်လို့ရတယ်နော်လူလောကတန်တရားမှာဒီလိုဖြစ်တဲ့အခါကျတော့ကျွန်တော်တို့ရထားတဲ့လူဘဝဒီအသုံးချမယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ပြန်တွေးပြီးတော့ချရင်အဲ့ဒါတော့ကျွန်တော်အခုပြောသွားတဲ့ဟာလေးတွေကတော့တိတ်ခွေလေးတွေရှိတယ်ဆိုရင်နည်းနည်းမရှင်းလို့ရှိရင်လည်းပြန်နားထောင်ပေါ့နော်နောက်ပြီးတဲ့အခါကျတော့အခုတော့ပြောသွားတဲ့ process ကိုရပြီဆိုလို့ရှိရင်တော့အိမ်မှာကိုယ့်ကိုပြန်စဉ်းစားလို့ရဟုတ်လားအရင်တော့စာအုပ်ဖတ်တာနဲ့မတူဘူးပေါ့နော်အခြေခံလေးရှိလာတဲ့အခါကျတော့ဒီလိုနဲ့ပြန်စဉ်းစားရင်ကိုယ့်ဘဝတန်ဖိုးရှိတဲ့အကြောင်းသိလာလိမ့်အဲ့တော့ဒီလူဘဝကနေပြီးတော့လေဒီဆရာတော်ကြီးပြောတဲ့အတိုင်းလမ်းနှစ်သွယ်ရှိတယ်လမ်းနှစ်ကြောင်းရှိတယ်နှစ်ကြောင်းကတော့တစ်ကြောင်းကတော့လောကုတ္တရာကြောင်းအဲ့တော့ဒီလူဘဝကနေပြီးတော့အဲ့ဒါလိုဟာလာလူရဲလို့ဖြစ်လာတဲ့အဖို့တန်တဲ့ဘဝကိုအိဋ္ဌဒုက္ခအနတ္တကိုသိတဲ့ဘဝနော်ဒါနသီလဘာဝနာကိုပေးစွမ်းနိုင်တဲ့ဘဝအဲ့ဒီဘဝကိုကျွန်တော်တို့ရထားပြီးပြီဆိုလို့ရှိရင်ကျွန်တော်တို့နတ်ပြည်နော်ဗြဟ္မပြည်နော်နိဗ္ဗာန်ဟာလာအစရှိတဲ့တန်တရားမှာကောင်းရာကောင်းကြောင်းတွေကျွန်တော်တို့လုပ်မလားအဲ့လိုလုပ်မယ်ဆိုလို့ကျွန်တော်လုပ်လို့ရတယ်နော်အဲ့ဒါလို့မဟုတ်ဘဲနဲ့ကျွန်တော်တို့ကဒီလောကီမှာပဲနော်ကျွန်တော်တို့ခန္ဓာကိုယ်အမြဲတမ်းခုနကျွန်တော်ပြောသလိုဟာလားအံ့ဩစရာကောင်းတယ်ကျွန်တော်တို့အုံနှုတ်ကကျွန်တော်တို့နော်အမှန်တန်ကောင်းတယ်ကျွန်တော်တို့ရှိမှာကျွန်တော်တို့အုံနှောက်မျိုးဒီစัจ java လာကြီးထဲမှာမရှိလို့နော်ဒီကဘာမြေပေါ်မှာလူဆိုတာဒီကဘာမြေပေါ်မှာပဲရှိတယ်နော်ကျန်တဲ့နေရာမှာမရှိဘူးနော်အဲ့လိုအဖို့တန်တဲ့လူဘဝမှာကျွန်တော်တို့ဖြစ်ချင်တာကိုကျွန်တော်တို့ဖြစ်လို့ရတယ်လူဘဝအဲ့တလောက်အစွမ်းထက်နေတဲ့လူဘဝကိုပိုင်ဆိုင်တဲ့လေဒီကဆရာတော်ကြီးကဘာပြောလဲဆိုအေးကွာတဲ့မင်းဒီတန်တရားမှာမင်းဘာဖြစ်ချင်လဲလူဘဝရပြီးပြီဆိုရင်တော့ဖြစ်ချင်တာဖြစ်လို့ရတယ်တဲ့နော်မင်းတပြက်စီအစုပ်တစ်ချောင်းရှိရင်တော့တရားမင်းဖြစ်လို့ရတယ်တဲ့နော်တော့ဥပမာပေးပြီးတော့လေဒီဆရာတော်ကြီးကပြောပါတယ်အရင်တော့မောင်မာကဆိုတဲ့ဒီလူငယ်တယောက်ရှိတယ်သူကသူ့အိမ်မှာသူတပြက်စီအစုပ်ကလေးတွေနဲ့တပြက်စီထွက်လဲတယ်
လွှဲပြီးတော့ခါကျသူလှဲပြီးတော့သူ့အိမ်လေးကရှေ့ကပြောင်းနေတယ်ပြောင်းတော့သူ့အိမ်ဘေးကမာတလိဆိုကောင်နေမှာပေါ့တော့ဟဲ့အောင်မင်းအိမ်ဘေးကလည်းလှဲဦးလေကွာငါတပြက်စီးမရှိဘူးဆိုတော့ငါတပြက်စီးလေးနဲ့ယူလှဲတပြက်စီးလေးနဲ့ယူလှဲပေါ့လေဟိုဘက်ကလည်းပဲလာတရွာတဲ့နေတဲ့တပြက်စီးလှဲနေသူတို့ရန်ဒီရွာလန်းလေးကခါလည်းဖြောင်းပြူးပြီးတော့နော်ကိုဝင်ဆောင်နေသွားကြတယ်ယဟန်တန်ဃာတွေဆွမ်းခံသွားကြတယ်ဘာညာပေါ့အကုန်လုံးတော့ကလေးတွေတဲ့အကြောင်းသွားဘာညာဆိုကောင်းတန်တန်ရှင်းရှင်းနဲ့သွားအဲ့ဒီလူတွေသွားတိုင်းသူတို့ကကုသိုလ်ရနောက်ကဟိုဘက်လမ်းလေးရှိတယ်သူတို့ကြောဘက်ကလမ်းလေးအဲ့ကြောဘက်ကလမ်းလေးဟာမင်းတို့လည်းဒီစည်းလဲကြလေငါတို့တရလေးဖြစ်အောင်ယောဂဘယ်ရလည်းမရှိဘူးဆိုတော့တယ်လေဆိုအဲ့သူတို့ရွာလေးကတန်ပြန်ပြီးတော့နော်တယောက်နဲ့တယောက်လဲဟာလာဒီစည်းလဲစီလုံးလုံးညင်ညွတ်လေးဖြစ်ကြတယ်တယောက်မကောင်းတာလည်းတယောက်မပြောကြဘူးဖြစ်လာတဲ့အချိန်ခါကျတော့သူတို့ရဲ့ခါတဲ့ဒီ society ပေါ့လေဒီရွာသားတွေရှိတဲ့အတိုင်းကောင်းဝင်မှာနတ်ပြည်မှာတာဝရိန်သားဆိုတာပေါ်လာဒီမှာဒီလူတွေရှိနေသေးတယ်နော်တာဝရိန်သားပေါ်နေပြီတာဝရိန်သားဒီမှာဒီရွာကလူတယောက်သေးသွားတယ်ဟလာမာတလီကသေးသွားဆိုမှမာတလီဆိုပြီးတော့နတ်သွားဖြစ်တယ်ဟလာဒီမှာဘယ်သူသေးသွားဆိုဟိုမှာဒီရွာလေးကရွာလုံးကျဟိုပေါ်မှာဟာလာတုတ်တီတာနတ်ပြည်ရဲ့လို့ဖြစ်သွားအဲ့တော့ကျွန်တော်တို့ကဟာလာနတ်ပြည်ကိုသွားဖို့အတွက်လဲဒီလောက်တောင်လူဘဝလွယ်တယ်နော်ကဲနတ်ပြည်ရတဲ့ဟိုဘက်တန်တရားဆိုတဲ့ကိစ္စတွေထားလိုက်တော့ဗျာကျွန်တော်တို့လိုချင်တာအခုကျွန်တော်တို့ဒီဘဝချမ်းသာခြင်းနော်ချမ်းသာခြင်းနဲ့ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ကဒီလူပေါင်းလူအဖွဲ့အစည်းဒီတဲမှာဒီလူပေါင်းတွေမှာလျှက်စစ်တွေမိထိန်လင်းနေအောင်အခုကျွန်တော်ပြောတဲ့အခါ loud speaker ဖြစ်နေအောင် edition ကလုပ်ခဲ့တယ်ဟာလာဟိုလူကလုပ်ခဲ့ဒီလူကလုပ်ခဲ့တာလူတွေကြီးပဲလုပ်ခဲ့တယ်လူတွေကြီးပဲလုပ်ခဲ့တဲ့ပစ္စည်းကိုဒီနေ့ဓာတ်ဖရင်မှာမွေးထားတဲ့ကလေးတယောက်ကနော်ဘာမှဟာလာဒီအဲ့ဒီအတိုင်းအကြီးကျယ်ဆုံးပုံကိုမလုံနိုင်စရာဘာအကြောင်းမှမရှိဘူးနော်အဲ့ဒါကြောင့်မလို့ဒီ Napoleon Hill ဆိုတဲ့စာရေးဆရာကြီးရှိနော်သူ့ဆရာခေါ်ပြီးတော့ဒီတမ္မဏိတထေကြီးတမ္မဏိနော်တထေကြီးသူ့ဆရာတမ္မဏိတထေအဲ့ဒါနဲ့ခေါ်ပြီးတော့ဘာပြောလဲဆိုတဲ့အခါကျတော့နော်မင်းငါ့ကိုစာအုပ်တုံးရေးပေးပါတဲ့နော် Napoleon Hill နဲ့သူ့ဟိုနေ့ကိုကျွန်တော်နာမည်မေ့တယ်ပြောတဲ့အခါကျတော့ဆရာကဘာရေးပေးရမှာလဲဆိုဘာဖြစ်ရမှာလဲတထေးဖြစ်နီးရေးပေးစီတဲ့တထေးဖြစ်စီနီးဆိုတာကခမားတထေးဖြစ်ခမားဖြစ်တဲ့တထေးဖြစ်နီးလားမဟုတ်ဘူးလူတိုင်းဘလို့ပဲပြောငါပြောတဲ့အတိုင်းလုပ်ရင်လူတိုင်းဘယ်နေရာမှာမွေးဘယ်နှခန္ဓာပဲမွေးဘယ်မိဘပဲမေးဘယ်တိုင်းပြည်မှာပဲမွေးတထေးကိုဖြစ်ရမယ်ကွာလို့ဆိုပြီးတော့ပြောတယ်အဲ့လိုဆိုရင်ပြောကြည့်ရစမ်းပါအောင်ဆိုတဲ့အခါကျတော့ဒီအဲ့သူဆရာဘာပြောလဲဆိုတဲ့အခါကျတော့နော်ဒီလောကကဘာမြေပေါ်မှာတဲ့ယရနာတိုက်ကြီးတစ်ခုရှိတယ်ဒီကဘာမြေပေါ်အဲ့ဒီကဘာမြေပေါ်မှာအတိုက်ကြီးတွေကိုဘယ်သူဖြစ်ဝင်လို့ရတယ်ဒီအခုကျွန်တော်တို့ဟောပြောဝဲလုပ်နေတဲ့လူ300ရှိရင်300စလုံးဝင်လို့ရတယ်ဒါပေမဲ့အဲ့ဒီတော့ဒီတိုင်းတော့ဝင်လို့မရဘူးတော့18ချောင်းရှိနော်တော့18ချောင်းနဲ့ဖွင့်ပြီးဝင်လို့ရတယ်ဖွင့်ပြီးလို့ရှိရင်ဝင်လို့ရတယ်အဲ့တော့ခမားရောက်ပြီးပြီလားဆိုတဲ့ခါကျတော့နော်ဟိုနေ့ကပြောတယ်ငါလည်းရောက်ပြီးပြီခင်ဗျားရောက်ပြီးရင်ခင်ဗျားဘာတွေအဲ့ထက်မှာဘာတွေတွေ့တယ်ပြောအောင်မြင်မှုတွေလိုချင်တာတွေအကုန်ရှိတယ်ကြောက်မြက်ရတနာတွေဘာလိုချင်တာတွေရှင်ခင်ဗျားကဘာရည်တယ်ဆိုကျုပ်ကတမ္မဏိတွေယူခဲ့တာပေါ့ဗျာသူဒီတမ္မဏိတထေးနော်သူတို့ဆရာတစ်ပည့်ရေးထားခဲ့တဲ့နာမည်ကြီးစာအုပ်ရှိပါတယ်ကျွန်တော်တို့လည်းအဲ့ဒီစာအုပ်ကိုဘာသာပြန်ထားပြီးသားပါနော်ဗမာလိုလည်းရေးထားပြီးသားပါဖတ်ကြည့်ပါနော်ဒီလူဘဝမှာတထေးဖြစ်နိုင်တယ်ဒီနော်ဒီအဲ့ဒီလိုအဲ့နီးတွေထဲမှာကဲတော့တချောင်းကဘာလဲဆိုရင်တော့လုံလဝိရိယမရှိဘဲနဲ့တော့မရဘူးနော်နောက်တစ်ခါကျတော့နောက်တော့တချောင်းကစေတနာမေတ္တာအစသဖြင့်နော်ဒီတော့ခုနကတော့ကျွန်တော်တို့18ချောင်းအကြောင်းနော်ပြောခဲ့ပါတယ်ဒီထက်မှာအရေးကြီးတဲ့နော်တော့2ချောင်း3ချောင်းလောက်အကြောင်းကျွန်တော်ပြောခဲ့ပါမယ်ကျွန်တော်လူဘွားတော့ရထားပြီ
ကျွန်တော်တို့ရဲ့လူဘဝမှာယရနာတိုက်ကြီးလည်းရှိခဲ့ပြီနော်ရှေ့စပီးယားဆိုတဲ့ပုဂ္ဂိုလ်လည်းယရနာတိုက်ကြီးတွေကိုရောက်ခဲ့တယ်သူကဘာအဲ့ဒီတိုက်ကြီးတွေကဘာတွေယူခဲ့လဲဆိုတော့ကာယန်နေနဘေတွေယူခဲ့တယ်ဟာလားနပိုလီယန်ကလည်းပဲသူအဲ့ဒီဟိုနေယရနာတိုက်ကြီးတွေကိုရောက်ခဲ့တယ်သူကဘာတွေယူရဲဆိုတော့စစ်အောင်ပွဲတွေယူခဲ့တယ်လင်ကွန်းဆိုတဲ့သမ္မတကြီးမဖြစ်ခင်ကသူလည်းပဲအဲ့ဒီယရနာတိုက်ကြီးတွေကိုရောက်ခဲ့တယ်သူကဘာယူလို့ဆိုတော့တခါတည်းဟောလေနိုင်ငံရေးနဲ့ပတ်သက်တဲ့အောင်ပွဲတွေပေါ့နော်အောင်ပွဲတွေကိုဟာလားသူယူခဲ့တယ်အစသဖြင့်လူတိုင်းဟာဘယ်သူမဆိုမိမိစူးစမ်းမယ်ဆိုရင်နော်အဲ့တော့ကျွန်တော်တို့ဒီဟာလားကျွန်တော်တို့လူဘဝဟောဒီအဖို့တန်မှန်ကျွန်တော်တို့သိလူဘဝနေပြီးတော့နိဗ္ဗာန်နဲ့ကျွန်တော်တို့အလွယ်နဲ့သွားလို့ရမှန်းလည်းသိတမက်နဲ့လည်းသွားလို့ရတယ်နော်တမက်နဲ့လည်းကျွန်တော်သွားလို့ရမှန်းသိနောက်တစ်ခါကျတော့လူပြည်မှာရှိတဲ့လောကီစီးစိမ်နော်အကုန်လုံးစစ်ဘိုလ်ချုပ်ကြီးဖြစ်ချင်လားဆရာဝန်မကြီးဖြစ်ချင်လားစာရေးဆရာဖြစ်ချင်လားအသက်30မှာနိုင်ငံ30ကိုရောက်ဘူးပြီးသားဖြစ်ချင်လားအသက်50မှာ3,500ချမ်းသာပြီးသားဖြစ်ချင်လားအကုန်လုံးဒါတွေဟာကျွန်တော်တို့စူးစမ်းရင်စနစ်တကျရတယ်ဆိုတာကျွန်တော်တို့စာအုပ်တွေထဲမှာရေးထားပြီးသားကျင်းသေးဒီတိုင်းသာလှုပ်သွားနော်ဟိုရင်ကျွန်တော်တို့ခစ်တွေတုန်းကစမ်းတော်ဝါလှုပ်ရတယ်ဟာဟိုလှုပ်လိုက်ဟိုတိုးလိုက်ဒီတိုးလိုက်ဟိုလှုပ်လိုက်ဒီလှုပ်လိုက်ဆိုလို့ရှိရင်တော့လှုပ်ပြီးသွားခဲ့ဆိုတော့အခါကျတော့ကျွန်တော်လွန်ခဲ့တဲ့ဟလာ5 နှစ်ကအမေရိကသွားတယ်ပြီးတော့ချီကာဂိုဆိုတဲ့မြို့ကြီးရှိတယ်နော်ချီကာဂိုဆိုတဲ့မြို့ကြီးရှိတဲ့အခါကျတော့အဲ့ချီကာဂိုမြို့ကြီးဆိုတော့မှာEiffel Tower ဆိုတာရှိတယ်အဲ့ဒီတော့ကကမ္ဘာပေါ်မှာအမြင့်ဆုံးတာဝါ Eiffel ပဲအခုတော့ तू ကသူ့ရဲ့မြင့်တဲ့တရုတ်ပြည်တာဝါကြီးတွေပါပဲ तू ကအဲ့လောက်မမြင့်တော့ဘူး Eiffel Tower ကြီးပေါ်ရောက်သွားတဲ့အခါကျတော့ကျွန်တော်ရှေ့ကိုကြည့်လိုက်တဲ့အခါကျတော့အဲ့မှာအားလုံးလည်းပထဝီသင်ထားမှုတဲ့လူတွေဆိုတွေ့ဘူးမှာပဲအဲ့မှာကမ္ဘာပေါ်မှာကြည့်နေတဲ့ကန်ကြီး9ကန် Lake Superior တို့ Lake Michigan တို့ Lake ဘာညာဆိုပြီးတော့အဲ့ဒီကန်ကြီးကမ္ဘာပေါ်မှာအကြီးဆုံးကန်ကြီး9ကန်လည်းဟာလေတွေကတဖြည်းဖြည်းတိုက်တုံးတိုင်းနဲ့ပေါ့လေအမှန်ပြောင်းနဲ့ကြည့်ရင်လည်းကမ်းခြေမှာရှိနေတဲ့လူတွေကိုမြင်ရတယ်ရေတွေကလည်းကြည်စိမ့်ပြီးတော့ခါကြတော့ကမ္ဘာပေါ်မှာအမြင့်ဆုံးနေရာကိုရောက်နေတဲ့အခါကျွန်တော်ရွာလေးကိုကျွန်တော်သတိရတယ်ဟာလားကျွန်တော်ရွာလေးကတော့ရစ်ကန်ဆိုတာကဝမြို့နယ်ထဲမှာရှိတယ်အဲတုန်းကကျွန်တော်အမေလည်းပြန်သတိရတယ်အော်အမေနဲ့ပေါ့လေရစ်ကန်ကြီးမှာနေခဲ့တုန်းကပေါ့လေအကြောင်းရတယ်အမေကိုသတိရနေတုန်းမှာရနေတဲ့အချိန်ကမှနော်သူကတယောက်ကမေးတယ်ဘယ်လိုမေးလဲဆိုတဲ့အခါကျတော့ဟာတဲ့ဒီ Eiffel Tower ကိုတက်လာဖို့အတွက်ဘယ်လောက်ပေးရလဲတဲ့ဘယ်လောက်ပေးရလဲဆိုတော့ကျွန်တော်ဘုံဆိုကျွန်တော်အမေကိုကျွန်တော်သတိရလိုက်သတိရပြီးတော့ဟာ300တော့မကုန်သေးဘူးလို့ကျွန်တော်ပြောလိုက်တယ်ငွေကျပ်300တော့မကုန်သေးဘူးလို့ကျွန်တော်ပြောလိုက်တယ်ပြောတဲ့အခါကျတော့ကျွန်တော်မိမကျွန်တော်ဇနီးကဘာပြောလဲဆိုတော့30ကုန်သွားပြီတဲ့တကယ်လည်းပဲ30ကုန်သွားပြီဒီကနေပြီးတော့သွားတော့3ယောက်သွားတာကျွန်တော်သားလဲပါတယ်ကျွန်တော်သားကတော့သူကပတ်စံကင်တဲ့လူမလို့မဟုတ်ပါဘူးတဲ့တယောက်ကို$3ပဲပေးရတယ်တဲ့ဒီ Eiffel Tower ပေါ်တက်ဖို့အတွက်ကျွန်တော်ကဘာဖြစ်လို့300ပဲမကုန်ဘူးသေးဘူးလို့ပြောတာလဲလို့ဆိုတော့1959ခုနှစ်ကကျွန်တော်10တန်းအောင်59ခုဆိုတော့ဟိုအနှစ်50ကျော်လောက်ရှိသွားပြီပေါ့အောင်တဲ့အခါကျတော့ကျွန်တော်10တန်းအောင်တဲ့အခါကျတော့ကျွန်တော်စာဆက်တင်ခြင်းကျွန်တော်ကဒါပေမဲ့ကျွန်တော်အမေကကျွန်တော်ကလည်းပထွေးနဲ့နေရတယ်အဲတော့မှာပဲနေရတဲ့အခါကျတော့ကျွန်တော်ဘကိုးကနေပြီးတော့ခါတယ်10တန်းအောင်ပြီးတဲ့အခါကျတော့အမေစီပြောတယ်အမေကျွန်တော်10တန်းအောင်လာပြီဟာ10တန်းအောင်တော့အမေလည်းဝင်းတာတာပေါ့အဲကောင်းတော့ပေါ့10တန်းဝင်တော့ကျွန်တော်ကျောင်းဆက်တက်ခြင်းအမလေးငါသားရဲ့10တန်းအောင်လို့ကဝမြို့နယ်တမြို့နယ်တုန်းမှာလည်း10တန်းအောင်တဲ့လူကမရှိဘူးနော်ဒီငါတို့အမျိုးထဲမှာလည်း10တန်းအောင်တဲ့လူမရှိဘူးတခါမှအဲ့တော့ငါသားကအိမ်မှာဧကန်းမှာတမလင်ခွေကြီးချိန်တမလင်ခွေပြေပြီးတော့ချိတ်ပြီးတော့ထိုင်နေကြက်တရေရှိနေပြီဘာမှမလုပ်နေတော့နော်စာတွေပါသင်မနေနဲ့တော့ဟာမဟုတ်ဘူးအမေနော်ကျွန်တော်ကကောလိပ်သွားခြင်းလို့ဟာငါသားနော်10တန်းအောင်ပြီးမှတော့ကော့ကရိတ်ကမင်းဘယ်လိုပဲသွားသွားသူဟာကောလိပ်နဲ့ကော့ကရိတ်ကိုမကွဲဘူးမသိဘူးလေဟောကောလိပ်ဆိုတာ तू သိမှမသိတာကော့ကရိတ်တော့သိတာပေါ့ကျွန်တော်ကကောလိပ်သွားခြင်းလဲဆိုတော့ तू ကကော့ကရိတ်ပဲအောင်ပြီမဟုတ်ဘူးကော့ကရိတ်သွားခြင်းတာမဟုတ်ဘူးကောလိပ်ကိုသွားတယ်ကောလိပ်ဆိုတာစာဆက်ပြီးတော့သင်လို့ရတဲ့နေရာအဲ့ဒီအဲ့လိုပြောတော့ခါကြတော့အမေကခါကျွန်တော်စာသင်ခြင်းလည်းပဲကြီးကြတော့အမေကလည်း
စိတ်ညစ်တဲ့ခါကျသူကဘာပြောလဲဆိုတော့ငါသာနော်မင်းကော့ကရိတ်ပဲသွားကောလိပ်ပဲသွားငါစီမှာငွေ300ရှိတယ်နော်အဲ့ဒီ300နဲ့အပြီးပဲနော်ဆယ်အောင်တာမအောင်တာဟိုဟာပါတယ်ထားခဲ့တော့ဆိုပြီးတော့ငွေ300ပေးလိုက်တယ်ပေးရတဲ့ခါကျအဲ့ဒီငွေ300နဲ့ကျွန်တော်ရစ်ကန်ကြီးကနေပြီးတော့တက်လာပြီးကျွန်တော်စူးစမ်းတယ်နော်စူးစမ်းတဲ့အချိန်ခါကျတော့ကျွန်တော်ဘာပဲဖြစ်ဖြစ်ကျွန်တော် Excel Tower ကိုရောက်နေပြီဒါပေမဲ့ကျွန်တော်ငွေ300ကျွန်တော်အိတ်ကတ်ထဲမှာမကုန်သေးဘူးမကုန်သေးပဲတဲ့ခါကျတော့ကျွန်တော်ရွာသည်အင်မတန်မှဆင်းရဲပါတယ်နော်ဒီနေ့အထိလည်းပဲဆင်းရဲတယ်ဟိုတနေ့ကတော့ကိုရီးယားတန်မတ်ကြီးကကျွန်တော်ပြောတယ်ဟိုကိုချစ်စံနဲ့ဟိုနေကျွန်တော်စာအုပ်တို့ရေးချင်လို့တဲ့ကုပါတဲ့ပြောတယ်ကျွန်တော်ကုမယ်တန်မတ်ကြီးကုမယ်ဆိုတော့သူကဘာစာအုပ်ရေးချင်တာလဲဆိုတော့ပျောက်ဆုံးသွားတော့ကျွန်တော်ရွာလေးကိုပြန်တွေ့ခြင်းနဲ့ဆိုတော့ဟာနာမည်လည်းကောင်းလိုက်လားတမတ်ကြီးဘာလဲဆိုတော့သူ့ကိုရီးယားရွာလေးကဖူဆန်းဆိုတာကဘာမှအေးရမမြို့ကြီးဖြစ်နေနော်လူတန်း20လောက်နေတဲ့မြို့ကြီးဖြစ်နေအဲ့ဒီရွာလေးကသူ့ရွာဒီမြန်မာမိသားစုဆိုပြီးတော့ကျွန်တော်ဗမာလိုလည်းထွက်တယ်အင်္ဂလိပ်လိုလည်းထွက်တယ်သူ့ကိုပြောပြတဲ့အကြောင်းနော်သူကတော့ကိုရီးယားလိုသူရေးမှာပေါ့ရေးအဲ့ဒီစာကိုရေးနေတဲ့အချိန်ခါမှာသူကဘာပြောလဲဆိုတော့ကိုချစ်စံနဲ့ခမရရွာကဒီကနေဖြတ်ပြီးတော့ချင်းမိုင်60ပဲရှိတယ်သွားလေရအောင်ဗျာတဲ့သူကပြောတော့ကိုရီးယားတမတ်ကြီးကျွန်တော်ရွာကမလိုက်ခဲ့ပါနဲ့သူဘာဖြစ်လို့လဲဆိုတော့မဟုတ်ဘူးတမတ်ကြီးလိုက်ကျွန်တော်ထောက်လန်းရေးကိုပြောအောင်ပဲထောက်လန်းရေးကိုကျွန်တော်ပြောမယ်ဗျာတဲ့မဟုတ်ဘူးထောက်လန်းရေးပြောလို့ခွင့်ပြုတာမခွင့်ပြုတာဘေးချိန်ကျွန်တော်ရွာကဒီကြောက်ခဲ့အလွန်လေးမှာပဲရှိသေးတယ်ကျွန်တော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ရွာမှာအခုထက်ထိအခုကျွန်တော်ဟောပြောနေတဲ့အချိန်မှာလည်းပဲတကောင်တက်နွားလေးတွေထွန်ပြီးတော့သွားနေပဲကောက်ဆိုင်တာလဲလက်နဲ့စိုက်နေတော့မရှိသေးတယ်အဲ့ဒါလေးတွေတွေ့ရတာပေါ့ဗျာကြောက်ခစ်ကိုမရောက်ဘူးသေးပဲနဲ့ပေါ့ဗျာနှစ်နာရီလောက်ကားမောင်းရောက်သွားတယ်ဆိုသိကောင်းတာပေါ့ပြောတယ်မဟုတ်ဘူးတာမတ်ကြီးအိမ်သာလဲကျွန်တော်ချိန်မှာမရှိဘူးအိမ်သာမရှိဘူးအဲ့ဒါတော့အကြည့်ကျဆိုတော့အိမ်သာမရှိရင်ဘယ်လိုလုပ်မလဲတော့ဘယ်လိုမှလုပ်လို့မရဘူးတော့အဲ့ဒါနဲ့တာမတ်ကြီးကိုကျွန်တော်မပုတ်ဖြစ်ဘူးလေဒါနဲ့ဂျာမန်အမျိုးသမီးလေးတယောက်သူကစာကြည့်တဲ့လုပ်ငန်းနဲ့လေ့လာဖို့အတွက်ဆိုတော့ဗမာရွာတရွာသွားမယ်ဆိုတော့ကဲကိစ္စမျိုးကျွန်တော်ရွာပဲသွားမယ်ပေါ့လေတော့ရွာရောက်တဲ့ခါကျတော့ကျွန်တော်ရွာပြက်တဲဆိုတာရှိတယ်ပြက်ဆိုတာငှက်ဒီပါတွေရောအကုန်လုံးကျွဲတွေပါတွေနဲ့ဘာလို့ဆိုတော့ကျွန်တော်တို့အရက်ဒေသမှာနွားနို့မတော့ကျွဲနို့ပဲတော့ကျွဲနို့ကပြစ်ခဲပြီးတော့နေတာပြီးတော့ခါသေးချာတခါတည်းဟိုနေ့နဲ့ဘာနဲ့ထညက်နဲ့ပဲဖြော်တော့ပေါ့လေထညက်နံလေးကလည်းတင်းနေတာတင်းနေတော့အဲ့ဒီကျွန်တော်မိတ်ဆွေဂျာမန်မျိုးသမီးကဘာလဲဆိုတော့ဘကိုးကဝယ်သွားတဲ့ကျွဲကူးသီးတွေလည်းစားအဲ့ဒီနို့တွေလည်းတောက်ပြီးတော့သူကဤပါခြင်းတယ်လို့ပြောဤပါခြင်းတယ်ပြောတော့အဲ့တော့ねကျွန်တော်အဲ့ဒီကတားဖို့ဆီယာမအိမ်ဆိုရင်တော့ကောင်းမှာပဲပေါ့လေသူ့အိမ်ဆိုတားဖို့ဆီယာမအိမ်ပြောတဲ့အဲ့ဒီအချိန်မှာ तू မပါရဲဘူးတဲ့အဲ့ဒါ तू အဲ့ဒီအိမ်ကအကောင်းဆုံးပဲလေမကောင်းဆုံးပဲဆိုတော့အဲ့ဒါနဲ့ဘုန်းကြီးကျောင်းပြေးရှင်ဗျာတပည့်အရှင်ဘုရားကုတီတော့အသုံးပြုပါတပည့်တော့ဟိုနေမိတ်ဆွေရလဲအဲ့မှာရွာမှာသူပါနိုင်တော့တဲ့အိမ်သားလည်းမရှိဘူးဖြစ်နေတော့သူကဘာပြောလဲဆိုတော့ကဲတခါကြီးခွင့်ပြုတယ်တဲ့ဆိုတော့ခွင့်ပြုတယ်ဆိုတော့တော်ပဲပေါ့ဗျာကုတီထဲမှာထည့်လိုက်ပေါ့ကုတီထဲထည့်လိုက်ကကျတော့အဲ့ဂျပန်ဂျာမန်ကထွက်ပြေးလာဘာဖြစ်လို့ဆိုတော့ကုတီထဲမှာအီကုန်းနဲ့အချောင်းတွေရှိတယ်အဲ့ဒီအချောင်းတွေကဘုန်းကြီးကကုန်းပြီးရင်သူကဒီခွက်ကြီးတော့ထည့်ထားတယ်ထည့်ထားပြီးတော့ဆေးတာလည်းမဟုတ်ဘူး9ရက်10ရက်လောက်ခွက်ပြည့်တော့မှကျွန်တော်တို့ကဆေးရတယ်ကျွန်တော်ကဘုန်းကြီးကျောင်းမှာဒုတ်ကြီးနဲ့ထိုးပြီးတော့ဆေးရေတွေနဲ့ဆေးဆိုအဲ့ဒီဟာတွေကမဆေးရသေးဘူးတန်းတိုင်းတွေ့တော့ तू မျက်စိထဲမှာဘလို့ဖြစ်လဲတော့မသိပါဘူးအဲ့ဒီချက်မှာတစ်ခါတည်းကျရင်လောက်တက်နေသေးတယ်အဲ့ဒါပဲတွေ့လားမရဘူးလေဆိုတော့ကျွန်တော်အဲ့ဒီရစ်ကန်ကနေပြီးတော့ -10 ဝေးတယ်ဘကိုးကားနဲ့တအားမောင်းပြီးတော့ရွှေဝါထုံးမှာအခန်းကားပြီးလဲအဲ့ဒါကြောင့်မလို့အဲ့လိုပါလေကျွန်တော်ရွာအဲ့ဒါလောက်ဆင်းရတာလေအဲ့ဒီလိုဘောကနေပြီးတော့ကျွန်တော်စူးစမ်းပြီးတော့လေ Excel Tower ပေါ်လဲကျွန်တော်300နဲ့ရောက်ခဲ့တယ်ပေါ့လေအဲ့ဒါဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့လူလောကီရစ်ကန်ကြီးမှာပဲမွေးနော်ခနောင်တုံမှာပဲမွေးဘယ်မှာပဲမွေးစူးစမ်းရင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောတာပါဒါပေမဲ့စူးစမ်းတိုင်းတော့မဖြစ်ဘူးနံပါတ်1နော်
ဖြစ်ဖို့အတွက်ကိစ္စတစ်ခုကတော့ဘာလဲဆိုလို့ရှိရင်စိတ်ကောင်းရှိဘူးစိတ်ကောင်းမရှိဘဲနဲ့ကတော့ဘယ်သူမှမကြည်ပွားဘူးဟာလားဘာဖြစ်လို့လဲဆိုတဲ့အခါကျတော့နော်ဒီစိတ်ကောင်းမရှိတဲ့လူတွေကိုကံကြမ္မာကြီးတစ်ခုကနေပြီးတော့ဒါလည်းအပေါ်ကနေအုပ်ဆိုင်ပြီးတော့သူကဖန်တီးနေတာမဟုတ်ဘူးဘာဖြစ်လို့ကျွန်တော်လည်းအုံနောက်ကဟာလား26ကျပ်သားပဲရှိတယ်ဒီမှာရှိတဲ့လူတွေလည်းအုံနောက်က26သားကျွန်တော်ပြင်းနေရင်လည်းသိတာပေါ့နော်တယောက်နဲ့တယောက်နည်းနည်းပဲသိမယ်အကုန်လုံးသိနေအခုကွန်ပျူတာတွေဘာတွေပေါ်နေလို့သိတဲ့အခါကျတော့တယောက်ကမယိုးသားရင်အလုံးသိပြီးသားပဲလိန်လို့မရဘူးဒီလူအဖွဲ့စီမှာနော်ဒါကြောင့်မလို့ကျွန်တော်တို့ကပထမဦးဆုံးစိတ်ကောင်းရှိဖို့ကျွန်တော်တို့အမှုပညာပစ္စည်းတွေမှာကျွန်တော်ကအခမ်းအနားမှုကနေပြီးတော့ကျွန်တော်ရေးတဲ့စာအုပ်တွေဖတ်သွားတယ်အဲ့ဒီထဲမှာထင်ရှားတဲ့စာအုပ်တွေဆိုပြီးတော့ကြေညာသွားတယ်အဲ့တော့ကျွန်တော်တို့ဒီနော်စာရေးတဲ့အခါမှာလဲစိတ်ကောင်းစေတနာကောင်းနဲ့အေးအေးချမ်းချမ်းရေးရတဲ့စာတွေကပိုကောင်းတယ်ဟုတ်လားလောဘဒေါသမောဟမာနတွေနဲ့ရေးတဲ့စာတွေတော့စာတွေပဲမကောင်းဘူးစုလည်းမရဘူးနော်လူတွေကလည်းဟိုနေမဖြစ်ဘူးနော်အဲ့အကြောင်းလေးကျွန်တော်နည်းနည်းပြောပြရမဟာကန္နာယုံကျောင်းတိုက်ကိုသွားရင်အခုအမရပူရမှာရှိပါတယ်နော်ဆရာတော်ကြီးအရှင်ဇနကပိဝန်သားရဲ့သူ့ကျောင်းဝင်စည်းကမ်းနေရှိတယ်ဒီမှာလည်းပဲကျွန်တော်တို့ဟာလာဒီရှိုင်းဟုတ်မှာလည်းပဲဒီအဖွဲ့အစည်းမှာစည်းကမ်းနေရှိမှာဘယ်ကျောင်းမှာဘယ်မှာပဲပြီးစည်းကမ်းနေရှိမှာအဲ့မအရှင်မဒီဟိုကန္နာယုံကျောင်းတိုက်ကဘာလို့တဲ့ကျောင်းတိုက်လဲဆိုဘိတကသုံးပုံသင်ပေးတဲ့ကျောင်းတိုက်နော်ဖျားစာတွေသင်ပေးတာဘဒုတွေကိုသင်ပေးတာဆိုယဟန်နေကိုရင်နေနောက်ပြီးတော့ဒီဖို့သူတော်လေးတွေသင်ပေးတာကျောင်းအဲ့ဒီကျောင်းဝင်စည်းကမ်းကဘာရေးထားလဲဆိုလို့ရှိရင်စိတ်ကောင်းရှိဖို့ဒီပထမနော်စာသင်တဲ့ကျောင်းမှာစိတ်ကောင်းရှိဖို့ဒီပထမနော်ဒုတိယကတော့ဟာလားကျမ်းမာဖို့ဒီဒုတိယဒီဆရာတော်ကြီးကရမ်းခင်မိတယ်နော်ကျမ်းမာဖို့ဒီဒုတိယတတိယကတော့ဘာလဲဆိုဝိနည်းလိုက်နာဖို့ဒီတတိယနော်စရုဒ္ဓကဘာလဲဆိုလို့ရှိရင်နော်ဟာလားပြောတတ်ဆိုတတ်ရှိဖို့ဒီစရုဒ္ဓနောက်တစ်ခါကျတော့သွားတတ်လာတတ်ဖို့ဒီတတ္တမနော်ဟာလားသတ္တမနောက်တစ်ခါနေရထားတတ်စားတတ်ဖို့ကတတ္တမဝတ်တတ်စားတတ်ဖို့ကဟာလားနည်းပေါ့နော်နဝမနဲ့ခုနကတော့ဟာလားအဲ့ဒီစာအဲ့ဒါလေးကျွန်တော်တတ်မှတ်ရေးပေးပါမယ်စာတတ်ဖို့ဒီဓတ္တမဆိုတော့ရေးထားတယ်အရေးကြီးဆုံးကနှစ်ခုကိုထိတ်နဲ့အောက်နဲ့မှသူထားပြီးတဲ့ခါကျတော့เนาะဒါလေးကိုသူပြေးတဲ့ခါကျတော့ကျွန်တော်တို့ဒီစိတ်ကောင်းရှိဖို့ဘာအရေးကြီးတယ်ကျွန်တော်ဆရာတော်ကြီးကိုမှီပါတယ်မှီတဲ့ခါကျတော့ဆရာတော်ကြီးကိုကျွန်တော်လျှောက်တယ်ဆရာတော်ကြီးဘာပြုလို့စိတ်ကောင်းရှိဖို့ပထမထားပြီးတော့စာတတ်ဖို့ဓတ္တမထားရတာလဲဆိုတော့စာမတတ်ရင်တဲ့ဘာမှမဖြစ်သေးဘူးတော်သေးတယ်တဲ့စိတ်ကောင်းမရှိရင်ငရဲကြပါမှာတဲ့ဒါကြောင့်မလို့တဲ့ငရဲမကြပါစေနဲ့ဆိုပြီးတော့သူ့ကျောင်းကလူတွေကိုစာဒီစိတ်ကောင်းရှိဖို့ဒီပထမဆိုပြီးထားတာဆိုပြီးဆရာတော်ကြီးကိုယ်တိုင်ပြောခဲ့ဘူးပါတယ်အဲ့တော့ကျွန်တော်တငယ်ချင်းတယောက်ရှိတယ်ကျွန်တော်အိမ်မှာကျွန်တော်ဘိုင်ပစ္စည်းတွေပေါ့လေကျွန်တော်နည်းနည်းကြွားအောင်ကြွားမယ်ဆိုကျွန်တော်ဘိုင်ပစ္စည်းတွေထဲမှာအဖို့အတန်ဆုံးပစ္စည်းတစ်ခုနော်ကျွန်တော်ဒီຫນွေမှာကျွန်တော်လည်းဘိုင်ကြနေတာနဲ့ကျွန်တော်ဇာကြည့်တိုက်လေးတစ်ခုလည်းကျွန်တော်စောင့်နေတော့နဲ့ဒီပစ္စည်းတော့ကျွန်တော်ရောင်းရင်ကောင်းမယ်ဘယ်လောက်များတန်မလဲဆိုပြီးတော့ကျွန်တော်ဒီပစ္စည်းကိုကျွန်တော်ဝယ်ခြင်းတဲ့လူစိတ်ဝင်စားတဲ့လူတွေကျွန်တော်ချပြတဲ့အခါကျတော့အဲ့ဒီပစ္စည်းကဘာလဲဆိုတော့ပကြီကားတစ်ချက်ဘယ်သူဆွဲတာလဲဆိုတော့ဆရာပေါ်ဦးသက်ဆိုတာလွန်ခဲ့တဲ့1983ခုနှစ်ကကျွန်တော်ခင်မလေးတယောက်ကအမေရိကကိုအပြီးပိုင်သွားသူကပြောင်းသွားတယ်ပြောင်းသွားတော့ခါကျတော့အဲ့ဒါနဲ့ကျွန်တော်လည်းကျွန်တော်ခင်မလေးသူသွားတော့မယ်ဆိုတဲ့ခါကျတော့လက်ဆောင်တစ်ခုတော့ပေးလိုက်ဦးမယ်ဆိုတော့ဘာပေးရမှန်းမသိတော့မြန်မာမှုလေးပေးမယ်ဆိုတော့ကိုပေါ်ဦးစီကိုသွားကိုပေါ်ဦးကျွန်တော်ပကြီကားလေးတစ်ချက်လောက်ပေးစမ်းပါဗျာဆိုမနေ့ပြန်လာခဲ့ပါတဲ့သူပြောတဲ့ခါကျတော့အဲ့ပကြီကားလေးကိုကျွန်တော်နောက်တစ်နေ့သွားတဲ့ခါကျတော့အဲ့ဒီခင်ဗျားကြိုက်တဲ့တကားယူပြရတယ်ဆိုတော့ကျွန်တော်ရက်ကန်းရက်နေတဲ့ပုံလေးကလေးမလေးရက်ကန်းရက်ကျွန်တော်ယူလိုက်တော့ဘယ်လောက်ပေးရမလဲဆိုတော့ပါတော့ပဲပေးခဲ့ဗျာတဲ့ဆိုတော့ကျွန်တော်ကြည့်တော့85ကျပ်ပဲပါတယ်
အဲ့တော့85ကျပ်လည်းတော်တော်အဖို့တမ်းပါတယ်အဲ့တော့ကျွန်တော်တို့ရတဲ့လက126ကျပ်လောက်ပဲရတယ်အဲ့တော့ကျွန်တော်ကအဲ့ဒီပေးခဲ့အောင်ပေးခဲ့ပြီးတော့ကျွန်တော်အဲ့ပကြီးကားလေးကျွန်တော်ယူခဲ့ပြီးတော့ကျွန်တော်တိန်းထားတော့ကျွန်တော်ခင်မလေးကလည်းအဲ့ဒီပကြီးကားကိုယူမသွားဘူးကျွန်တော်ချိန်မှာပဲကြံခဲ့တဲ့ခါကျတော့အဲ့ဒီပကြီးကားကိုမနေ့ကကျွန်တော်ရောင်းမလို့လိုက်ရောင်းတဲ့ခါကျတော့350ဆိုချက်ချင်းပေးတယ်350ချက်ချင်းပေးတယ်ကျွန်တော်85သိန်းကျွန်တော်ဇနီးက85သိန်းမရလို့ဆိုပြီးတော့မရောင်းသေးဘူးတဲ့သူသိန်းထားအောင်မယ်သိန်းထားအောင်မယ်ဆိုတော့အဲ့ဒါပေါ့လေကိုပေါ်ဦးကဗမာပြည်မှာအတော်ထင်ရှားတယ်ပေါ့လေဟိုပကြီးဆရာတယောက်ပါဒီဆရာတယောက်ဆိုတော့ခါကျတော့သူ့ကိုကျွန်တော်ကတခါမေးဘူးတယ်ကိုပေါ်ဦးခမည်းကအကောင်းဆုံးပကြီးကားတွေကိုဘယ်အချိန်မှဆွဲလဲဘယ်အချိန်မှရလဲဗျာလို့သူကဒုဆိုရင်များတဲ့သူကကျွန်တော်ခမည်းကိုပုံလေးတစ်ပုံပြောပြပြရစီတဲ့ကျွန်တော်ကတရုတ်ပုံလေးတွေကိုပြောပြတယ်တခါတော့ကရှင်ပြင်းတစ်ပါးကနန်းတက်လာတော့သူ့နန်းတော်အဟောင်းကြီးသူမကြိုက်ဘူးပေါ့သူ့အဖေလက်ထက်ကနန်းတော်အစ်စ်ကြီးဆောက်မယ်ဆိုပြီးတော့ခါတယ်ခုနကမန္တလေးစီမျက်နှာပြင်ကဲ့သို့ပြန်ပြူးတဲ့မြေကြီးမှာပေါ့လေနော်နန်းတော်အစ်စ်ကြီးဆောက်နန်းတော်အစ်စ်ကြီးကပြီးသွားတဲ့ခါဆိုရှေ့မှာကွက်လက်ကြီးထုတယ်ဘာထားမှမသိဟာလား landscaping ကဟာလားရေတကုံကြီးပဲထားမလားတစ်ပင်မဲဆက်ရမလားဘာပင်ထားဘာလို့မှမသိစိတ်ညစ်နေတော့မှဟိုလူကတစ်မျိုးပြောဒီလူကတစ်မျိုးပြောဆိုတော့အမတ်ကြီးတယောက်ကပြောတယ်ရှင်မင်းကြီးရှေ့ကကွက်လက်ကြီးမှာဘာထားမှမသိလို့ရှိရင်ဒီတိုင်းပြည်မှာဗဟုဆရာကြီးတယောက်လည်းရှိအဲ့ဒီဗဟုဆရာကြီးကိုခေါ်ပြီးတော့ဒီဗဟုရုပ်လုံးကြီးတို့နန်းတော်နဲ့လိုက်ဖက်ညီထွေဖြစ်တဲ့ဗဟုရုပ်လုံးကြီးတစ်ခုကိုထုခိုင်းလိုက်ပါလားဆိုဘင်းကလည်းအုံတော့ကလည်း6နေဘာထားမှမသိတော့အဲ့ဒီအတိုင်းပဲကဗဟုဆရာကြီးခေါ်ပြီးတော့ငါနန်းတော်နဲ့လိုက်ရောညီတွေဖြစ်တဲ့ဗဟုရုပ်ကြီးတရုပ်ကိုထုပြီးတော့ထားခဲ့ယူခဲ့လို့ပြောတဲ့ခါကျတော့အဲ့ဒါလည်းဗဟုဆရာကြီးကလည်းပြန်သွားတယ်ထုအမယ်အချိန်ကြတဲ့ခါကျတော့အယုတ်ကြီးတရုပ်ယူလာတယ်အဲ့ဒီမှာချထားတော့အယုတ်ကြီးကလည်းသိတ်ကောင်းတယ်ဗဟုရုပ်ကြီးကတခါသိတ်လာပါတယ်အဲ့ပြီးနန်းတော်ကြီးနဲ့လိုက်ဖက်ပြီးတော့ခါကျအားလုံးကခါတယ်ပေါ့လေခါတယ်ဘုံနဲ့ကိုလည်းသူ့တွေလက်တွေပေးပေါ့နော်ပေးပြီးခါကျတော့ရုပ်ကိုကြည်ရင်နဲ့နန်းတော်တွေကလူတွေကလိုပဲပေါ့လူစောတယောက်တစ်ပေါက်ပြောကြတာပေါ့ဟာရှင်မြင့်ရောလည်းဟာလားဖားကျင်လို့ရှိမှာပေါ့ဟာရုပ်ကြီးကသိတ်ကောတာပဲဒါကတော့လူတယောက်ထုတဲ့ရုပ်မဖြစ်နိုင်ဘူးရှင်မြင့်ဖုံးကန်ကြောင့်ကြားမင်းလာဖန်ဆင်းပေးထားတာပဲဖြစ်မယ်လူတွေကလည်းအိမ်နီးနားချင်းတွေကပြောတော့မဟုတ်ဘူးသူကိုယ်တိုင်ထုတာကိုကျွန်တော်တွေ့တဲ့စကားတွေများကြတဲ့ခါဒါလွယ်လေးပဲဘုဆရာကြီးကိုဘလို့ထုတယ်ဆိုတာနော်ကျွန်တော်ဆိုလိုညင်းတော့အကောင်းဆုံးပစ္စည်းအနုပညာအမြတ်ကြီးနိဗ္ဗာန်ကိုရောက်နိုင်တဲ့ပစ္စည်းမျိုးပေါ့နော်ဟုတ်လားအဲ့ဒါကိုဘလို့ထုလဲဆိုတာကိုကျွန်တော်ပြောပြတာပါအဲ့တော့ဒီလိုဆိုလို့ရှိရင်ဘုဆရာကြီးကိုတွက်ခေါ်ဆိုတော့ဘုဆရာကြီးကိုမောင်မင်းဒီပုံဒီဘုရုပ်လုံးကြီးအင်မတန်မှအနုပညာမြောက်တဲ့ရုပ်လုံးဘယ်လိုရလဲပြောစမ်းလို့ပြောတဲ့အခါကျတော့ဘုဆရာကြီးကဘယ်လိုလျှောက်လဲလို့ဆိုတော့ရှင်မင်းကြီးကနေပြီးတော့ငါနန်းတော်ကြီးနဲ့လိုက်ဖက်ညီထွေဖြစ်တဲ့ဘဟုရုပ်လုံးတစ်ခုထုခဲ့လို့ပြောတဲ့အခါမှာကျွန်တော်အိမ်ပြန်သွားပါတယ်အိမ်ပြန်သွားပြီးတဲ့အခါကျတော့အကောင်းဆုံးဒဇာပလာအကောင်းဆုံးခါတဲ့တစ်တွေရွေးချယ်ပြီးတော့ကျွန်တော်ထုပါတယ်အဲ့လိုထုတဲ့အချိန်ခါမှာအကောင်းဆုံးရုပ်ကိုထုမယ်ငါနော်ရှင်ဘရင်ကနေပြီးတော့ရွေးချယ်ပြီးတော့ခါတဲ့ခိုင်းလိုက်တဲ့ဘဟုဆရာကြီးနော်ဒီနိုင်ငံမှာအကျော်မော်ဘဟုဆရာကြီးငါထုလို့ရှိရင်တော့တကယ်ဘဟုရုပ်ကြီးကကောင်းပြီနော်ငါဆိုတဲ့မန်နော်ခါတဲ့အဲ့ဒါလိုငါထုလိုက်လို့ရှိရင်ကောင်းပြီကောင်းလို့ရှိရင်တော့ငါ့ကိုရှင်ဘရင်ကြီးကဆုတော်လက်တွေချမယ်ရှင်ဘရင်ကြီးကဆုတွေလက်တွေချမယ်ဆိုရင်တော့မိဖုရားကြီးကလည်းငါဆုတော်လက်တော်ချမယ်အိမ်ရှိမင်းသားကဆုတော်လက်တော်တွေချမယ်နော်တခါတည်းခုနတုန်းကစစ်သူကြီးကလည်းဆုတွေပေးတနိုင်ငံလုံးငါဆိုတဲ့ခါတော့အိမ်မှာဟာတဲ့ရလိုချင်တဲ့လောဘစိတ်တွေနဲ့ဝင်ပြီးတော့နာမာနစိတ်လောဘစိတ်နဲ့ထုတဲ့ခါကျတော့အယုတ်တကယ်ကိုကောင်းတဲ့အယုတ်ကမရလာဘူးထပ်ထုတယ်မရဘူးလောဘဒေါသထုလို့မရတဲ့ခါကျတော့ဒေါသဖြစ်လာလောဘဒေါသမောဟမာနတရားတွေနဲ့ဒီဘဟုရုပ်ကိုထုတာမရတော့တဲ့ခါကျတော့ဘရင်ကိုအားရမယ့်အချိန်နဲ့နီးလာတဲ့ခါကျတော့သူဘရင်အားမယ့်အချိန်မအားရင်အသက်ခံရမှာပေါ့အဲ့တော့သူကြောက်လာတော့တောကဗျာပါဒတရားတွေလည်းဝင်လာအဲ့တော့
ဒီလူဘဝမှာအကောင်းဆုံးပစ္စည်းတွေကိုလောဘဒေါသမောဟမာန်မာနတောကပရိပါဒေဝဗျာပါဒတရားတွေနဲ့လုပ်လို့ကျွန်တော်တို့မရဘူးကျွန်တော်တို့နိုင်ငံကိုကျွန်တော်တို့တိဆောက်ရင်လဲလောဘဒေါသမောဟမာန်မာနပရိဒေဝတောကဗျာပါဒတွေနဲ့တိဆောက်လို့ကျွန်တော်တို့နိုင်ငံသည်မကြီးပွားနိုင်ဘူးเนาะကျွန်တော်တို့နိုင်ငံတယောက်နဲ့တယောက်မေတ္တာနဲ့เนาะမျှတပြီးတော့မှเนาะအနုပညာပစ္စည်းတွေလည်းပဲအဲ့ဒါလိုပဲအကောင်းဆုံးအနုပညာပစ္စည်းတွေကိုအဲ့ဒါလိုဖန်တီးအဲ့တော့မရဘူးဆိုတော့ခါကြတော့စိတ်ညစ်ပြီးတော့မှိုင်းနေတာပေါ့အဲ့တော့သမီးလေးကမေးတယ်အဖေဘာဖြစ်တာလဲငါတော့ဘဘူးထုလို့မရတော့ဘူးဒါကြောင့်မလို့အသက်ခံရတော့မှာပဲအဖေစိတ်ကိုအေးချမ်းချမ်းထားပါဘူးဘုန်းကြီးကျောင်းလေးပါလေးသွားပါဘူးနော်ခုနကတော့ဒါဟိုပဲစိတ်ကတိတ်မစောနေပါနဲ့တော့အေးအဲ့လိုဆိုငါပြောကြည့်မယ်ဆိုသူဘုန်းကြီးကျောင်းသွားသွန်ကြိုင်လေးနဲ့သွားပြီးတဲ့ခါကျတော့သွားပြီးတဲ့ခါကျအေးချမ်းချမ်းလေးနေသူ့ထဲကလောဘဒေါသမောဟမာန်မာနတောကပရိဒေဝအစရှိတဲ့တရားတွေအကုန်လုံးအကုသိုလ်တရား14ပါးကိုထုတ်ပလိုက်တဲ့အခါကျတော့သူ့ဉာဏ်ထဲမှာဘာမှမရှိတော့အကုသိုလ်တရားတွေမရှိတဲ့အခါကျတော့ကုသိုလ်တရားတွေအလွန်ဝင်လာမေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့ဗြဟ္မစိုးတရားတွေဝင်လာပြီးတဲ့အခါကျတော့သူ့စိတ်လေးကလည်းအေးချမ်းနေတယ်တပည့်တော်ရဲ့အေးချမ်းတဲ့စိတ်နဲ့တစ်တော်ကြီးကိုဝင်သွားတဲ့အခါမှာတစ်တုံးကြီးတစ်တုံးတွေ့တယ်အဲ့ဒီတစ်တုံးကြီးကိုကြည့်လိုက်တဲ့အခါမှာအယုတ်တရုတ်တွေ့တယ်တွေ့တော့အဲ့တစ်တုံးကြီးယူလာပြီးတော့ဘေးကအကာတွေကိုခွာလိုက်တဲ့အခါမှာဒီရုပ်ကိုရပါတယ်ပြောနော်အဲ့တော့ကျွန်တော်စိတ်ကောင်းရှိဖို့ပထမဆိုပြီးတော့တောက်တုပ်လည်းရေးထားဖို့ပါတယ်နော်အဲ့ဒီထက်မှာတော့ပိုပြီးကြဲကြဲဝန်းနေကျွန်တော်ရေးထားပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဒီအဖို့တိုင်ကျွန်တော်တို့ဘဝတော့ဖြစ်နေပြီကျွန်တော်တို့နိုင်ငံကျွန်တော်တို့ကိုကျွန်တော်တို့ value ဖြစ်အောင်နော်ခုနတုန်းကဘဝရုပ်မျိုးကိုရအောင်ပုံသက်ဆွဲတဲ့ဟာလာခုန85သိန်းတန်ပကြီးကားမျိုးရအောင်ကျွန်တော်တို့ကဟာလာလူပဲဆွဲနိုင်တယ်ဒါပေမဲ့လူတိုင်းမဆွဲနိုင်ဘယ်လိုလူပဲဆွဲနိုင်လဲဆိုလို့ရှိရင်ဟာလာခုနတောကဗျာပါဒအေးချမ်းပြီးတော့မေတ္တာကရုဏာမုဒိတာတွေနဲ့ပြည့်နေတဲ့အချိန်မှာဟာလာပြည့်နေတဲ့အချိန်မှာနော်ဆွဲမှကျွန်တော်တို့ရတဲ့အတွက်ကျွန်တော်တို့စိတ်ကောင်းရှိရပါမယ်တခါတော့Thomas Carlyle ဆိုတဲ့စာရေးဆရာကြီးရှိတယ်သူကလူ100ရဲ့အကြောင်းတောက်ရေးခဲ့သူ့ရဲ့စာအုပ်နာမည်ကဘာလဲဆို Hero and Hero Worship သူရဲကောင်းနေအဲ့ဒါလူသမိုင်းကျွန်တော်ခုနပြောခဲ့တဲ့လူသမိုင်းတစ်လျှောက်မှာလူအသက်ရှင်ခဲ့တဲ့လူတွေထဲမှာအတော်ဆုံးအထင်ရှားဆုံးဆိုတဲ့ပုံကိုကြီး100ရဲ့အကြောင်းကိုသူရေးတာနပိုလီယံပါတယ်ရှေ့စပီးယားပါတယ်ဗိုလ်ချုပ်အောင်ဆန်းပါတယ်နော်တခါတည်းဒန်တယ်ဆိုတဲ့တခါတည်းကြပြာဆရာကြီးပါတယ်ပိုးဘက်အားရဒီစကန်ဒီနေဗီးယားမှာနေတူဆူလာစားတခါတည်းလူတွေလေးစားတဲ့ပုံကိုတွေပါတယ်ရှေ့စပီးယားနဲ့ကွန်ဖျူးဆီယပ်ပါတယ်အဲ့လိုပေါ့လေအဲ့လိုပုံကိုကြီးတွေအကြောင်းကိုသူကရေးတာရေးတဲ့အခါကျသူရေးနေနဲ့သူကဘာပြောလဲဆိုတော့ဟာတဲ့လူရဲ့သဘောတဘာဝဒသနာတစ်ခုကျွန်တော်တွေ့ပြီတဲ့ပြောတယ်ပြောတော့အခါကျတော့အမေရိကန်ရောဘာဥရောပတိုက်ကောစာရေးဆရာသတင်းစာဆရာတွေကသူ့စီပြေးလာပြီးတော့ဆရာကြီးခင်ဗျားတွေ့တဲ့လူဘဝဒသနာဘာလဲဒသနာဘာလဲဆိုကျွန်တော်လူ100ရဲ့အကြောင်းအကောင်းဆုံးကမ္ဘာထိပ်တန်းပုဂ္ဂိုလ်ကြီး100ရဲ့အကြောင်းရေးနေတယ်ဗျာတဲ့ရေးနေတော့ဘာဖြစ်လဲအဲ့ဒီလူ100စလုံးရိုးသားကြတယ်ဗျာတဲ့သူကအဲ့ဒါပြောတယ်ပြောတဲ့အခါကျတော့ဘာဖြစ်လဲဆိုရိုးသားမှကမ္ဘာထိပ်တန်းလူ100ထဲမှာဝင်လို့ရတယ်နော်မရိုးသားလို့ရှိရင်မရဘူးအောင်ပွဲလည်းမရဘူးဘာပဲမရဘူးဆိုပြီးတော့ Thomas Carlyle ကသူဟာလာဒီကမ္ဘာမှာလူသမိုင်းမှာအထင်ရှားဆုံးပုံကိုကြီးတွေကလူရိုးသားတဲ့လူကြီးတွေဖြစ်ပါတယ်ဆိုတာကိုထုတ်ပေါ်ပြီးပြောခဲ့ပါတယ်နော်ဒါကကျွန်တော်တို့ရိုးသားဖို့လို့ကျွန်တော်တို့လူအဖွဲ့အစည်းမှာမရိုးသားလို့မရဘူးနော်မရိုးသားလို့ကတော့ကျွန်တော်တို့မကြည့်ပါဘူးခဏပန်းကြီးပွားရင်ကြီးပွားမယ်ကျွန်တော်တို့ဒါနဲ့လူဘဝမှာလှုပ်ရှားလို့လည်းမရဘူးတန်တရားကိုယုံကြည်တဲ့ကျွန်တော်တို့တွေအတွက်ကပို့ဆိုးတယ်တန်တရားကကျွန်တော်တို့အတွက်စောင့်နေတယ်နော်တန်တရားကိုမယုံကြည်လို့ရှိရင်ဒီမှာလက်ကဘိုးကဘာကနဲ့နော်လုပ်လို့ရသေးတယ်ကျွန်တော်တို့ကတန်တရားကိုလည်းထပ်ပြီးယုံကြည်နေလို့ရှိရင်တော့ကျွန်တော်တို့ sincerity ဒုသားရမယ်ကျွန်တော်တို့ကြောင့်သူများတကဒုက္ခမရောက်စေရဘူးနော်ကျွန်တော်တို့ဟာသူများပစ္စည်းလေးကျွန်တော်တို့ယူထားလိုက်တယ်ဟာသူများပျောက်လို့လိုက်ရှာနေတယ်နော်
ကျွန်တော်ရည်စရာလေးပါကျွန်တော်အခုဒီလိုလာကန်နီးနဲ့လာကန်နီးမှာကတ်တွန်းလေးကျွန်တော်စားအုပ်အတွက်ဟာသပေါ့လေဟာသနေရပို့ရဟာသလေးတွေကျွန်တော်ဖတ်ကြည့်တဲ့အခါကျတော့ကလေးကပြောတယ်ဆရာမကပြောတယ်ဟဲ့တဲ့မင်းဘာဖြစ်လို့ကြောင်းနောက်ကျနေရတာလဲတဲ့ဆိုတော့ဆရာမရဲ့အမေပက်ဆံပြောင်းနေလို့ပါတဲ့နင့်အမေပက်ဆံပြောင်းတာနဲ့ကြောင်းနောက်ကျတာဘာဆိုင်လို့လဲဆိုမဟုတ်ဘူးတဲ့အမေလိုက်ရှာနေတဲ့ပက်ဆံ1000အခောက်ပေါ်မှာကျွန်တော်မတ်တက်ရက်နေရလို့မတ်တက်ရက်နေတာဖဲလိုက်အမေတွေ့သွားမယ်လေဆိုတော့အဲ့ဒါလို့ကျွန်တော်တို့လူဘဝတက်ပဲဆိုရင်တော့ရက်နေစရာလေးတွေရှိရင်ရှိပဲကျွန်တော်တို့တန်တရားပါယုံရင်တော့ရက်နေလို့လည်းမရဘူးဟောရနော်အဲ့ဒါလေးပါအဲ့တော့အဲ့ဒါဒီကျွန်တော်အရေးကြီးပါတယ်နောက်တစ်ခုကကျွန်တော်တို့ပညာမရှိဘဲနဲ့လေကျွန်တော်တို့တန်ဖိုးရှိနေပြီကျွန်တော်တို့လူဘဝနော်ဘုရားပြောခဲ့သလိုဘာညာဖြစ်လို့ဒါပေမဲ့အသိပညာရှိအောင်လေရိုးသားယုံမြတ်မကအသိပညာရှိအောင်လေကျွန်တော်တို့လုပ်ရမယ်အသိပညာရှိအောင်ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့ခေတ်ကြီးကိုနော် knowledge era နော် information age သတင်းအချက်လက်ခေတ်ဆိုပြီးတော့ပြောကြတယ်နော်သတင်းအချက်လက်ခေတ်ဆိုတော့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်စာတမ်းတစ်ခုစာပေမှာကျွန်တော်ဖတ်သွားအည်သွေးဆိုတဲ့စာတမ်းဖတ်နေတဲ့အချိန်ခါမှာကျွန်တော်တို့စီမှာကျွန်တော်နိုင်ငံကလည်းပဲနော်ကြီးညာချက်တစ်ခုရှိတယ်အဲ့ကျွန်တော်တို့ကစာဘလောက်တက်လဲဆိုရင်93%စာတက်တယ်နော်ဆရာဦးတန်းဦးတို့ကိုယ်တိုင်ပေါ့လေဆရာကြီးတို့ကိုယ်တိုင်ကြီးညာခဲ့တာကြီးညာခဲ့တဲ့အခါကျတော့အဲ့ဒါလို့ကြီးညာပြီးတော့တပတ်လောက်ကြာတဲ့အခါကျဩစတြေးလျနိုင်ငံထပြီးကြီးညာသူ့နိုင်ငံက65%စာတက်ပါတယ်တဲ့ဆိုတော့အခါကျတော့ဆရာဘယ်လိုဖြစ်တာလဲနော်ဩစတြေးလျဆိုတဲ့နိုင်ငံကလူတွေပြည်အောင်တဲ့နိုင်ငံအဲ့ဒီနိုင်ငံက65%စာတက်တယ်လို့ပြောတယ်ကျွန်တော်တို့နိုင်ငံကမူလတန်းကျောင်းရှိတယ်မူလတန်းကျောင်းသား4တန်းကျောင်းသား4တန်းစာမတက်ဘူးအဲ့တော့အဲ့ဒီကျောင်းအဲ့ဒီလာကဘယ်လိုဟိုနည်းဖြစ်မလဲလို့မေးကြည့်တော့ခါကြတော့မဟုတ်ဘူးမောင်ချစ်ဆန်ငါလည်းနည်းနည်းလေ့လာလိုက်ဦးမယ်ဆိုပြီးတော့ဆရာပြန်ပြောတယ်တဲ့ဩစတြေးလျကိုရိုစီယာအရေးအဖတ်အတွက်တက်တာကိုစာတက်တာလို့ပြောတာတဲ့ပေတန်ချင်းကွာသွားတာသူတို့စီကားတဲ့ကွန်ပျူတာတက်မှစာတက်တာလို့ပြောတာတဲ့တော့ကွန်ပျူတာမတက်ရင်ကျွန်တော်တို့ကစာမတက်ဘူးเนาะအဲ့တော့ကျွန်တော်တို့ဒီခန်းထဲမှာရှိတဲ့ပုဂ္ဂိုလ်ဘယ်လောက်ကွန်ပျူတာတက်ပြီလဲเนาะကဲကွန်ပျူတာတက်မှစာတက်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကမထူးဘူးเนาะငါတို့လူမျိုးစာတက်မှဖြစ်မယ်เนาะတာကီဝင်မိမိတို့ဗမာဘာညာနဲ့ဒီကကြွားထားတာတွေလည်းအများကြီးကိုတဲ့အခါကျတော့စာတော့မတက်လို့မရဘူးကဲကွန်ပျူတာတွေသင်မယ်ဆိုတော့ကွန်ပျူတာတွေကလူကြတန်းကြဆိုကလေးတွေကွန်ပျူတာသင်တယ်ကွန်ပျူတာသင်ပြီးတဲ့ခါကျတော့ကလေးတွေဆိုကြပါစို့ကွန်ပျူတာတက်ပြီပဲပေါ့ခင်ငါတို့ကွန်ပျူတာတက်ပြီနော်စာတက်ပြီလားဆိုတော့ဒီတကဘာလုံးမှာဘာပြောလဲကွန်ပျူတာတက်ရုံနဲ့စာတက်တယ်လို့မခေါ်ဘူးတဲ့ဘာတက်ရအောင်မလဲဆို digital learning ဆိုတာရှိသေးတယ်ဒီကျွန်တော်တို့ကလက်ကင်ဖုန်းလေးရှိတယ်အဲ့ဒီမှာ6နှိပ်တယ်ဒီမှာ digital ဒီ communism ဒီဟိုနေ magnetism နဲ့လှုပ်ထားတာပဲအဲ့ဒီမှာဘလူးတက်တယ်အဲ့ဒီမှာအခု90လောက်ပါတယ်တခြားဟာတွေကျွန်တော်တို့ကခလုတ်နှိပ်ပြီးတော့ခေါ်ဖို့တက်တယ်ကြံတဲ့ဟာမတက်ဘူးနော်ဒီလက်ကင်ဖုန်းကိုလှုပ်ဖို့ဆိုတာဝေးရောပေါ့ဝေးတဲ့ခါကျတော့အဲ့ဒီ digital မတက်ရင်မတက်ဘူးဆိုတော့digital နဲ့ကျွန်တော်တို့ကတော်တော်လှမ်းနေနောက်ကိစ္စမရှိဘူးငါတို့ကလေးတွေပဲနော်တောင့်တင်မယ်ငါတို့ digital တင်ယုံညွှန်းနေပြထားဘာဖြစ်တယ်ညာဖြစ်တယ်နော်ကလေးတွေကို digital တင်တယ်နော် digital တင်တဲ့ခါကျတော့ digital တက်လာတဲ့ခါကျတော့ကျွန်တော်တို့စာတက်ပြီလားလို့ကျွန်တော်မေးတဲ့အခါကျတော့digital တက်ရုံနဲ့စာတက်တာလို့ဘယ်ပြောလို့ရအောင်လဲအဲ့ဒါဆိုရင်ကျွန်တော်တို့ကဘာလို့အောင်မလဲဆိုတော့ pro learning လို့အောင်မယ်နော် pro learning ဆိုတာဘာလဲဆိုကြိုပြီးတော့လေ့လာအောင်ကြိုတင်လေ့လာတာပြအောင် research and development နော် research ဆိုတာသုတေသနလုပ်ငန်းတွေ development တိုးတက်ဖို့အတွက်သုတေသနလုပ်ငန်းတွေနော်ကိုယ့်ရဲ့ဘာသာရေးတိုးတက်ဖို့နေထိုင်ရေးကျန်းမာရေးတိုးတက်ဖို့အတွက်အဲ့ဓာတွေကိုကျွန်တော်တို့လုပ်ရအောင်မယ်တဲ့သူကပြောတယ်
အဲ့ခါကျတော့ကျွန်တော်ကဒီလိုဆိုလို့ရှိရင်နော်ကိုဒီ research and development ကကျွန်တော်ကိုရီးယားကျွန်တော်၄ခေါက်ရောက်ကျွန်တော်3လကိုရီးယားဒီတင်တန်းတက်ဘူးနောက်ပြီးတော့ကျန်တဲ့ဟာတွေလည်းကျွန်တော်လိုက်ပြီးတော့ခါကျတော့lucky gold star ရဲ့ဒီ in-house ဆိုတဲ့အခုလိုပညာပေးတင်တန်းကြီးတွေမှာသူတို့ကဒီအခုလိုကုမ္ပဏီအဖွဲ့အစည်းတစ်ခုရှိတိုင်းသူတို့ကတင်တန်းကျောင်းကြီးတစ်ခုရှိအဲ့တင်တန်းကျောင်းမှာတခါတည်းသေးသေးချာချာကိုအကုန်လုံးကိုတမိုင်းရောအမှုပညာရောစာပေရောပေါ့အကုန်လုံးကိုသင်ပေးတာအဲ့ဒီမှာတခါတည်းအဲ့မှာ research လုပ်တယ်အဲ့ဒီ research နောက်အနှစ်သူတို့က30 40အတွက် research လုပ်ပြီးသားတယ်အဲ့တော့ကျွန်တော်တို့က research and development နော်ဒီကြိုပြီးတော့လေ့လာမှုတွေလုပ်ရမယ်အဲ့ဒီထက်မှာဆိုလို့ရှိရင်ကျွန်တော်တို့ aflatoxin ဆိုပုဂ္ဂိုလ်ရေးတဲ့ future shock ဆိုတဲ့စာအုပ်ထဲမှာဘာပြောလဲဆိုတဲ့အခါကျကျွန်တော်တို့တွေအခုလိုမျက်နှာချင်းဆိုင်ပြောနေတာတွေကခင်မမီတော့ဘူးတဲ့အနာဂတ်ကိုငှားရမ်းပြောဆိုမှသာလေခင်မိမယ်တဲ့သူကပြောတာသူအနာဂတ်ကိုဘယ်လိုလုပ်ငှားမလဲပေါ့နော်ငှားမလဲသူကကြတော့ဒါကျွန်တော်လည်းမနားမလဲဘူးအင်္ဂလိပ်လိုရေးထားတော့ကျွန်တော် text ဖတ်တယ်လည်းဒီတိုင်းပဲအဓိပ္ပာယ်ထွက်တယ်တနေ့ကြတဲ့အခါကျတော့ကျွန်တော်သားပြန်လာအဖေအားတဲ့အဖေကွန်ပျူတာကြီးကဟောင်းနေပြီတဲ့နော်486ဆိုတာဗာလည်းမသိဘူးအဲ့ဒါကွန်ပျူတာအသစ်လဲရအောင်လေဆိုတော့ဟာကဲလဲတာပေါ့သားရဲ့ဆိုတာအခါကျတော့အသစ်လဲရင်တော့အဲ့ဒီနံပါတ်ကိုမှယူခဲ့ပါတဲ့ဆိုတော့သူကစာလေးနဲ့ရေးထားဒီနံပါတ်အဲ့ဒီနံပါတ်ရမှာအသစ်ဒါ latest ဆိုတော့ခါသူကပြောတော့ကျွန်တော်ဒီဟာလေးကင်ပြီးတော့ကျွန်တော်ဘာလန်းသွားတာပေါ့ရောက်တဲ့ခါကျတော့ဘာလန်းရောက်တဲ့ခါကျတော့အေးအန်ကဲဘာလုပ်ခြင်းလို့လဲဆိုတော့ကွန်ပျူတာလုပ်ခြင်းလို့ပါကွန်ပျူတာလုပ်ခြင်းဒီဟာလေးကဒီဟာရှိလားဆိုတော့သူကကြည့်တယ်ဟာအန်ကဲ latest ဆိုရင်တော့သူ့ရဲ့နောက်ကိုနှလုံးလုံးရောက်နေပြီတဲ့သူကပြောတယ်နှလုံးလောက်ရောက်နေပြီဆိုတော့ကဲနှလုံးလောက်ရောက်နေနောက်ဆုံးအလုံးကိုပေးကွာလို့ပြောတော့နောက်ဆုံးအလုံးကျွန်တော်ဝယ်ခဲ့တယ်ညနေကြတဲ့အခါကျတော့ကျွန်တော်သားပြန်လာတယ်ဟာတဲ့အဖေဟာကြီးကနောက်ကျနေပြီတဲ့ဟိုမှာတဲ့စင်ကာပူကနေပြီးတော့အသစ်နှလုံးဒီဇိုင်းနှလုံးရောက်လာပြီမနေ့ပြန်သင်္ဘောပေါ်ချတော့မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့က market မှာနော်ဒီသွားဝယ်နေတာကခင်းနောက်ကြတယ်နော်အခုသွားဝယ်လဲကျွန်တော်တို့ကခင်းနောက်ကြတယ်ဟိုနေ့ကဘယ်လောက်ပါနေကြဒါကြောင့်မလို့ကျွန်တော်တို့က pro learning ဆိုတာကိုကြိုပြီးတော့စက်ကြောလာကြီးတွေလည်းကြိုပြီးတော့လေ့လာနေရမယ်အကြောင်းရကျွန်တော်တို့ရဲ့ market ကိုအနည်းဆုံးတော့ market ကိုလေ့လာနေနော်ဟုတ်လားကျွန်တော်တို့ရဲ့ဈေးကွက်စားသုံးသူနော်တခါတည်းအကုန်လုံးရုံလို့ဆိုဒီ market survey ပေါ့ကြိုတင်လေ့လာတဲ့လုပ်ငန်းကြီးဟာဟိုနေ့ကအေးရမလုပ်ငန်းကြီးအကြီးကြီးပဲနော်ဈေးကွက်မှာရှိနေတဲ့စားသုံးသူကိုအရန်အရေးဆိုင်အခုဆိုလို့ရှိရင်ဟာလားဟိုနေ့ကနေပြီးတော့ကျွန်တော် Honda company ကလားမသိဘူးမော်တော်ကားတစ်စီးဂီယာနော်ဂီယာနည်းနည်းချို့ရင်းသွားတယ်ဂီယာချို့ရင်းသွားတဲ့ခါကျဒီကားအစီး1 သန်းကျော်တကဘာလုံးကိုရောက်နေဂီယာချို့ရင်းသွားတဲ့ရတဲ့ပစ္စည်းတွေကိုအကုန်ပြန်ပို့ပြီးတော့သူအစ်စ်လဲပေးတယ်နော်သူကဟိုနေ့ပေါ့ကျွန်တော်တို့က customer ကိုစားသုံးသူအဲ့လောက်ထိကျွန်တော်တို့ view site နော်ကျွန်တော်တို့မှာအလေးအထားမရှိဘူးကျွန်တော်တို့နိုင်ငံမှာအားနေတယ်အဲ့ဒါဟိုပစ္စည်းကရှားတယ်လေပစ္စည်းရှားတဲ့အခါကျွန်တော်တို့ဟိုဘက်လမ်းစဉ်ပါတီခစ်တစ်ခစ်လုံးပြည်သူဆိုင်နေနဲ့နေခဲ့တာပြည်သူဆိုင်ကစက်ရေးလုပ်တဲ့လူကဘယ်လောက်ဆက်ပြပစ်ပေးတာဟာလိုက်ဖမ်းမင်းရဘယ်ရောကိုယ်ဆက်ပြလေးကဟလာပစ္စံတော့အဲ့တော့3ချက်ခွဲတော့3ချက်ခွဲပဲဘာမှဒီ customer service မရှိဘူးကျွန်တော်တို့အဲ့လိုနေခဲ့ကြတာဒါကြောင့်မလို့ကျွန်တော်တို့က pro learning ဆိုတာလုပ်ရမယ် pro learning လုပ်ပြီးပြီဆိုတော့လုပ်ွယ် pro learning ဆိုတော့ခါသူတေသနာလုပ်ကြကျွန်တော်တို့နိုင်ငံမှာလုပ်ကြမယ်ပေါ့ဗျာလုပ်ကြအောင်ကဲပြီးပြီလားဆိုတော့မဟုတ်ဘူးတဲ့ unlearning လုပ်အောင်ပဲ unlearning ဆိုတာ learning ဆိုတာသင်ကြတာ unlearning ဆိုတာမသင်ရဘူးလားဆိုတော့မဟုတ်ဘူးတဲ့ unlearning ဆိုတာကျွန်တော်တို့ခေါင်းထဲမှာကဘာကြီးကလည်းတိုးတက်ပြောင်းလဲလာပြီအဲ့ဒါအကုန်လုံးပြောင်းလဲလာတဲ့အခါကျတော့အယူဆတွေကလည်းမှားလာပြီအခုကျွန်တော်ဟောပြောပြီးတဲ့နောက်ပိုင်းမှာဟာလာအသိဉာဏ်တွေမျိုးဖြစ်လာမယ်စာတအုပ်ဖတ်ပြီးတဲ့အခါအသိဉာဏ်တအုပ်ဖြစ်လာအဲ့မှာခေါင်းပြောင်းလဲသွားတဲ့အခါမှာခေါင်းထဲမှာရှိတဲ့အဟောင်းတွေကိုထုတ်ပြနေရအဲ့ဒါ unlearning ပဲကိုတရုပ်စာမှားပြီလို့ပြောရင်ဟိုးရင်တော့ပြောခဲ့တာဘလို့ပဲဘယ်နှစ်ပဲလက်ခံတာအဲ့ဒါတွေကျွန်တော်တို့ကထုတ်ပြနေရအစ်စ်တွေအမှန်တရားတွေကိုလက်ခံပြီးတော့လက်ခံရုံနဲ့မှမကောက်ဘူးလိုက်နာကျင့်သုံး
အဲ့ဒါဒီ unlearning ပဲ unlearning ပဲလုပ်ရမယ် unlearning လုပ်ပြီးဆိုတော့ကဲဟုတ်ပြီကျွန်တော်တို့ကအရင်တော့မှားတယ်ကျွန်တော်တို့က cholesterol တွေများနေမှာကြောက်တယ်အဲ့တော့ကျုပ်နှလုံးကျုပ်အနှစ်စားရင်ဟာလာ cholesterol တွေများတယ်ဆိုတော့ cholesterol တွေကျွန်တော်တို့ကထုတ်ပြနေမစားဘူးကျုပ်ဆိုရင်အခုကျတော့ကျုပ်တစ်လုံးစားလို့ရတယ်တဲ့ဖြစ်ပြန်အောင်ဖြစ်ပြန်တော့အဲ့တော့ cholesterol ကျွန်တော်တို့ကအဲ့ဒီအသိဉာဏ်အတိုင်းပဲပြောင်းစားပေါ့နော်တစ်လုံးကျွန်တော်တို့ပြောင်းစားလို့ရတာပေါ့နော်အဲ့ဒီလိုဟာမျိုးကျွန်တော်တို့ကဘာဖြစ်လို့ဆိုလို့ရှိရင်unlearning နော်ကျွန်တော်တို့ရှိနေတဲ့ခေါင်းထဲမှာရှိနေတာတွေကိုကျွန်တော်တို့ကထုတ်ပြရတဲ့အပြင်မှာမရတော့ဘူးနောက်ပိတ်ဆုံးမှာသူကဘာကြံသေးလဲဆိုအဲ့ဒါလည်းပဲအဲ့ဒီအထိပဲရက်နေလို့မရသေးဘူးအဲ့ဒီအထိရက်နေရင်လည်းစမတက်တဲ့လူပဲဖြစ်အောင်ပါပဲ continuous learning ဆိုတာကိုဆက်ပြီးတော့ဟောတယ်လုပ်ပါဆိုတဲ့အတွက်အဲ့ဒါလို့နော်ပညာတွေကတဟုန်လို့တိုးနေတဲ့အချိန်ကာလမှာကျွန်တော်တို့ကခုနရိုးသားရမယ်အသိပညာအတတ်ပညာတွေနဲ့ကျွန်တော်တို့ပြည့်စုံရမယ်နော်အဲ့ဒါဒီတော့တစ်ချောင်းပဲလူဘဝယရနာတိုက်ကြီးကိုဖွင့်မှုအတွက်နော်နောက်တစ်ခုကတော့ကျွန်တော်တို့ခုနကန်းနိုင်ဆရာတော်ကြီးဒုတိယအချက်နေနဲ့မှာခဲ့တယ်ခုတည်းကကြက်မှာဖို့ပဲနော်ကျွန်တော်တို့ခန္ဓာကိုယ်ကြီးကဘယ်လောက်အရေးကြီးတယ်ဘယ်လောက်ရှားပါတယ်ဟဟလားနော်ဒီစัจ java လာတိုက်တစ်ပေါင်းပါသည်ပင်လေလူဆိုတဲ့ပုံကိုရှာလို့မတွေ့သေးတဲ့အချိန်မှာကျွန်တော်တို့ကျမ်းမအောင်လုပ်နေဖို့အရေးကြီးတာပေါ့နော်အရေးကြီးဆုံးလေးကတော့ကျွန်တော်တို့ဟလားလမ်းလျှောက်ရမယ်ကျမ်းမာရေးလေ့ကျင့်ရမယ်ကျွန်တော်တို့ဒီနေ့အိယာကထနေတဲ့အချိန်ကစပြီးတော့ရှေ့ကိုနိုင်ရွက်တိုးပြီးတော့အိယာထပါ6နာရီထပြီးဆို9နာရီခွဲထပါ9နာရီခွဲထနေတဲ့လူက9နာရီထပါအဲ့ဒီအကျင့်လေးကိုကျမ်းမာရေးအတွက်နော်ဒီဟောပြောပွဲပြီးတဲ့အခါမှာစပြီးတော့လုပ်ကြည့်တာမှာလုပ်ကြည့်တဲ့အခါမှာအရန်အကျိုးရှိလာမယ်အရင်တော့ဟာလာ6နာရီထားလဲရတော့ဟာသူသွားတိုက်အောင်မယ်ကလေးတွေကြောင်းပို့လဲလုပ်အောင်မယ်ဖះလဲရှ िख ိုးအောင်မယ်ဘာညာလို့ရှင်တခါမှသူယုံမမိဘူးယုံမှလည်းမြင်အဝိုင်းမဲ့အမြဲတမ်းခံနေရပြီသူရောအမြင်မျိုးတနေ့လုံးသူအတွက်မပြေလည်တော့ဘူးအဲ့တော့ကိုနိုင်ရွက်စောပြီးတော့ယုံလဲစောမိဘာညာနဲ့အကုန်လုံးလုပ်ပြီးတဲ့ခါကျတော့နော်သူဒီနေ့လေးကตายရတဲ့နေ့လေးတစ်ခုဖြစ်သွားရင်သူ့အတွက်လည်းကျမ်းမာတာပဲနောက်တစ်နေ့မှာ10မိနစ်လောက်ပဲဖြစ်ဖြစ်ကျွန်တော်တို့တရားထိုင်ကြည့်ပါနော်ကျွန်တော်တို့မြန်မာနိုင်ငံမှာတရားထိုင်ရတာဟာဒီဇရိတ်အသက်သာဆုံးပဲနော်ထမင်းလည်းကျွေးသေးတယ်တရားလည်းထိုင်ရသေးတယ်အဲ့ဒီလောက်ပဲ9ရက်စခန်းကိုကျွန်တော်တို့ဝင်9ရက်စခန်းဝင်မယ်ဆိုရင်တော့ဟလာငွေ1000ထောင်ကကုန်မှာပေါ့နော်အဲ့ဒီအတိုင်းပဲ9ရက်စခန်းကိုယူရီးယားမှာနိုင်ရင်3သိန်းခွဲလောက်ကုန်3သိန်းခွဲလောက်ကိုမှစခန်းငါရလို့ရတယ်အဲ့လောက်သူကတန်ဖိုးကြည့်ရနောက်တစ်ခါကျတော့အဲ့ဒီလို9ရက်စခန်းကိုဥရောပတိုက်မှာထိုင်မယ်ဆိုလို့ရှိရင်15သိန်းလောက်ကုန်မှာ16သိန်း30လောက်ကုန်မှရအဲ့လောက်မတင်မနဲ့တရားစခန်းတော့ကတ်လို့မရဘူးကျွန်တော်ဒီမှာအလကားလေးကျွေးတော်ကျွေးသေးတယ်နော်မတရားစခန်းဖွင့်မဲ့လာပါမှာကြော်တော်ကြော်ညာသေးတယ်အမေရိကန်မှာပြင်သိန်း50 40 50ကုန်မှအဲ့ဒါလောက်တရားစခန်းတစ်ခုဝင်လို့ရအဲ့ဒါတွေကလည်းပဲကျွန်တော်တို့လိုတက်တမမတတနနာအမှန်အတိုင်းတိတိကျကျတွေလို့ကျွန်တော်ပြောလို့မရဘူးအိန္ဒိယကလားတွေနဲ့ဟိန္ဒူဘာသာတွေရောပန်းပြီးတဲ့ခါကျတော့ဒီလောကီဝင်နေလွတ်မြောက်တဲ့ဒီပေါ့လေဒီလိုဟာမျိုးတွေလည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့စီမှာဖောဖောတီတီရတဲ့တရားစခန်းကိုသွားဖို့မဟုတ်ပါဘူးเนาะအိမ်မှာတင်ဟာလား10မိနစ်လောက်ပေါ့เนาะခုနကတော့9မိနစ်တိုးပြီးတော့ကျွန်တော်တို့အိယာထားတဲ့ထဲကနေပြီးတော့10မိနစ်လောက်ကျွန်တော်တို့တရားထိုင်တာကျွန်တော်တို့ဘာသာကျွန်တော်တို့လူမျိုးမှထိုင်တာမဟုတ်เนาะခရစ်ယာန်ရောမွတ်စလင်ရောเนาะအကုန်လုံးဟိန္ဒူရောအကုန်လုံးတရားထိုင်ကြသင်ကြတဲ့အပြင်အမေရိကန်ဒီအိုဘားမားကလည်းပဲမနေ့ပြန်သူမိန်ကုန်းပြောမယ်ဆိုရင်သူတရားထိုင်တာမနေ့ပြန်သူပါဇက်ထဲကနေပြီးတော့မှန်ကန်တေးသေးချာကြာနာ influence ရှိသွားတဲ့သူတရားဟောနိုင်အောင်တရားထိုင်ဂျိမ်းစ်ဘွန်းကလည်းပဲသူမနေ့ပြန်သူ့ရဲ့ပေးတဲ့တာဝန်တစ်ခုเนาะသူ့ mission အတွက်သူတာဝန်တစ်ခုသူလုပ်ရမယ်ဆိုလို့ရှိရင်ညကျတော့တရားထိုင်တာပဲ bicycle ထဲမှာလေတွေ့တယ်မလားเนาะတရားထိုင်ပြီးတော့မှအဲ့ဒီတော့မှမနောက်တနေ့သူသွားတဲ့ဟာတွေလေ
Cassius ကလေးလေသူကလည်းတရားထိုင်တာသူတရားထိုင်တာတော့မနေ့ပြန်လက်သီးထိုးတဲ့အခါမှာသူနဲ့ပြိုင်မဲ့ထိုးတဲ့လူရဲ့မျက်ခွက်ကြီးတဲ့ကိုသူလက်သီးတဲ့တဲ့ဝင်သွားအောင်ဟုတ်လားသူတရားထိုင်တာဒီကျွန်တော်တို့ကဟုတ်လားအာကုသိုလ်တရားအတွက်လည်းမဟုတ်ဘူးဟိုကောင်းတဲ့အတွက်ရည်စူးပြီးတရားထိုင်တော့ကောင်းတာပေါ့နော်ခုနလိုနင်းပေါ့လေသမဏကြီးဟိုနေဟိုဘာမာရောဟိုနေရောဘာရောဟာလည်းရုပ်ရှင်မင်းသားတွေရောသူတရားထိုင်တဲ့ဟာကျွန်တော်တို့ကတန်တရားအတွက်ရည်စူးပြီးထိုင်နိုင်ရင်တော့ကျွန်တော်ကောင်းတာပေါ့ဒါမှမဟုတ်ရင်လည်းတနေ့စာလေးအတွက်ကျွန်တော်တို့ခန္ဓာကိုယ်ကျန်းမာဖို့အတွက်တရားထိုင်ကြည့်ပါနည်းနည်းထူးခြားလာမယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တော့16ချောင်းနေနဲ့နော်ကျွန်တော်တို့ကနည်းနည်းကြာသွားပြီဘယ်လောက်ရှိပါလဲ3နိုင်အဲ့တော့ကျွန်တော်လည်းနော်များဒီလောက်ပဲကောင်းပါတယ်နော်အဲ့တော့သိပြောနေများသွားရင်ဘယ်အားမှကောင်းတယ်မကြံမဲနဲ့နေအဲ့တော့ကျွန်တော်ပုံလေးတစ်ပုံနဲ့နော်ကြပြားလေးတစ်ပုဒ်ဖတ်ပြီးတဲ့အခါကျတော့ကျွန်တော်ညီကုန်းချုပ်ပါမယ်နော်ပုံလေးတစ်ပုံကတော့ကြားဘူးရင်လည်းကြားဘူးပြီးတာဖြစ်ပါလိမ့်မယ်အဲ့ဒါတော့ကြွက်ထောင်ကြောက်ကြားဘူးလားမသိဘူးအဲ့တော့ကြွက်ထောင်ကြောက်ဆိုတာအဲ့ဒီအိမ်မှာကြွက်ကလေးတစ်ကောင်ရှိကြွက်ကလေးတစ်ကောင်ကလည်းဒီကောင်မျိုးဟိုပြေးဒီပြေးနေဗောလေအကုန်လုံးတစ်ခါတည်းသူကခုံဟိုဘောခုံချဓာညဆိုတော့အိမ်ရှင်မမျက်စိနောက်လာတဲ့ခါကျသူကအိမ်ရှင်မဈေးကပြန်လာပြီဆိုရင်တော့သူကဈေးချင်းအောင်ချောင်းချောင်းကြည့်ဘာလဲငါဘာတော့ရမလဲဘာစားရမလဲပေါ့ချင်းအောင်နဲ့ကပါလာတဲ့ဟာတော့သူအကုန်စားနေရမှာပဲလေဒီနေ့ဘာစားရမလဲဆိုတော့ကြည့်လိုက်တာတနေ့ကျတော့သူကြည့်လိုက်တဲ့ခါကျကြွက်ထောင်ရောက်ပါလာလန့်သွားတယ်ကွာလန့်သွားပြီးတဲ့ခါကျတော့သူအဲ့ဒါနဲ့သူ့အိမ်မှာလည်းကြက်မတကောင်လည်းမွေးထားတယ်ကြက်မတကောင်မွေးထားတဲ့ခါကျတော့ဟာဒေါ်ကျက်မသူကတော့ပြောတယ်ဒီနေ့ကျွန်တော်အိမ်ရှင်မတို့ကျွန်တော်တို့အိမ်ရှင်မပေါ့လေဈေးကပြန်လာတော့ကြွက်ထောင်ရောက်ပါလာတယ်ဆိုတဲ့ခါကျတော့အဲ့ဒါငါနဲ့ပါဆိုင်လို့ကြွက်ထောင်ရောက်နင်းအတွက်ပေါ့လေနော်နင်းသိမဲ့တာပြင်တော့နင်းကြက်သတိထားအားပြောတော့ခါကျတော့အမဟုတ်ပါဘူးကျွန်တော်အကုန်လုံးသတိရအောင်လို့ထူးထူးခြားခြားဖြစ်လို့လာသတိပေးတာပါဆိုတော့သူကငါနဲ့ဘာမှမဆိုင်ဘူးနင်းနဲ့လာဆိုင်တယ်သူကအဲ့ဒါနဲ့သူ့မှာရှိတဲ့ဒေါ်ဝဲမကိုသူပြောတယ်ဒေါ်ဝဲမအရှင်မကြွက်ထောင်ရောက်ဝယ်လာတယ်ကြွက်ထောင်ရောက်တွက်ချင်တော့နေမှာသတိထားပေါ့နားလို့နင်းသိလိုက်မယ်နင်းအဲ့ဒါခုံပြန်လွှားမနေနဲ့သတိထားလို့ပြောတော့အဲ့ဒါနဲ့သူကဟာဒုက္ခပါပဲငါလည်းသတိပေးတာပေါ့လေငါကိုနွားကြီးသွားပြောဦးမှာပဲပေါ့ဦးနွားကြီးဟာလည်းသူကောက်မျက်ရိုးကောက်ရိုးကောင်းစားရနေပေါ့လေဦးနွားကြီးပေါ့လေဘာလဲကျွန်တော်တို့အိမ်ရှင်မကြွက်ထောင်ရောက်ဝယ်လာတယ်ဒီနေ့ကတော့အဲ့ဒါဘာဖြစ်လဲငါနဲ့ပါဆိုင်နေဟုတ်ပါဘူးသတိပေးတာပါမင်းမှကြက်သတိထားဦးနွားကြီးကပြောတော့စိတ်ညစ်ပြီးတော့သူကတော့သတိထားပြီးကြွက်တွင်းနေတဲ့သူဒီနေ့မထွက်ရတော့ဘူးပေါ့သူကချောင်းကြည့်လိုက်ပြန်ထားလိုက်ချောင်းကြည့်လိုက်နဲ့လုံနေတော့အိမ်ရှင်မကလည်းအဲ့ဒီနေ့မှာသူကကြွက်ကိုထောင်ထားတယ်ကြွက်ထောင်ကြောက်ကိုတေချာထောင်ထားတယ်ထောင်ထားကြပြီးတော့အိမ်ရဝင်ကြပြီးတော့ဗောလေဖြစ်လာတော့ညသကုံးကြောလဲဖြုံကြွက်ထောင်ကြောက်ကဂျိုင်းလဲဆိုမိတယ်ထောင်ထားတော့မိထားတဲ့ခါကျတော့အိမ်ရှင်မသူ့ရောက်အမျိုးသားကိုပြောတယ်ဟိုမှာကြွက်ထောင်ကြောက်တော့မိနေပြီသွားပြီးတော့ဘယ်လားမင်းကြွက်ထောင်ကြောက်မိနေမှာတော့ဒီကြွက်ဘယ်တော့မှထွက်မပြေးတော့မနဲ့ကြမှာအေးရေးပြက်တယ်ကွာမနဲ့ကြမှာထဖမ်းတာပေါ့ဘာမဟုတ်ဘူးဆိုတော့အိမ်ရှင်မကလည်း तू ဝယ်လာတဲ့ကြွက်ထောင်ကြောက်ကမိပြီဆိုတဲ့ခါကျတော့ तू လည်းကြည့်ချင်နေတာပေါ့ဒီတိုင်းမရတဲ့ခါရှင်မကြည့်ချင်တဲ့နေကျမကကျွန်တော်သွားကြည့်မယ်ဆိုပြီးတော့ तू ကြွက်ထောင်ကြောက်စီ तू ထောင်ထားတဲ့နေရာကိုသွားကြည့်လိုက်တဲ့ခါကျတော့ကြွက်ထောင်ကြောက်မှာကကြွက်မိနေတာမဟုတ်ဘူးငွေတကောင်ဖြတ်သွားရင်လည်းမိနေတာဆိုတော့ငွေရပေါက်လိုက်ပါမွေးပေါက်လိုက်တော့အိမ်ရှင်မကငွေပေါက်ခံတော့ဟာမလေးမွေးပေါက်လားဘာလဲမသိဘူးလာပေါင်းမီးတွေထုံးပါညာလဲဆိုတော့သူတဲနဲ့ကြည့်လိုက်တဲ့အခါကျတော့သူ့ယောက်ျားလည်းဖြစ်တော့ငွေကြိုက်တာဖြစ်နေငွေကလည်းဟာလဲအမီးကိုညှက်ထားတော့မိနေတာပေါ့မိနေတော့မွေကိုဟာလာရိုက်တက်ပြီးတော့အကုန်လုံးမှယူသွားပြီးတော့ဆေးရုံသွားတဲ့အခါကျတော့ဆေးရုံမှာ9ရက်လောက်တက်လိုက်ရဆေးရုံမှာ9ရက်လောက်တက်လာပြီးတော့ပြန်ဆင်းလာကြတဲ့အခါကျတော့ဟာလဲအကုန်လုံးပေါ့လေပြန်ဆင်းလာတဲ့အခါကျဟိုလူကလည်းလာမေးဒီလူကလည်းလာမေးပေါ့ဒီတယောက်တစ်ပေါက်ပြောကြတာပေါ့အမလေးဆေးရုံမှာပဲတက်အမလေးမွေးကားခံတော့အားလည်းနေတယ်အဲ့တော့အားစီလေးပါလေးလဲစားဦးမှာပေါ့ဘာညာနဲ့ပြောတာပေါ့
အာစီစာအောင်ကလည်းဘာမှလည်းမရှိဘူးတော့ဘာမရှိကြလို့လဲဟိုတော့ကြက်မှရှိတာပဲနော်အကြက်မှချက်စားလိုက်ဟောပေါ့အေးဟုတ်သားပဲပေါ့လေကြက်ချက်စားလိုက်ရင်တော့အားရှိလာတာပေါ့ဆိုသူ့ယောက်ျားကြက်ဟိုရိုက်ပြီးတော့ချက်စားတော့တော့ကြက်မှသေးတော့ဒီကြက်မှတော့ဟာသူကလည်းမွေးကြိုက်ခံရလို့စေုံတက်ရတယ်ဆိုနေရလူတွေကလည်းလာကြတာပေါ့လာကြပါညာလာရင်ကနေပြီးတော့သမင်းကျွေးစရာမရှိဘူးသူဟာသမင်းကလည်းကျွေးစရာမရှိဘူးဆိုတော့ဝက်ပေါ်ကျွေးလိုက်ရောဆိုတော့ဝက်မှသေပြန်ရောပေါ့လေတော့မြတ်ဝက်မှသေပြန်တော့ဒီလိုပဲမရှိဘူးတော့အမလေးအိမ်ပေါ်မှာနေမွေကြိုက်ခံရဆိုအကုသို့ဖြစ်လို့အလှလေးတန်းလေးလုံမှာပေါ့ဆိုဘာနဲ့လုံမလဲဆိုတော့နွားပေါ်ပြီးတော့ကျွေးလိုက်အဲ့တော့နွားပေါ်ပြီးတော့ပေါ့လေသေတော့တော့ကျမရောအဲ့ဒါခုနလိုနော်တော့ဝက်မှရောဦးနွားကြီးရောသေသွားတဲ့အခါကျတော့ကြွက်ကလည်းငါတို့ဒီနေရာနေလို့မကောင်းဘူးနော်ဆိုပြီးတော့သူလည်းနေရာပြောင်းသွားတယ်ဆိုတော့ကြွက်ထောင်ညောင်းဆိုတဲ့ပုံလေးရှိတယ်နော်အဲ့တော့ကျွန်တော်တို့ကအစွစွဝေးဝေးနဲ့အခုလိုအတိုင်းဝိုင်းနဲ့နေတဲ့အခါမှာဒီကိစ္စကငါကိစ္စမဟုတ်ဘူးဟိုကိစ္စကငါကိစ္စမဟုတ်ဘူးလို့မလုပ်ဘဲနဲ့နော်လို့ရင်ဟာလားကြွက်ကတော့ကြွက်ထောင်ညောင်းဝယ်လာမှာတော့သူသတိထားမှာတော့သိနေပြီပေါ့နော်အဲ့တော့ကြွက်တဲ့ဒေါ်ကျမရောဒေါ်ဝက်မရောဦးနွားကြီးရောသတိထားဖို့လိုတယ်နော်စုဝေးဝေးနဲ့အခုလို့နော်ကုမ္ပဏီတွေဖွဲ့စည်းပြီးလုပ်တဲ့အခါမှာနော်စိတ်ကောင်းစေတနာကောင်းထားခဲ့ဖို့လိုပါတယ်ဆိုတာလေးကျွန်တော်ပြောခဲ့ပြသေးနော်ကျွန်တော်ကြပြတစ်ပုဒ်ကျွန်တော်ဖတ်ပြခဲ့ပါမယ်နော်ဒီကြပြကဆရာဇော်ကြီးရဲ့ကြပြပါနော်အဲ့ဒီကြပြလေးလိုချင်လို့ရှိရင်လည်းနော်ကျွန်တော်ပြပါမယ်နော်ကျွန်တော်ဆရာနေပြီးတော့ခုနလေဟိုနေကန်းနိုင်ဆရာတော်ကြီးရဲ့အကြောင်းဝင်ခွင့်ပေါ့လေစီကံလေးတွေရဲ့ဒီကြပြလေးရဲ့ပေါ့နော်ဒါပါလို့ကျွန်တော်ဒီကြပြကိုနော်ဆရာဇော်ကြီးကလွန်ခဲ့တဲ့နှစ်ဒီ1936ခုနှစ်တည်းကရေးခဲ့တာပဲနော်ကျွန်တော်တို့နိုင်ငံအတွက်အခုတည်းခက်မီတုံးပါပဲချို့လဲဒီကြပြကိုကြားဖို့ပြီးသားဖြစ်မှာပါတို့တိုင်းပြည်တဲ့ထလို့မြန်မာအိုမြန်မာတို့ရွာတို့မြေတို့ရွာမြေဝဲဇေတီစဘာများလဲများဤများပါလေလဲတမွဲ့မွဲ့နဲ့ဆင်းရဲကာတာကာလကြာရင်ရာစကာမျိုးတညွမျိုးနဲ့ပထိုးမြင်မောင်းကြောင်းကြိုကြောင်းကြလှဲ့လေသွားလေမစားလေရဝမ်းမောပဲစွမ်းမြမတင်ကန်ရှိနေပြီနော်ထလို့မြန်မာအိုမြန်မာတို့ဆိုတော့အဲ့ဒီတော့ကတော့အင်္ဂလိပ်ခက်ပေါ့နော်အဲ့ဒီခေတ်မှာထလို့မြန်မာအိုမြန်မာတို့ဆိုတော့မြန်မာတွေလည်းအိတ်နေလို့ရှိမှာပေါ့နော်အိမ်မိုးကြနော်သူကထပါမြန်မာတွေကိုပြောတယ်ထလို့မြန်မာအိုမြန်မာတို့ရွာတို့မြေတို့ရွာမြေဝဲငါတို့မြေငါတို့ရွာငါတို့ဒေသဇေတီစဘာများလဲများကြီးဇေတီတွေစဘာတွေများကြီးဇေတီဆိုတာသာသနာကြီးလည်းထွန်းကားနေတယ်ပေါ့နော်တခါတယံဇာတပစ္စည်းတွေလည်းများတယ်စားစရာလေးပြောတယ်အဲ့ဒါလို့သာသနာကြီးလည်းထွန်းကားဇေတီတွေကလည်းပေါ်များဘာလျက်သားနဲ့များပါလေလေတမွဲမွဲနဲ့မွဲလိုက်တယ်လေခြာတုလန်နော်ခါတဲ့ဒီဒီလောက်တောင်းမှဇေတီတွေပေါ်အစားစရာတွေများပါလေနဲ့အဲ့ဒါလို့နဲ့တမွဲမွဲနဲ့နေမွဲဟာလေမွဲနေကြတယ်တဲ့အဲ့ဒီမွဲတာဟာတဲ့ဆင်းရဲကာတာကာလကြာလျင်ဆင်းရဲနေတဲ့ဘဝကြီးဟာကြာလို့ရှိရင်ရာစကာမျိုးတညွမျိုးနဲ့မင်းတို့တွေတရောင်းစားတွေဖြစ်ကုန်မယ်ပထိုးမြင်မောင်းကြောင်းကြိုကြောင်းကြကျွန်တော်တို့အဖိုးအဖွားတွေတည်ခဲ့တဲ့ပထိုးကြီးတွေပကံမှာနော်ပထိုးကြီးတွေကြောင်းကြီးတွေကတော့မြင့်မားပါပဲတဲ့အဲ့ဒီပထိုးတွေကြောင်းတွေကြားထဲမှာကျွန်တော်တို့လူမျိုးကလှဲ့လေသွားပြီးမစားလေရဝမ်းမောပါပဲစားလည်းမစားရဝမ်းလည်းမောပါပဲဆွမ်းမြမတင်ငန်ရှိနေကိုနော်ကြောင်ကိုကံကိုဖျားကိုသာသနာအတွက်ဆွမ်းအောင်မတင်နိုင်မဲရှိနေလိမ့်မယ်မင်းတို့လုံးလဝရိယလည်းမရှိပဲနဲ့ဆိုပြီးတော့ဆရာကပထမအပိုက်အနေနဲ့မှာကြားခဲ့နော်ကျွန်တော်ပြန်ဖတ်ပြပါမယ်ထလို့မြန်မာအိုမြန်မာတို့ရွာတို့ပြည်တို့ရွာမြေဝဲဇေတီစဘာများလဲများဤများပါလေလေတမိုးမွန်းနဲ့ဆင်းရဲကာတာကာလကြာလျင်ရာစကာမျိုးတညိုးမျိုးနဲ့ပထိုးမြင်မောင်းကြောင်းကြိုကြောင်းကြလှဲ့လေသွားလျင်မစားလေရဝမ်းမောဝ၍ဆွမ်းမြမတင်နိုင်ရှိမိသည်ဟောပထမအပိုက်အနေနဲ့ဆရာပြောတဲ့အခါကျတော့နောက်တစ်ပိုက်သူဆက်တယ်အဲ့တော့ဘာပြောလဲဆိုထလို့မြန်မာအိုမြန်မာတို့ဆရာတစ်ပိုက်ပုတ်ပြီးတော့နှိုးလိုက်တယ်
ဒီကောင်ထဆိုပြောဟုတ်ကဲ့ဒါသူပြောတော့နားတော့နားထောင်ပါပေါ့သူပြန်အိတ်နေမှာပေါ့ဒါကြောင့်မို့ထပ်နှိုးတာပြောထလို့မြန်မာအိုမြန်မာတို့တဲ့ဟာထပါအောင်ဟာထပါအောင်ဟာထပါအောင်ဟာငါပြောတာတွေထပါအောင်မှာတို့ရွာတို့မြေတို့ရွာမြေဝဲနော်ရေကြိုတောက်ရံမြစ်ချောင်းကန်နဲ့တီးနှံချိုးပြများလဲများဤဟာငါတို့တိုင်းပြည်ငါတို့နိုင်ငံမှာရေကြိုတောက်ရံနော်ခါလေချိုးနေတဲ့ရေတွေအေးမြနေတဲ့ရေတွေမြစ်ချောင်းကန်နဲ့မြစ်ဒီချောင်းတွေကလည်းပေါ်ပါသည်အဲ့ဒီထဲမှာသားတွေငါးတွေကလည်းပြောတီးနှံချိုးပြနော်တခါလေတီးနှံတွေကလည်းချိုးပြလို့များလဲများဤပေါ်လဲပေါ်တယ်တဲ့များပါလေလေတမွေးမွေးနဲ့ဆင်းရဲကာတာကာလကြာလင်မြင်သာမြင်ရမစားရယူတောကပိတ်တာဖြစ်မိသည်ဒီကောင်ထားအောင်နော်မင်းတို့ငါတို့မှာဟာလားငါတို့ဟာရေကြိုတော့ရမြစ်ချောင်းကန်နဲ့နော်ကျွန်တော်တခါတလေကြလို့ရှိရင်ကျွန်တော်တို့နိုင်ငံကနော်ဒါလေးနဲ့ပတ်သက်ကျွန်တော်နည်းနည်းလေးပြောခဲ့ပြန်ကျွန်တော်တို့နိုင်ငံနဲ့ပတ်သက်ပြီးတော့ဟာလားဒီအင်္ဂလိပ်စာရေးဆရာကြီးတယောက်ကရေးခဲ့ဘူးနော်သမိုင်းစာရေးဆရာကြီးကမြန်မာနိုင်ငံကနေပြီးတော့မြေကြီးကိုတဲ့နော်ပေါက်တူးလေးနဲ့ပေါက်ပြီးတော့တဲ့ဂလိထိုးလိုက်ပါတယ်ပြီးတော့တစ်သီးဝလံလေးတွေတဲ့နော်တစ်သီးအစီလေးတွေထည့်ပေးလိုက်ရင်တဲ့ရားပြီးတော့ဟာလို့ရားပြီးတော့တဲ့ရီပြီးတော့တစ်သီးတွေအန်ထွက်ပြီးတော့တာပါပဲဗျာလို့ပြောတယ်နော်အခါတည်းအဲ့လိုဟိုနင်းပေါ့အခါတည်းတစ်သီးတွေဘလောက်တောင်လွယ်လဲဆိုလို့ရှိရင်နော်ကိုရီးယားမှာနော်တစ်ပင်ဘယ်လိုစိုက်ရလဲဆိုလို့ရှိရင်ဒီမိသားစုကသူတစ်ပင်စိုက်ချင်တယ်ဆိုလို့ရှိရင်တော့အစိုးရစီမှာသူစာတင်ရတယ်ကျွန်တော်ဦးချစ်ဆန်ကျွန်တော်သား3ယောက်ရှိပါတယ်လောအားရှိပါတယ်နော်ကျွန်တော်တို့တွေကနေပြီးတော့ကျွန်တော်တူတယောက်လည်းရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကကျွန်တော်တို့အတွက်ပေး100ပေး200ရှိတဲ့ဟိုနင်းပေါ့ဗျာမြေကြီးနေရာလေးပေးပါဆိုရှောက်တယ်ဘသူတို့ကတိုင်းရင်းသားဟိုရလားဘာဖြစ်တယ်ညာဖြစ်ပြီးတော့အဲ့ဒီမြေကြီးကိုသူကဟုတ်တယ်အလုံးအချက်လက်တွေနဲ့မှန်ပြီဆိုတော့မှကျွန်တော်ဒီမြေကြီးပေးလိုက်ဒီမြေကြီးပေးလိုက်တဲ့အခါကျတော့ကိုရီးယားတနိုင်ငံလုံးဟာဒီကျွန်တော်တို့ကြောက်တုံးတွေကြောက်ခဲတွေနဲ့ကြောက်တောင်ကြီးတစ်ခုလုံးကြောက်တောင်ကြီးပဲဘာမှမရှိဘူးမြေကြီးမရှိဘူးမြေကြီးနည်းနည်းပါးပါးပဲရှိတယ်အဲ့တော့မှကျွန်တော်တို့မိသားစုကဘာလဲဆိုလို့ရှိရင်တွားပြီးတော့စို့တွေတူတွေယူသွားပြီးတော့အဲ့ဒီကြောက်တောင်ကြီးကိုဒီတပေခွဲ2ပေလောက်ရှိတဲ့အနက်ဖြစ်အောင်ခါတယ်တူးရတယ်တူးလို့ရတဲ့ကြောက်စာတွေကိုဟိုးခက်လန်းလန်းမှာပေါ့ပုံသားတူးပြီးတော့ကြောက်ခွက်ကြီးရအောင်အဲ့ကြောက်ခွက်ကြီးရတော့မှခက်လန်းလန်းကမြေကြီးတွေကို import လုပ်ရတယ်ဒီထဲကိုလာထည့်ပြီးရေထည့်ပြီးတော့မှအဲ့ဒီထဲမှာဟာလာစဘာဆက်ရတယ်နောက်ပြီးတော့ကျွန်တော်တို့ဟိုကြာဆက်ရတယ်ကြာရိုးရတော့သူတို့ကင်ချီလောက်စားကြတယ်ဘာအားဒီမှာအဲ့ဒီခွက်ထဲမှာပဲဆက်ရတယ်နော်တအားခက်ခဲဆက်ရတယ်ကျွန်တော်တို့စီမှာဘယ်လိုစိုက်ရတယ်ကျွန်တော်ကမြို့အကျုံးမှာအခုလိုဟောပြောပွဲလုပ်တဲ့ခါကျတော့ကျောင်းဆရာမကြီးကကျွန်တော်တို့တင်မော်ဒီကျွေးတယ်တင်မော်ဒီကျွေးတော့သူများလိုပဲမြို့လိုဒီလိုခွဲမကျင်ပေါ့လေးစိတ်စိတ်လိုက်တာပေါ့လေးစိတ်စိတ်ပြီးတော့အစီတွေနဲ့ပေါ့အစီလေးတွေတော့နည်းနည်းဖယ်လိုက်ပေါ့ဒါပေမဲ့အစီတွေကကြံနေသေးတာအဲ့တော့အစီလေးတွေယူပြီးတော့ကျွန်တော်စားမလို့တော့အစီလေးယူပြီးတော့ကျွန်တော်တို့ဟိုဘက်ကို brain box ကနေလွှတ်ပစ်တာနောက်မိုးရင်းပေါ့ယူတော့နောက်ဆောင်းရင်းသွားတဲ့ခါကျတော့အဲ့ဒီကသင်းမောပင်တွေပေါက်တယ်အဲ့ဒါကိုနောက်ထပ်ကျွန်တော်တို့ကမစိုက်ဘဲနဲ့ပေါက်နေတဲ့သင်းမောပင်ကသင်းမောသီးကိုထပ်စားခဲ့ရတယ်နော်အဲ့ဒါတော့ကျွန်တော်တို့မြေကြီးကကောင်းနော်ရေကြိုတော့ရမြင့်ချောက်ကန်နဲ့တိနှံချိုးပြများလဲများဤများပါလေလေတမွေးမွေးနဲ့ဆင်းရဲကာတာကာလကြာလင်မြင်သာမြင်ရမစားရတောကပိတ်တာဖြစ်လိမ့်မယ်ဆိုတဲ့အဲ့ဒီကြတော့နော်ဟာလားအဲ့ဒါလို့ဆရာကအပိုက်2ပိုက်နဲ့နော်ခေါ်ပြီးတော့ဆုံးမသွားတယ်ပြီးတဲ့ခါကျတော့တတိယအပိုက်နဲ့ဆရာမင်းတို့ဆင်းရဲနေကြတယ်မင်းတို့အခါတည်းဘာလို့ဟာလဲနော်ဒုက္ခရောက်လိမ့်မယ်လို့ပြောယုံဘကသေးဘူးသူထွက်ပေါက်လည်းပြီးသွားတယ်နော်ထွက်ပေါက်နဲ့ပတ်သက်ပြီးဘယ်လိုပြီးသွားလဲဆိုတဲ့ခါကျတော့နော်ထလောမြန်မာထလောအားမပြောနဲ့ထတော့ထနော်အိတ်တော်မနေနဲ့မြန်မာထလောအားမပြောနဲ့မလျော့လုံးလာသူကစ၍ငါကအားလုံးလက်ယုံမြမ်းမြောင်ညံများမြောင်နဲ့စွန့်ဆောင်ကြလေတော့ဤမြေဤရွာဘသူရွာလဲဤရာစဘာဘသူစဘာလဲထားလော့တာပွန်လော့လုပ်ငန်းညံရှိပန်း၍တဝမ်းတစိမ့်မြည်စေတည်းအားလုံးကျေးဇူးတင်ပါတယ်